song mi gong a da ra chao pao ma mi bi phit de sik tri go ti ni ya de a ti ma nga zwe ba lu phyo wa ma le pya da ra chao pao ma mi bi phit ni de sik tri go ti ni ya de a ti ma nga zwe ba lu phyo wa ma le so yin အဲ့ဒါရချပောက်ပါမိမိဖြစ်တဲ့စိတ်တွေကိုသိနေတဲ့အတိကိုနိုင်ကလည်းဒါရချပောက်တရားတစ်ခုဖြစ်တဲ့မနောဒါရမှာမိမိဖြစ်နေတဲ့စိတ်ပဲပေါ့နော်ဆရာလေးကကြတော့ဆရာလေးရဲ့အတွေ့အကြုံလေးကိုမျှဝေရမယ်ဆိုရင်တော့ပထမဦးဆုံးဒီစိတ်တဏှုပတ္တနာနဲ့စပြီးတော့အာထုတဲ့အချိန်မှာပေါ့နော်ဒီဒါရ6ပောက်လုံးမှာမိမိဖြစ်တဲ့စိတ်တိုင်းအပေါ်မှာစာဖြစ်ဖြစ်ချင်းကတည်းကအာဒီငါမြင်နေငါကြားတယ်ငါထီတယ်ငါသိတယ်ဆိုတော့ဒီဒိဋ္ဌိကိုဖြုတ်နိုင်ဖို့ဆိုတော့ငါဆွဲကိုစွန့်နိုင်ဖို့ဆိုတော့ရည်ရွယ်ချက်နေပေါ့နော်ဒါရတစ်ခုချင်းစီကိုဟိုတေချာဒီငါမဟုတ်တဲ့သဘောအနေနဲ့ညံဥအောင်တတိထားဖို့ပဲပေါ့အရင်လည်းမကြခဏရှင်းပြဖြစ်တဲ့သဘောတရားလေးပဲပေါ့နော်အဲ့ဒါကိုထပ်ပြီးတော့ရှင်းပြရမယ်ဆိုရင်ဥပမာပြောမယ်ဆိုရင်မြင်လိုက်တယ်ဆိုတာနဲ့ငါမြင်တာမဟုတ်ဘူးဆိုတော့အတိနဲ့တတိနဲ့အတိဟိုဥအောင်ပေါ့လေငါမြင်တာမဟုတ်ဘူးညီနေသဘောလေးပြတ်သွားပြီဆိုတဲ့သဘောမျိုးပေါ့နော်အဲ့ဒီလိုမျိုးလေးတန်းပြီးတော့ဒီအတိနဲ့တတိကပ်အောင်ပေါ့နော်အဲ့ဒီသဘောမျိုးလေ့ကျင့်မယ်ဆိုရင်ရည်ရွယ်ချက်နဲ့ဒါတော့တစ်ခုချင်းစီမှာဒါတော့တစ်ပေါက်ချင်းစီမှာပေါ့ဒါတော့တစ်ခုချင်းစီကိုဟိုစက်တိုက်ဟိုညံထဲမှာငငယ်တုန်းကဟိုစာကျက်ရင်ကြည်အောင်ကျက်တယ်လို့မျိုးပေါ့နော်။အားဒါလုံးဝသိကြရဲဆိုတာမျိုးစုပ်ဖြစ်ချက်ပိုင်ပိုင်နိုင်နိုင်ချနိုင်အောင်လို့ပေါ့နော်။အဲ့ဒီရွေချမ်းနဲ့ဒါရတစ်ခုချင်းစီကိုအရင်ညံနဲ့ပိုင်ပိုင်နိုင်နိုင်စုပ်ဖြစ်ချက်ချနိုင်အောင်ဆိုတဲ့ရွေချမ်းနဲ့တစ်ခုချင်းစီကိုအရင်စပြီးတော့ကြည်ဖူးတယ်ပေါ့နော်။ကြည်ဖူးတယ်ဆိုတဲ့အခါကျတော့အရင်ဦးဆုံးမြင်မျက်စိဒါရပေါ့နော်။မျက်စိဒါရနဲ့ပတ်သက်ပြီးတော့အရင်ကြည်တယ်အမြင်စိတ်ပေါ့မြင်စိတ်နဲ့ပတ်သက်ပြီးစပြီးမြင်လိုက်တာနဲ့တပြိုင်တည်းကဥမှန်အဖြစ်ဆိုရင်ကြတော့အရင်တုန်းကဆိုရင်မြင်လိုက်တာနဲ့ငါမြင်နေဆိုတာကအဝိဇ္ဇာအရင်လက်ဦးသွားတာလေငါမြင်တယ်လို့ပဲအဲထင်လိုက်တာပဲလေအဲ့လိုမဟုတ်ပဲနဲ့ဒါကိုဖြောင်းမြန်လှန်ပြီးတော့မြင်လိုက်တာနဲ့ငါမဟုတ်ဘူးဆိုတော့ဉာဏ်ဦးရမယ်ပေါ့မြင်လိုက်တာနဲ့ငါမဟုတ်တဲ့သဘောအနေနဲ့မရှိတော့မပြတ်မှန်သိတဲ့ရန်ဦးနိုင်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့အရင်ဦးဆုံးမြင်စိတ်ကိုအရင်စပြီးတတိကတ်တယ်ပေါ့နော်မြင်စိတ်ကိုဒါမျက်စိတော်တော်မှမြင်ဖြစ်တဲ့ဒီမြင်စိတ်ကိုအရင်စပြီးတော့ငါမဟုတ်တဲ့သဘောအနေနဲ့စပြီးမြင်ကတည်းကငါမဟုတ်တဲ့သဘောအနေနဲ့မရှိမပြတ်မသိနိုင်ဘူးဆိုတဲ့ရည်ရွယ်ချက်နဲ့မြင်စိတ်ကိုတတိထားတယ်ပေါ့နော်ဘယ်လိုမျိုးတတိထားပြီလဲဆိုရင်ဥပမာအရင်ဦးဆုံးမျက်စိအကြည်နဲ့အစင်းအာယုံဒီနှစ်ခုတွဲဆုံလို့ဖြစ်ပေါ်လာတဲ့မြင်စိတ်ပေါ့ဒီရှုထောင့်ဘက်ကနေကြည်တာပေါ့အဲ့လိုကြည်တဲ့အခါမှာမျက်စိအကြည်ကိုနိုင်ကလည်းမြင်နေရတဲ့မျက်လုံးကြီးမဟုတ်ဘူးမြင်နေရတဲ့မျက်လုံးကြီးမဟုတ်ဘဲနဲ့အတွင်းထဲမှာအစင်းအာယုံနဲ့တွဲဆုံနိုင်တဲ့အကြည်တက်သဘောလေးတသက်ပဲပေါ့သူရဲ့တက်တန်ကမျက်စိတမိတ်ကလာရင်ကတိ9000ကျော်6000ပုံတပုံလောက်ကလေးပဲကြားတယ်ပေါ့နော်ဒီမှနေဖြစ်ပြီးဒီမှနေချက်ချင်းပြတ်သွားတယ်သဘောဖြစ်သဘောပြတ်ကလေးတသက်ပဲပေါ့ငါးပိုင်းကဆိုင်လေးလုံးလို့မရအောင်အတ္တလေးမပါဘူးပေါ့အဲ့ဒီအမြင်လေးနဲ့သဘောဆိုင်အောင်ကြည့်ပေးတယ်ပြီးရင်မျက်စိအကြည့်နဲ့တွေ့ဆုံတဲ့အစင်းအာယုံအစင်းအာယုံနဲ့ပတ်သက်လာရင်လည်းငကုံလုံးကကြတော့ကိုကမြင်နေတာအောင်ဘယ်သူပဲပါလို့ပဲအထင်မှားခဲ့တာပေါ့မြင်နေတာကိုဟိုဒီဘာပဲညာပဲလို့ပဲအထင်မှားခဲ့တာပေါ့တကယ်တမ်းကျတော့မျက်စိအကြည့်နဲ့တွေ့ဆုံနိုင်တာအစင်းအာယုံဓာတ်လေးနဲ့ပဲတွေ့ဆုံနိုင်တယ်ဆိုရင်အမြင်လေးနဲ့အာယုံပေါ်မှာအမြင်ပြောင်းပြီးတယ်မျက်စိအကြည့်နဲ့တွေ့ဆုံနိုင်တာအစင်းအာယုံဓာတ်နဲ့သာလည်းတွေ့ဆုံနိုင်ပြီးတော့ဒီအစင်းအာယုံဓာတ်လေးဟာလေဒီမှာနေဖြစ်ပြီးဒီမှာနေပြတ်နေတယ်ပေါ့အတူရဲ့အစာတမိချုပ်ပြောက်တဲ့နှုံကလည်းမျက်စိတမိမှာကရေ9000ကျော်6000နှုံရှိတယ်ပေါ့နော်အဲ့ဒီပုံစံမျိုးနဲ့ဒီလိုဒီမှာနေဖြစ်ပြီးဒီမှာနေပြတ်နေတဲ့ဓာတ်သဘောလေးနှစ်ခုတွေ့ဆုံလိုက်တဲ့အခါမှာဒီအစင်အာယုံကိုတည်တတ်တဲ့တဘာဝလက္ခဏာရှိတဲ့မြင်သဘောလေးမျက်စိအကြည့်မှာမိပြီးတော့ဖြစ်ပေါ်လာပါတယ်မြင်သဘောလေးမျက်စိအကြည့်မှာမိပြီးဖြစ်ပေါ်လာတယ်ဆိုရင်အမြင်နဲ့ကြည့်တယ်ပေါ့ဒီအခန့်တန်းနဲ့အတိုင်းတန်းဒီတန်းတစ်ခုတွေ့ဆုံလို့
ဖြစ်ပေါ်လာတဲ့အပွင့်တတ်အနေနဲ့သတိထားကြည့်တယ်ပေါ့နော်အာဒီအပွင့်တတ်ဖြစ်တဲ့ဉာဏ်စိတ်လေးဟာအစဉ်အာယုံမှာမှီပြီးဖြစ်တာမဟုတ်ဘူးမျက်စိအကြည့်မှာမှီပြီးပေါ်တာပါအခန့်တတ်နဲ့အထိုက်တန်တစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတဲ့အပွင့်တတ်လေးဟာအဒီအခန့်တတ်မှာမှီပြီးတော့ဖြစ်ရတယ်ပေါ့နော်အဲ့ဒီအမြင်နဲ့ကြည့်ပြီးဖြစ်ပေါ်လာတဲ့အဲ့ဒီအပွင့်တတ်လေးအားလေဘာကြောင့်ဖြစ်လဲဆိုရင်ဒီမှာအကြောင်းတရားနှစ်ခုရှိရဲ့ဘာလဲဆိုတော့အတိတ်ကပြုလုပ်ခဲ့တဲ့အတိတ်ဘဝပြုလုပ်ခဲ့တဲ့အာလုထေမီနီတွေ့ခဲ့တဲ့တမှုရအကြောင်းကတတ္တိပံပုံမှုရဲ့ပြစ္ဆုတ်ပံအခန့်တန်းနဲ့အတိုက်တက်ဆိုတဲ့အာယုန်နဲ့တွားတာတွေ့ဆုံတဲ့အကြောင်းအတိတ်ပံပုံမှုရဲ့ကြောင့်ဖြစ်ပေါ်လာရတဲ့အကျိုးသဘောလေးဆိုတဲ့အမြင်နဲ့ကြည့်တယ်ဒီရှုလောင်းလေးအကုန်လုံးဟာအဓိကရည်ရွယ်ချက်ကအနှချက်နှစ်ခုပဲရှိတယ်ပထမတစ်ခုကကြတော့ငါမြင်နေဆိုတဲ့အယူဆုံးငါစိတ်ဆိုရင်ငါပိုင်ငါဆိုင်လုံးကိုစုံဖို့ကပထမတစ်ချက်နောက်တစ်ချက်ကကြတော့မရှိမှပြန်မသိဖို့ပေါ့နော်အဲ့ဒီရွေးချက်နှစ်ခုနဲ့ပဲအဲ့ဒီလိုမျိုးကြည့်တဲ့အခါမှာအခန့်တန်းနဲ့အတိုက်တန်းနှစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတဲ့အပွင့်တက်လေးအပေါ်မှာအတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကအတိတ်ပံ့ပိုးမှုရဲ့ပြစ္ဆုတ်ပံအာယုန်နဲ့တွားတာအခန့်တန်းနဲ့အတိုက်တန်းနှစ်ခုတွေ့ဆုံတဲ့အကြောင်းတဲ့ပံ့ပိုးမှုရဲ့ကြောင့်အခုမှမရှိရကနေအသက်ရှိလာတဲ့အခုမှမဖြစ်ရကနေအသက်ဖြစ်လာတဲ့အာဒီအကျိုးအသက်လေးအနေနဲ့တတိထားရပေါ့နော်အဲ့လိုတတိထားတဲ့အခါမှာဒီဖြစ်ပေါ်လာတဲ့သဘောလေးဟာဘာအနေနဲ့ဖြစ်လာတာလဲဆိုရင်သူ့ရဲ့သဘာဝလက္ခဏာတွေကဖောက်ပြန်ဖြစ်စီတဲ့အခြေယုံမှမိပြီးဖြစ်ပေါ်လာတဲ့အစဉ်အာယုံကိုခံစားတတ်မှတ်သားတတ်ပြုပြင်စီစွန်တတ်တည်တတ်တဲ့တဘာဝလက္ခဏာရှိတဲ့ပေါင်းပုံပေါင်းပြင့်သဘောခန္ဓာအနေနဲ့ဖြစ်ပေါ်လာတယ်ဆိုရင်အမြင်လေးနဲ့ကြည့်ပေးပါတယ်။ပေါင်းပြင်ခန္ဓာမတားပြင်တည်တည်တည်သဘောခန္ဓာအနေနဲ့အတိတ်ဝိဇာတနာကအကြောင်းရင်းပြည့်စုံမအောင်ထားတာတွေ့ဆုံနဲ့အကြောင်းအသက်ပံ့ပိုးမှုရဲ့အကြောင်းအခုမှမရှိရကနေအသက်ရှိလာတဲ့သဘောအသက်လေးအနေနဲ့ကြည့်ပေးတယ်။အာပြောမယ်ဆိုဒီလိုကြည့်ပေးရတဲ့အဓိကရည်ရွယ်ချက်ကငါမြင်နေငါမှဖြစ်တဲ့မြင်စိတ်ဆိုရင်အယူစွန့်နိုင်ဖို့အတွက်ရှူထောင်ပေါင်းစုံဘက်ကနေလှည့်ပြီးကြည့်ပြတာပါဘယ်လိုရှူထောင်ပေါင်းစုံဘက်ကလဲဆိုရင်သူဖြစ်စီတဲ့အကြောင်းတရားနှစ်ခုရှိတယ်အတိတ်ကအကြောင်းရေပြည့်စုံတဲ့အာယုံထွားတာတွေ့ဆုံတဲ့အကြောင်းရေပေါ့နော်အာယုံမာရောထွားတာမှာပါပုံကိုယ်တွေတတ္တဝါတွေပုံတည်တဲ့နေမှာပါပဲနဲ့တတ္တဘောနှစ်ခုတွေ့ဆုံလို့ဒါဖြစ်ပေါ်လာရတယ်တတ္တဘောလေးအနေနဲ့ပဲတည်ထားတယ်အဲ့တော့ဖြစ်ပေါ်လာတဲ့တတ္တဘောလေးကဘယ်လိုလက္ခဏာတွေရှိလဲဘယ်လိုသဘာဝလက္ခဏာတွေရှိလဲဆိုရင်အဒီမျက်စိအခြေအနေတွေ့ဆုံတဲ့အစဉ်အာယုံအပေါ်မှာခံစားတတ်မှတ်သားတတ်ပြုပြင်စီစွန်တတ်သိတတ်တဲ့သဘာဝလက္ခဏာရှိတဲ့တတ်သဘောအနည်းနဲ့သတိထားတယ်။ဒီနေရာမှာသတိထားမှာတစ်ခုကအာဒီမျက်စိအခြေအနေနဲ့အစဉ်အာယုံတွေ့ဆုံတဲ့အခါမှာဖြစ်ပေါ်လာတဲ့မြင်စိတ်လေးမြင်သဘောလေးဟာမျက်စိအခြေအနေတွေ့ဆုံတဲ့အစဉ်အာယုံလေးကိုပဲခံစားတတ်မှတ်သားတတ်ပြုပြင်စီစွန်ပြီးသိတတ်တာပါ။အဲ့တော့ဒီအစဉ်အာယုံကိုခံစားမှတ်တာပြပြစီဆိုပြီးတည်တတ်တဲ့သဘောခန္ဓာဆိုတဲ့နေရာမှာခံစားမှုအနေနဲ့ပြောရင်ကောင်းတယ်လို့ခံစားရလဲမဟုတ်ဘူးဆိုးတယ်လို့ခံစားရလဲမဟုတ်ဘူးဒီမြင်ခန္ဓာမှာပါဝင်တဲ့ဝေဒနာခန္ဓာခံစားတတ်တဲ့သဘောလေးဟာအကောင်းလည်းခံစားရမဟုတ်ဘူးအဆိုးလည်းခံစားရမဟုတ်ဘဲနဲ့အဲဒီအလေနဲ့အသင့်အတင့်ခံစားတတ်တဲ့သဘောလေးပေါ့လေဥပ္ပခဝေဒနာလို့ခေါ်တာပါเนาะဥပ္ပခဝေဒနာကောင်းတာလည်းမဟုတ်ဘူးဆိုးတာလည်းမဟုတ်ဘူးပေါ့။ယသဘိယောဂီတွေကခံစားမှုလို့ပြောလိုက်ရင်အကောင်းအဆိုးခံစားမှုကိုပဲပြင်းပြင်းထန်ကြတယ်။ဒီကိစ္စအကောင်းဆိုးမဟုတ်တဲ့အလေးနဲ့အသင့်တင့်ခံစားမှုကလည်းခံစားတတ်တဲ့သဘောပဲ။ဟိုတကယ်တော့မြင်တာလည်းဝေဒနာ၊ကြားတာလည်းဝေဒနာ၊တွေးတာလည်းဝေဒနာ၊သိတာလည်းဝေဒနာဆိုတဲ့သဘောမျိုးပေါ့နော်။မြင်စိတ်မှလည်းခံစားမှုသဘောပါတာပဲ။ဒါပေမဲ့သူကအကောင်းဆိုးခံစားရတော့မဟုတ်ဘူး။အလေးနဲ့အသင့်တင့်ခံစားတာအကောင်းဆုံးခံစားတော့မှခံစားမှုသဘောဖြစ်တာမဟုတ်ဘူးပေါ့နော်အလေလက်အတင်းတင်းခံစားလေခံစားမှုသဘောခံစားတတ်တဲ့သဘောပဲပေါ့နောက်တစ်ခုကကြတော့မှတ်သားတတ်တဲ့သဘောဒီမှတ်သားတတ်တဲ့မျက်စိကြည့်မှမြင်ဖြစ်တဲ့အစဉ်အာယုံကိုမှတ်သားတတ်တဲ့ဒီညက်ခန္ဓာသဘောလေးဟာလေဒီအစဉ်အာယုံကိုဒီအစဉ်အာယုံအတိုင်းလေးပဲသူကမှတ်သားတတ်တဲ့သဘောပေါ့ဘယ်သူမှအနည်းနဲ့မှတ်တာမဟုတ်သေးဘူးအာဒီကောင်းတာဆိုတာအနည်းနဲ့မှတ်တာမဟုတ်သေးဘူးပေါ့ဒီအာယုံကဒီအာယုံအတိုင်းလေးပဲမှတ်တာတတ်တဲ့တဘာဝလက္ခဏာရှိတဲ့သဘောအနည်းနဲ့ဖြစ်ပေါ်လာတာပေါ့နော်
ညာသွားပြီးကျောင်းကြီးကမှတ်သားတက်တဲ့တင်ညက်ခန္ဓာလို့ပြောလိုက်ပြီးဆိုရင်ဘာတညာတဲ့ဘယ်သူပဲပါဘာပဲညာပဲဆိုပြီးမှတ်သားတာကိုပဲပြေးပြီးယူတတ်တယ်ပေါ့လေသွားပြီးယူတတ်တယ်တကယ်တော့မှတ်သားမှုဆိုတဲ့နေရာမှာဉာဏ်စိတ်မှာပါဝင်တဲ့မှတ်သားမှုကကြတော့ဘယ်သူပဲပါအနည်းနဲ့မှတ်တာမဟုတ်ဘူးပေါ့လေဒီအစင်းအာယုံကိုဒီအစင်းအာယုံအတိုင်းလေးပဲဒီ record ယူတဲ့သဘောမျိုးလေးပဲမှတ်တဲ့သဘောလေးပေါ့နော်ပြီးတော့ဒီမှာမြင်စိတ်မှာပေါင်းနေတယ်ပြပြစီစုံတတ်တဲ့သဘောကလေဒီအစင်းအာယုံကိုခံစားမှတ်သားပြီးသိဖို့အတွက်စေစုံတိုက်တွန်းယုံစေစုံတိုက်တွန်းတဲ့သဘောလေးပဲပေါ့နော်ပြီးတော့ဒီမြင်စိတ်မှာပေါင်းနေတယ်အစင်းအာယုံကိုတိတက်တဲ့သဘောလေးရလေဘသူပဲဝါအနေနဲ့သိတာမဟုတ်ဘူးဒီဘာမှညာပဲအနေနဲ့သိတာမဟုတ်ဘူးပေါ့ဒီအစင်းအာယုံကိုဒီအစင်းအာယုံအတိုင်းလေးပဲတိတက်တဲ့သဘာဝလက္ခဏာရှိတဲ့တတ်သဘောလေးပါပဲအဲ့တော့မြင်စိတ်လို့ပြောလိုက်တာနဲ့မြင်စိတ်အစစ်ကဘာလဲဆိုတာကိုသဘောဆိုင်အောင်ကြည့်တရမယ်ပေါ့မြင်စိတ်အစစ်ကဘာလဲရမ်းပြီးတော့တာမြင်ကမြင်နေတာကြားတယ်ငါတွေ့တယ်ငါသိတယ်လို့ပြောနေကြပြီမြင်တကယ်တမ်းမြင်တာအစစ်ကဘာကိုပြောတာလဲကြားတာအစစ်ကဘာလဲလို့စက်စစ်တကယ်တတိထားလေးစဉ်းစားကြည့်မယ်ဆိုရင်မြင်နေဆိုတာကမျက်စိအကြည့်မှမှီပြီးဖြစ်ပေါ်လာတဲ့အစင်းအာယုံကိုခံစားတတ်မှတ်တာတည်းဖြစ်ဖြစ်စေစောပြီးတိတက်တဲ့သဘာဝလက္ခဏာရှိတဲ့ပေါင်းပေါင်းပေါင်းဖြစ်တဲ့ဘောလေးပါကြားတယ်ဆိုတာကလည်းအဲဒီကြားတယ်ဆိုတာကလည်းဒီသဘောမျိုးပဲပေါ့နော်မြင်ချားနဲ့စာတိတိစိတ်တွေဟာဒါဖောက်ပြန်ပျက်စီးတဲ့အခြေုံမှပြီးပြီးဖြစ်ပေါ်လာတယ်အာယုံကိုခံစားတဲ့မတတဲ့ပြပြစီစုံပြီးတိတက်တဲ့တဘာဝလက္ခဏာရှိတဲ့ပေါင်းပုံပေါင်းပြတ်တဘောပဲဒီနေရာမှာခန္ဓာမှာရှုထောင့်ပကနေကြည့်တဲ့အခါမှာပေါင်းပုံပေါင်းပြတ်အမြင်နဲ့ကြည့်တတ်ဖို့လိုပါတယ်အဲ့တော့မှဒါဒီဘေကနာပဲဥဆောင်နေပါစေတခါတလေကြာရင်ဝိညာဉ်နဲ့ခန္ဓာဆိုရဲတည်မှုဥဆောင်တခါလေကြာရင်တင်ညာခန္ဓာဆိုရဲတင်ညာဥဆောင်နေအမတ္တမှုဥဆောင်နေပေါ့နော်တခါလေကြာရင်ဖြစ်ဖြစ်စေစောတတ္တသင်္ခါရဥဆောင်နေတခါလေခံစားရတဲ့ဝေဒနာဥဆောင်နေဘေကနာပဲဥဆောင်နေပါစေပေါင်းပုံပေါင်းပြတ်တဘောခန္ဓာအနေနဲ့တတိထားတတ်တဲ့အခါကြတော့မှဒီဝေဒနာအနေနဲ့ခံစားမှုတဘောအနေနဲ့မရှိမပြတ်မသိရင်လေကြံခန္ဓာတွေဥပါကျန်တဲ့ဘောတွေကတွေ့ပြီးစွန့်မိတာဖြစ်မယ်။တိတက်တဲ့ဘောအနေနဲ့မရှိမှပြန်မသိရင်လည်းကျန်တဲ့ဘောခန္ဓာတွေကတွေ့ပြီးတော့စွန့်မိတာဖြစ်မယ်ပေါ့လေ။အဲ့တော့ခန္ဓာကအမြင်နဲ့ကြည့်တဲ့အခါမှာတချို့ယောဂီတွေကကြတော့ဒါဝိတနာဒါတင်ညာဒါသင်္ခါရဒါဝိညာဉ်ဆိုတဲ့ဘောမျိုးဟိုခွဲပြီးကြည့်တတ်ကြတယ်။တကယ်တော့အဲ့လိုမျိုးဒီခန္ဓာပါအောင်ရှုတဲ့နေရာမှာအလိုခွဲပြီးမကြည့်အောင်ခွဲပြီးမကြည့်အောင်ဆိုတာကဥဆောင်မှုမတူတာတော့ရှိလိမ့်မယ်ပေါ့တခါလေးခံစားမှုဝေဒနာဥဆောင်နေတခါလေးမှတ်သားမှုတင်ညာဥဆောင်နေတခါလေးသင်္ခါရတခါလေးဝိညာဉ်ပေါ့လေဒါပေမဲ့ဘယ်ခန္ဓာပဲဥဆောင်နေပါစေကြံခန္ဓာလားတွေကနောက်ွယ်မှာပါဝင်နေတယ်ဆိုတဲ့သဘောမျိုးပေါင်းပေါ်ပေါင်းပြန်အနေနဲ့အဲသဘောပေါက်ထားတော့မှသာလေဒီသဘောဆွေးတစ်ခုဆိုရင်ကြံသဘောဆွေးတွေကိုပါစွန့်ပြီးသားဖြစ်နေမယ်မဟုတ်ရင်တင်ညာကိုပဲရွေးပြီးစွန့်နေရင်ဉာဏ်နဲ့ခန္ဓာမှာသွားပြီးဆွဲနေမှာပေါ့အဝိညာဉ်ကိုပဲရွေးပြီးစွန့်နေရင်ဉာဏ်ခန္ဓာမှာသွားဆွဲနေမှာပေါ့နော်အဲဒီမျိုးမျိုးရှိရင်အဲခါကျတော့ပေါင်းပေါင်းပေါင်းပြန်သဘောခန္ဓာအနေနဲ့တည်ထားတဲ့အခါကျတော့ဘယ်ရှုထောင့်ဘက်ကနေပဲခန္ဓာကပဲလွန်ကဲနေပါစေဝိဒနာဘက်ကပဲစောင့်ပြီးကြည့်ကြည့်ဝိညာဉ်ဘက်ကပဲစောင့်ပြီးကြည့်ကြည့်ပေါ့နော်ဘယ်ဘက်ကပဲစောင့်ပြီးကြည့်ပြီးရောကြည့်ကြည့်သဘောအနေနဲ့ဖြစ်ပြီးပြန်မယ်တိပေးနိုင်လေတိပေးအေးတဲ့အခါမှာကျန်သဘောဆွေးတွေကစွန့်ပြီးတာဖြစ်နေလိမ့်မယ်ပေါ့နောက်တစ်ခုကကြာလိုက်ဒီသဘောခန္ဓာအမြင်နဲ့ကြည့်တဲ့အခါမှာဥပမာမီးဆိုရင်လောင်ကျွမ်းစီတက်တဲ့တက်တီရှိတာသူရဆွင့်တက်တီပဲဒီလိုမျိုးတိမ်တိမ်မွေ့မွေ့နားလည်ရတဲ့လူမျိုးပေါ့နော်အာဒီဖောက်ပြန်ခံစားမှတ်တာပြပြင်းတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောအနေနဲ့ပေါ်စစ်စစ်ကိုတတိထားတဲ့အခါမှာအယံကိုတိမ်မွေ့တဲ့ဆွင့်ရင်တက်တီသဘောအနေနဲ့တတိထားတဲ့ရတယ်ပေါ့ဥပမာမြင်နေဆိုတာကအစင်အာရုံကိုခံစားတတ်မှတ်တာပြပြင်းစစ်စုံပြီးတိတက်တဲ့သဘာဝလက္ခဏာရှိတဲ့တက်သဘောလေးအစီအကြီးမှာမိပြီးတော့ဖြစ်ပေါ်လာရတယ်ပေါ့နော်အကြံစာကြီးအကောင်းဆုံးခံစားမှုဟိုဘာပဲညာပဲမှတ်သားမှုကအနည်းနဲ့ပြုလို့အာထုံမှုဘာပဲညာပဲအနည်းနဲ့သိမှုတွေအဖြစ်နဲ့အကြံစာကြီးမယူရအောင်ပေါ့လေဒီအာရုံကိုဒီအာရုံအတိုင်းခံစားမှတ်တာပြပြင်းစစ်စုံပြီးတိတက်တဲ့သိမ်မွေးတဲ့သဘာဝလက္ခဏာရှိတဲ့တိမ်မွေးတဲ့စွန့်ရင်တတိရှိတဲ့တတ်သဘောလေးအနေနဲ့သဘောဆိုင်အောင်တတိထားပြီး
sáng chỉ trả nhà mẹ vợ nó đi lối chi để cả má pháp nhân khai sáng mà tạm biệt tít trả trả mẹ ấy ngắm hậu đã tì trả để sửa để tập hôm yêu lì lệ ná lệ trả mẹ vợ ở trong hậu thì anh đã tập hòa tập hôm khai ná sửa để nhà mà ở đây bây giờ chế chế bị biểu hiện nó cô má pháp nhân khai sáng mà tạm biệt tít trả trả mà hậu đã tụm nhau lì lệ cô đủ về trả đủ ตัวอันนั้นถ้าเล่นกูรู้เวทชัดดูพอเพียงแค่สามตาเปลี่ยนติดชัดเจตบ่าวว่าเล่นขนาดชีเรตบ่าวแค่หน้าอันนี้เนี่ยได้เลยพี่เปลี่ยนในชาลาไปเลยแค่สานีรังงามหอบบุแค่สานีรังวิจารณ์แค่หน้าตบ่าวลีเยตบ่าวว่าเล่นขนาดเวทมาตานีรังงามหอบบุมาตาจ้าจ้ามาตาจ้าจ้าติเนี่ยแค่หน้าตบ่าวลีเยตบ่าวว่าเล่นขนาดเวทพี่เปลี่ยนสีส่วนนี้รังงามหอบบุพี่เปลี่ยนสีส่วนจ้าจ้าพี่ลูกอาทุจ้าจ้าถ้าเด็กใครเล่นขนาดตบ่าวลีเยตบ่
วะลักษณะเว้ยปะเนาะดิขณะ5บาอปอมาตะเก้แม่นๆกันๆตบอไซต์ดิอณีเนอัตตาสิตรงเนอนัตตะอมีนเปียงมีจี้နိုင်มั้ยสุยจี้နိုင်ตะหลอกดิอาเบงาไซลุหมู่โกสွ่นနိုင်เลยมั้ยปะเนาะအာဇာတိအနေနဲ့ကြတော့ဒီခန္ဓာ5အမြင်နဲ့ကြည့်တာအယံကိုဒိဋ္ဌိပြုတ်ဒိဋ္ဌိပြုတ်တယ်ပေါ့ငါဆွေဖြုတ်နိုင်တယ်လို့မြင်မိတယ်ပေါ့နော်ဒါတကယ်ဒီတရားစပြီးအာထုကရေအတောက်လျှောက်တကယ်ကိုဒီခန္ဓာ5အပေါ်မှာအတ္တမဟုတ်တဲ့အနတ္တအမြင်နဲ့ပြောင်းပြီးကြည့်ပေးနိုင်ခြင်းပြောင်းပြီးသိပေးနိုင်ခြင်းဟာတကယ်ကိုဟိုအာထုတဲ့တရားလမ်းကြောင်းကြီးတစ်ခုလုံးရဲ့အာကြောယူတစ်ဖွဲလို့ကိုအခြေခံအရန်ကြတယ်လို့အခြေခံကြတယ်ဆိုတာနေနာကိုပြောတာမဟုတ်ဘူးเนาะအဓိကအရန်ကြတယ်တကယ်ဖောင်ဒေးရှင်းသဘောလိုမျိုးလို့မြင်မိတယ်ပေါ့เนาะအဲ့ခါကျတော့ငါးဆဲဖြုတ်တယ်ဆိုတဲ့နေရာမှာလေဒီခန္ဓာဘာအမြင်ဟာအရန်ကိုဒီငါးပိုင်းငါးဆိုင်လို့မှုအဆွဲကိုအတ္တအဆွဲကိုစွန့်နိုင်စေတယ်လို့မြင်မိတယ်ပေါ့တကယ်တော့ဖောက်ပြန်ခံစားမတာဖြစ်ဖြစ်တိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောစိုက်တဲ့အမြင်နဲ့တတိထားလိုက်ရင်ကိုပဲငါမဟုတ်တာကသိကြနေတယ်။ဘာကြောင့်လဲဆိုကိုမဖောက်ပြန်ခံစားမတာဖြစ်ဖြစ်သိတတ်တာမဟုတ်ဘူး။သူများတွေလည်းကိုလိုပဲတစ်ထက်ထချွတ်ဆွတ်တတ်တော်အနန္တလည်းကိုလိုပဲတစ်ထက်ထထတူချွတ်ဆွတ်ဖောက်ပြန်ခံစားမတာဖြစ်ဖြစ်သိတတ်နေကြတာကြီးပဲ။ဒီလိုသဘောဆိုင်အောင်မကြည့်တတ်သေးလို့ဒါလည်းငါမြင်နေတယ်လို့ထင်နေရတာ။ငါကြားနေတယ်ကြားနေတာငါလို့ထင်နေကြတာ။တွေးနေတာငါလို့ထင်နေကြတာသိနေတာငါလို့ထင်နေကြတာ။ဒီကနေ့ဒီလိုဖြစ်တဲ့စိတ်တွေအပေါ်မှာဖောက်ပြန်ခံစားမတာဖြစ်ဖြစ်သိတတ်တဲ့သဘာဝလက္ခဏာရှိတဲ့တသဘောအနေနဲ့တတိထားတတ်မယ်ဆိုရင်ငါပိုင်းငါဆိုင်လို့လုံးဝမရတာကိုသိချအောင်သိလိမ့်မယ်။ငါမှဖြစ်တဲ့စိတ်အနေနဲ့ယူလို့မရတာကိုသိချအောင်သိလိမ့်မယ်ပေါ့နော်။ဖောက်ပြန်ခံစားမတာဖြစ်ဖြစ်သိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောမှန်ရင်ဒီငါပိုင်းငါဆိုင်မဟုတ်တာသိကြတယ်။အတ္တမဟုတ်တဲ့အနတ္တသဘောခန္ဓာအနေနဲ့ဒါလည်းဖြစ်ပြီးပြန်နေတာပဲပေါ့အရင်တော့ဆရာလေးကတရားမထုတ်ခင်တော့အနတ္တဆိုတာကိုကြားဘူးလေအနတ္တဆိုတာကိုကြားဘူးပြီမြင်အဲ့ဒီကိုတည်တဲ့အနတ္တအပေါ်မှာတိတ်ပြီးတော့ဘဝင်မကြောက်ဘူးပေါ့အရင်တော့ကကြတော့ကြားဘူးတာကဒီကိုဖြစ်ချင်တိုင်းဖြစ်လို့မရကိုကိုအလိုကိုအချိန်မလိုက်တာကိုလုံးချင်တိုင်းလုံးလို့မရဘူးဆိုရင်ဒါအနတ္တလို့အော်ပြောတဲ့နေကြဘူးတာပေါ့နော်အဲ့ခါကျတော့ဒါဟာအတိတ်ပဲဖွင့်ဆိုမှုမှာတော့လိုနေတယ်လို့တော့မြင်မိတယ်ဘာကြောင့်လဲဆိုရင်ဟိုစဉ်းစားမိတာပေါ့ကိုဖြစ်ချင်တိုင်းဖြစ်လို့မရတာကိုအနတ္တဆိုရင်ကိုဖြစ်ချင်တိုင်းဖြစ်လို့ရနေတာတွေလည်းရှိနေတာပဲကိုလုံချင်တိုင်းလုံလို့ရနေတာတွေလည်းရှိနေတာပဲအဲ့ဒါဆိုရင်အတ္တလားပေါ့အနတ္တဆိုတဲ့အမှန်တရားဟာတခါတလေပဲမှန်တာမဖြစ်နိုင်ဘူးဘုရားရှင်ဟာတကယ်အမြဲတမ်းတော့မှန်နေတဲ့တရားကိုဟောတော့မူတာပဲဖြစ်နေမယ်ပေါ့နော်အဲ့လိုနားလည်ထားတဲ့အခါကျတော့အနတ္တအပေါ်မှာဟိုတိတ်ပြီးဘဝင်မကြဖြစ်တာပေါ့ကိုလှုပ်ချင်တိုင်းလှုပ်လို့မရလို့ကိုအလိုကိုကြိုက်မလိုက်လို့ဆိုတော့ကိုအလိုကိုကြိုက်လိုက်နေတာတွေလည်းရှိနေတယ်ပေါ့ကိုအတွေ့ထဲမှာဥပမာထိုင်ချင်တဲ့ထိုင်လို့ရတယ်ထားချင်တဲ့ထားလို့ရတယ်ပြောချင်တဲ့ပြောလို့ရတယ်တွေးချင်တဲ့တွေးလို့ရတယ်ကြည့်ချင်တဲ့ကြည့်လို့ရတယ်လှုပ်လို့မရတာတွေလည်းရှိကောင်းရှိလိမ့်မယ်ဒါပေမဲ့လှုပ်လို့ရနေတာတွေကလည်းရှိနေတယ်ပေါ့အဲ့ခါကျတော့အတ္တမဟုတ်တဲ့အနတ္တအနတ္တဆိုတဲ့အပေါ်မှာစိတ်ထဲမှာတိတ်ပြီးတော့ဟိုဘုံဝင်မကြဘူးပေါ့နော်နားမလည်ဘူးပေါ့အဲ့လိုမျိုးဖြစ်မိရဲ့အဲ့ဒါကဒီခန္ဓာပါအကြောင်းလေးကိုပထမဦးဆုံးတိခွင့်ရတဲ့အခါကျတော့မှကောင်းကောင်းကြီးကိုသ
တကယ်ကိုမှအတ္တဆိုတာလုံးဝမရှိဘူးအနတ္တသာလေတကယ်မှန်နေငါးပိုင်းငါဆိုင်လုံးလုံးလုံးဝမရဘူးဆိုတာကိုကောင်းကောင်းကြီးကိုရင်ထဲမှာနက်နက်ဆိုင်ဆိုင်သဘောပေါက်သွားတာအရန်ကိုဟိုကြည်နဲ့မိတဲ့အတိလို့ပြောလို့ရမှာပေါ့နော်ကျင်းနမိတယ်ဆိုတာတကယ့်ကိုအတ္တမဟုတ်တဲ့အနတ္တအပေါ်မှာကြည်ကြည်နက်နက်ကိုဒါရလေးအမှန်တရားဆိုတာကိုစိတ်ကိုဒုံဒုံချနိုင်တဲ့သဘောမျိုးပေါ့နော်အဲ့ဒါကြတော့ဒီခန္ဓာပါရှုတော့အနိဗ္ဗာန်ကပဲငါဆွဲဖြုတ်တဲ့နေရာမှာခန္ဓာပါရှုတော့ဘက်ကပဲစပြီးပြောပြမယ်ဆိုရင်အခုပြောတဲ့ဖောက်ပြန်ပူအိလှုပ်ညင်မှာပြောယူစီဖွဲ့စီတက်တဲ့တက်သဘောအနေနဲ့ဖောက်ပြန်ဖြစ်စီနေတာမယ်ငါမဟုတ်တာသိကြရဲပေါ့ဒါရုပ်အနေနဲ့ပြောတာပါနော်အာဒီမတိတက်ပဲဖောက်ပြန်ဖြစ်စေနေတဲ့အကြည်ယုတ်အနေနဲ့ပြောရင်လည်းရတာပေါ့အဲ့ဒီအကြည်ယုတ်မှာမိမိဖြစ်ပေါ်လာတဲ့အာယုံကိုခံစားတတ်မှတ်တာပြည့်ပြည့်စုံစုံပြီးတိတက်တဲ့သဘောဆိုတာလည်းပြန့်ကျင်းနေတာမဟုတ်ဘူးအခုမမြင်ရမြင်လာတဲ့အခုမကြားရကြားလာတဲ့စိတ်လေးတစ်စိတ်ကိုပဲဆွဲထုတ်ကြည့်လိုက်ဥပမာတချို့တွေကခန္ဓာ၅ပါးဆိုရင်အရန်ကြီးအကျန်းစားကြီးပုံဖော်ပြီးကြည့်နေတတ်တာမျိုးရှိတယ်တကယ်တမ်းအဲ့လိုမဟုတ်ဘူးခန္ဓာ၅ပါးအစစ်ကိုတကယ်သိဖို့အတွက်ကြတော့ဇာလေးကဘယ်လိုကြည့်ဖို့လဲဆိုရင်ဒီဥပမာမြင်စိတ်ပေါ့နော်မြင်စိတ်ဆိုတာကအရင်ဦးဆုံးဇာလေးကလက်ညှိုးကိုရမ်းကြည့်လိုက်တယ်ကိုယ်လက်ညှိုးကိုရမ်းပြီးကြည့်လိုက်တယ်ပုံမှန်ဖြစ်ဆိုရင်လက်ညှိုးရမ်းသွားတာကိုမြင်တယ်ပေါ့တကယ်တမ်းကြာမဟုတ်ဘူးအခန်းထဲနဲ့အတိုက်အတန်းတစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတယ်အပွင့်ထက်အနေနဲ့ကြည့်မယ်ဆိုရင်အာဒါမျက်စိအကြည့်အသစ်နဲ့အစင်အာရုံအသစ်တွေ့ဆုံတဲ့အခါမှာမျက်စိအသစ်ဖြစ်ရတယ်နောက်ထပ်မျက်စိအကြည့်အသစ်နဲ့အစင်အာရုံအသစ်တွေ့ဆုံတဲ့အခါမှာနောက်ထပ်မျက်စိအသစ်ဖြစ်ရတယ်။နောက်ထပ်မျက်စိအကြည့်အသစ်နဲ့အစင်အာရုံအသစ်ထပ်တွေ့ဆုံတဲ့အခါမှာမျက်စိအသစ်ထပ်ဖြစ်ရတယ်။လက်ညှိုးရမ်းသွားတာကိုမြင်လိုက်တာဟာတစ်စက္ကန့်လောက်ပဲကြာတယ်။ဒါပေမဲ့ဒီကနေ့ကျအာရုံအသစ်ထွားတာအသစ်ပေါင်းများစွာတွေ့ဆုံပြီးတော့စိတ်အသစ်ပေါင်းများစွာတရစက်အစာထိုးပြီးချုပ်ပျောက်သွားတယ်ဆိုတဲ့အမြင်လေးနဲ့အရင်အဆုံးကြည့်ပေးတယ်ပေါ့နော်။ပါနဲ့ဥပမာဒူလေဆိုရင်ဇာလေးတို့ငငယ်တုန်းကကြားမှုတာပေါ့အရင်တုန်းကဆိုရင်ကာတွန်းကားတွေပါလေဆိုရင်နဲ့ပကြီးကားတွေအများကြီးဆွဲပြီးတော့မှအာထပ်ပြီးပြလိုက်ရတယ်လို့မျိုးပေါ့နော်အဥပမာအယုတ်ကလေးလမ်းလျှောက်တယ်ဆိုရင်ဒီစုံဝင်ကန်းလေးတစ်ခုဖြစ်ဖို့အတွက်တောင်မှပကြီးကားတွေအများကြီးထပ်ပြီးပြရတယ်ပေါ့လေတရွတ်လေးကြည်ကြသွားတယ်ပေါ့ဒီလိုမျိုးပေါ့ရေစက်ကလေးပြုတ်ကြသွားတယ်ပေါ့ဒီလိုလေးတစ်ခုဖြစ်ဖို့အတွက်ဆိုတာပကြီးကားတွေအများကြီးထပ်ပြလိုက်တော့မှဒီလိုဇဝင်ကန်းလေးတစ်ခုဖြစ်တယ်ဆိုပြီးကြားမှုတာပေါ့ကြားဝဲခါကျအဲ့ဒီဥပမာလေးနဲ့ဒီမြင်စိတ်ကိုသွားပြီးတော့ထင်ဟမ်းမိတယ်ပေါ့နော်အာတကယ်တော့ကိုကဒါစက်တိုက်ကြီးမြင်နေတယ်ထင်နေတာတကယ်တော့ဟုတ်မှမဟုတ်တာအာဒီပထမဒီအစင်းအာယုံအတင်းနဲ့မျက်စိအကြည့်အတိတွေ့ဆုံလို့မျက်စိအတိဖြစ်တဲ့နောက်လက်ညူလီယာနေရာရွှေ့သွားတဲ့အခါမှာနောက်မျက်စိအကြည့်အတင်းနဲ့အစင်းအာယုံအတိထပ်မံတွေ့ဆုံပြီးတော့မျက်စိအတိထပ်ဖြစ်တယ်။နောက်ထပ်ရွှေ့သွားတဲ့တရွေ့မှာတရွေ့တရွေ့လက်ညူလီတရွေ့တရွေ့ချင်းမှာကတကယ်တော့အစင်းအာယုံတက်ပေါင်းများစွာတရစက်အစာထိုးပြီးချုပ်ပြောင်းသွားတာပေါ့နော်။မျက်စိအကြည့်ကိုလိုက်ကလည်းတရစက်ဖြစ်ပြီးပြတ်သွားတာပေါ့။မျက်စိအကြည့်အသစ်နဲ့အစင်းအာရုံအသစ်တွေ့ဆုံတဲ့အခါမှာမျက်စိအသစ်ဖြစ်ပေါ်လာတယ်။နောက်ထပ်မျက်စိအကြည့်အသစ်နဲ့အစင်းအာရုံအသစ်ထပ်မံတွေ့ဆုံတဲ့အခါမှာမျက်စိအသစ်ထပ်မံဖြစ်ပေါ်လာတယ်ဆိုတဲ့အာရုံအသစ်နဲ့တွားတာအသစ်တွေ့ဆုံပြီးစိတ်အသစ်ဖြစ်တယ်ဆိုတဲ့သဘောမျိုးနဲ့ကိုယ်ကတန်ဆက်တိုက်မြင်နေတဲ့တကယ်တမ်းကျတော့အခက်တဲ့အသစ်နဲ့အတိုက်တဲ့အသစ်တွေ့ဆုံပြီးဖြစ်ပေါ်လာတယ်။အပွင့်တဲ့အသစ်အနေနဲ့မရှိရရှိလာပြီးတရစက်အစာထိုးချုပ်ပြောင်းနေတဲ့ဓာတ်သဘောလေးပဲဆိုတဲ့အမြင်လေးနဲ့ကြည့်ပေးတာပါနော်။အဲ့တော့ဇက်ထိုက်မြင်နေတာမဟုတ်ဘူးတမြင်ပြီးမှတမြင်ဇက်ထိုက်ဖြစ်နေတာမဟုတ်ဘူးတဖြစ်ပြီးမှတဖြစ်ပေါ့အာရှေ့စိမ့်နဲ့နောက်စိမ့်အာရှေ့မြင်စိမ့်နဲ့နောက်မြင်စိမ့်အပေါ်မှာအာညံနဲ့ပိုင်းခြားပေးတာပေါ့နော်အာယုံအတိတ်နဲ့တွားတာအတိတ်တွေ့ဆုံလို့သာစိတ်အတိတ်ဖြစ်လာတာအတိတ်ကအတိတ်ပတ်မှုမှကြောင့်အာယုံအတိတ်နဲ့တွားတာအတိတ်တွေ့ဆုံလို့သာစိတ်အတိတ်ဖြစ်ပေါ်လာတယ်အဲ့ဒီမှာပဲဒီမဲ့အဲ့ဒီအာယုံရောတွားတာရောစိတ်ရောအဲ့ဒီနေရာမှာညှုပ်သွားတယ်နောက်ထပ်အတိတ်ကအတိတ်ထပ်မံပံ့ပိုးမှုကြောင့်နောက်ထပ်အာယုံအတိတ်နဲ့တွားတာအတိတ်ထပ်မံတွေ့ဆုံပြီးနောက်ထပ်စိတ်အတိတ်ထပ်ဖြစ်လာတယ်အဲ့ဒီနေရာမှာပဲအဲ့ဒီအာယုံရောတွားတာရောစိတ်ရောအဲ့ဒီနေရာမှာညှုပ်ဆုံးသွားကြတယ်အဲ့လိုပဲနောက်ထပ်အာယုံအတိတ်နဲ့တွားတာအတိတ်တွေ့ဆုံမှုနောက်ထပ်အတိတ်ကအတိတ်ပံ့ပိုးတယ်အဒီအာယုံနဲ့တွားတာအတိတ်တွေ့ဆုံပြီးစိတ်အတိတ်ထပ်ဖြစ်တယ်ပေါ့ဒီလိုဖြစ်စဉ်တွေပဲဇက်တိုက်အကြောင်းအတိတ်ပံ့ပိုးကြောင့်အကျိုးအတိတ်အနေနဲ့မရှိရနေအတိတ်ရှိလာပြီးချုပ်မဖြစ်ရနေအတိတ်ဖြစ်လာပြီးပြတ်သွားကြတယ်ဆိုတော့ဒီအမြင်လေးနဲ့ကြည့်ပေးတာပါเนาะ
အဲ့လိုကြည့်တဲ့အခါမှာဇက်တမြင်နေတာမဟုတ်ဘူးဓာမင်းဇက်တမြင်နေတာမဟုတ်ဘူးဓာမြင်ပြီးမှဓာမြင်တဖြစ်ပြီးမှတဖြစ်တစိတ်ပြီးမှတစိတ်ဆိုတဲ့အမြင်လေးနဲ့ရှင်းစိမ့်နဲ့နောက်ဆက်အပေါ်မှာဉာဏ်နဲ့ပိုင်းချပြီးအေးခွဲပြီးတော့ကြည့်ပြတာပေါ့အဲ့လိုကြည့်တဲ့အခါမှာကိုယ်ကဇက်တမြင်နေထင်မယ်တကယ်တမ်းကျတော့ဇက်တပြတ်နေတာဆိုတဲ့သဘောမျိုးနားလည်လိုက်မရှိအားရှိလာပြီးချုပ်နေတာမဖြစ်အားဖြစ်လာပြီးပြတ်နေတာဆိုတဲ့အမြင်လေးနဲ့အဲကြည့်တဲ့အမြင်လေးပြောင်းပြီးကြည့်တဲ့သွားတာပေါ့နော်စစချင်းမှာတော့မျက်စိနဲ့ပဲဥပမာပေးမယ်ဆိုရင်စစချင်းမှာကတော့အလိုလှုပ်ရှားနေတဲ့ဥမာတကယ်လို့များပေါ့အရင်ဦးဆုံးဟိုလက်ညှိုးကိုကြည့်မယ်ဆိုရင်အဲတဏှာမှာမြင်နေတဲ့အစင်းအာယုံလေးကိုပဲတိတဲ့စိတ်ကသာမြင်စိတ်ကသာမြင်နေမယ်ဆိုရင်နောက်ထပ်အတ္တအစာထိုးလာတဲ့ရွေးလျားသွားတဲ့အစင်းအာယုံအတ္တတွေကိုမြင်တဲ့စိတ်အတ္တတွေအစာပဲထိုးပါမလဲနော်ဥမာအတ္တအာယုံကိုကြားတဲ့တိတဲ့ကြားစိတ်ကိုပြောမယ်ဆိုရင်လေပထမအတန်ကိုကြားတဲ့စိတ်ကသာမြင်နေမှာဆိုရင်နောက်ထပ်အတန်တွေကိုပဲကြားပါတော့မလဲเนาะပထမသိတဲ့သိစရာအာယုံကိုတိတဲ့စိတ်ကသာမြင်နေမှာဆိုရင်နောက်ထပ်အစာထိုးလာတဲ့အာယုံအတ္တတွေကိုတိတဲ့စိတ်အတ္တတွေပဲအစာထိုးပါမလဲเนาะစိတ်ဆိုတာကတစ်ချိန်မှာတစ်စိတ်တည်းဖြစ်နိုင်တာကိုဒီအမြင်ဘက်ကနေပြီးတော့လေအပြတ်ရှုပေးတယ်ဗောလေပထမစခြင်းမှာတော့ဒီလိုရွေ့လျားနေတဲ့ရွေ့လျားနေတဲ့အစင်းအာယုံတွေမှာဆိုရင်ပို့ပြီးတော့အပြက်မြင်နေပဲပြောရမှာပေါ့ပြက်ပန်းကိုပို့ပြီးတော့အာဆုံးဖြတ်ချက်ချနိုင်တယ်ပေါ့နော်ငြိမ်နေတဲ့အာယုံမှာကြတော့စစခြင်းဟိုစိတ်ထဲမှာမြင်းနေတယ်လို့လိုမျိုးဟိုထင်မိတာမျိုးရှိတယ်အဲ့ဒီအချိန်မှာဘယ်လိုမျိုးလုပ်ဖို့လဲဆိုတော့နန်းရန်အဖြူဖြောင်းကြီးကိုကြည့်ကြည့်တယ်နိုင်ငံအချွေပောင်ကြီးကိုကြည့်တဲ့အခါမှာကိုယ်ကသာတတိမထားမိလို့ဇက်တိုက်ကြီးမြင်နေတဲ့ထက်တကယ်တမ်းစစ်စစ်ပေါပေါတကယ်တတိကပ်ပြီးရောမြင်စိတ်ကိုတကယ်တတိကပ်ပြီးစောင့်ကြည့်လိုက်တဲ့အခါမှာကျတော့ဒီအဖြူနိုင်ငံပြောင်ကြီးကိုမြင်နေတယ်ဆိုတော့ပြောမှဆိုရင်အစင်းအာယုံကလည်းဟိုပုံမှန်အဖြစ်ဆိုရင်မြင်နေတယ်လို့ထင်နေရတယ်ငြိမ်နေတာကိုမြင်နေတာကလည်းမြင်နေတယ်လို့ထင်နေရတယ်ဘာကြောင့်လဲဆိုတိနေရတဲ့အာယုံကတစ်ခုတည်းယူမြင်နေရတဲ့အာယုံကငြိမ်နေပြီးတော့တခုတည်းဖြစ်နေတာဟုတ်နော်အဲ့တော့ငြင်းနေတယ်လို့ယုတ်တရက်ထင်နေရပါမယ်တကယ်တတိကပ်ပြီးကြည်ကြည်လိုက်တဲ့အခါမှာနိုင်ငံအဖြူပြောင်းကြီးကိုတကယ်တတိကပ်ပြီးတော့နိုင်ငံအဖြူပြောင်းကြီးကိုမြင်နေတဲ့စိတ်ပေါ်မှာတကယ်တတိကပ်ပြီးကြည်လိုက်တဲ့အခါမှာဝါးဝါးသွားတာကိုတွေ့ရတယ်ဝါးဝါးသွားတယ်ထက်ထက်မြင်ဖို့အတွက်ပြန်ပြန်အားဆိုင်နေရတယ်အားဆိုင်ဆိုင်ပြီးတော့ကြည်ပြီးတော့မှသာပြန်ပြန်ရှင်းရှင်းလာတယ်ပြီးရင်ချက်ချင်းပဲအဲ့လိုမျိုးရှင်းလိုက်ဝါးလိုက်ရှင်းလိုက်ဝါးလိုက်နဲ့ဝါးဝါးနေတယ်အဲ့ဒါကိုကြည်ချင်းအဖြစ်ဟောတာမြင်စိတ်လေးတွေဟာဒီငြိမ်သက်နေတဲ့မြဲနေတယ်လို့ထင်နေရတဲ့အစင်းအာယုံကိုမြင်နေတဲ့စိတ်တွေတောင်မှမမြဲပါလားဆိုတာကိုတိတ်တိတ်မွေ့မွေ့လေးတတိကပ်လာနိုင်တာပေါ့အစင်းအာယုံနဲ့ပတ်သက်ရင်လည်းဒီနယံပြောင်ကြီးအနေနဲ့ကြည့်လို့ဒါကိုကမြဲနေတယ်ထင်တာတကယ်တမ်းကျတော့ဒီမြင်စိတ်ကိုတတိကပ်တဲ့အခါမှာမြင်နေရတဲ့အစင်းအာယုံကလည်းဒီမြဲနေခြင်းမရှိဘဲနဲ့တရဆက်ဖြစ်ပြနေတာကိုလည်းတွေ့ရတယ်ပေါ့နော်ဒီပြန်တည်ခြင်းမရှိတာကိုသိရတယ်ပေါ့အဲ့ကကြတော့ဒီမြင်စိတ်အပေါ်မှာပြောမယ်ဆိုရင်တကယ့်ကိုတိမ်တိမ်မွေ့မွေ့လေးဒီအတ္တိဝိသဒနာကအကြောင်းအတ္တပံ့ပိုးမှုရဲ့ပြည့်စုံမဲ့အာယုံအတ္တနဲ့တော်တာအတ္တတွေ့ဆုံတဲ့အကြောင်းပံ့ပိုးမှုအတ္တကြောင့်ရယ်အခုမှမရှိရတာနဲ့အတ္တရှိပြီးတော့အခုမှမဖြစ်ရတဲ့အတ္တဖြစ်ပြီးတိမ်တိမ်မွေ့မွေ့လေးအစာတို့ချုပ်ပြောင်းနေတယ်တစ်ချိန်တစ်စိတ်အနေနဲ့ဖြစ်ပြီးပြတ်နေတယ်ဆိုတဲ့အမြင်လေးနဲ့ဉာဏ်နဲ့ဖြုတ်ခွဲပြီးကြည့်ပေးတယ်အဲ့ဒီခန္ဓာ၅ပါးဆိုတာကဘယ်နေရာမှာထည့်ရလဲဆိုတော့အဲ့ဒီတိမ်မွေးတဲ့ကုန်းထောက်ဥမာနဲ့ပြောမယ်ဆိုလက်ညှိုးကိုမြင်လိုက်လက်ညှိုးရမ်းတာကိုမြင်လိုက်တယ်ဆိုတာကတစ်စက္ကန့်လောက်ပဲကြာတယ်ဒါပေမဲ့ဒီတစ်စက္ကန့်အတွင်းမှာအာယုံအတိတ်တော်အတိတ်တွေ့ဆုံလို့ဖြစ်တဲ့စိတ်အတိတ်ပေါင်းများစွာမရှိမတွက်နိုင်အောင်အစာထိုးပြီးချုပ်ပြောက်သွားတာပေါ့နော်အဲ့ဒီသဘောပေါင်းများစွာစိတ်ပေါင်းများစွာအထဲကအသိမွေးဆုံးစိတ်လေးတစ်ခုကိုဆွဲထုတ်ကြည့်လိုက်အဲ့ဒီအသိမွေးဆုံးစိတ်လေးတစ်ခုစိတ်ရဲ့အသိမွေးဆုံးအဲ့ဒီမြင်စိတ်လေးတစ်စိတ်ရဲ့ပင်ကိုအမှန်ကမျက်စိဖောက်မြင်ဖြစ်စီတဲ့မြင့်ချီအကြီးမှာမိပြီးဖြစ်ပေါ်လာတဲ့အစင်းအာယုံကိုခံစားတတ်မှတ်တတ်ပြုပြင်စေဆောင်ပြီးတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့ပေါင်းပေါ်ပေါင်းပြက်သဘောခန္ဓာလေးပါအဲ့တော့ဖောက်မြင်ဖြစ်စီတဲ့အကြီးအုံမှာမိပြီးဖြစ်ပေါ်လာတဲ့အစင်းအာယုံကိုခံစားမှတ်တာပြုပြင်စေဆောင်ပြီးတည်တတ်တဲ့ပေါင်းပေါ်ပေါင်းပြက်သဘောခန္ဓာလေးအနေနဲ့မြင်စိတ်ကိုတတိထားတယ်ပေါ့ဒါကိုပြပြရတဲ့ရွေးချက်ကသဘောခန္ဓာလို့ပြောတဲ့အခါမှာတော်တော်များများယောဂီတွေကအကျဉ်းစားကြီးတွေအနေနဲ့ပဲတတိထားကြတာများတယ်အဲဒါကြောင့်လေအစွဲဟိုပြုတ်တက်တဲ့လောက်မပြုတ်ကြဘူးဆွနိုင်
ဆိုတဲ့တလားမစွန့်နိုင်ကြဘူးပေါ့လေအဲ့တော့ဒီမြင်စိတ်အပေါ်မှာအရင်ဦးဆုံးဘလောက်တိမ်မွေးအောင်ဖြိုခွဲရမလဲဆိုတဲ့သဘောတရားလေးကိုဒါလက်ညှိုးရမ်းအောင်မြင်တဲ့စိတ်နဲ့ဥပမာပေးပြီးပြောပြတာပေါ့တကယ်ကိုတိမ်မွေးတဲ့စိတ်အနေနဲ့အစင်အာရုံအတင်းနဲ့မျက်စိအကြည့်အသက်တွေ့ဆုံလို့မြင်တဲ့စိတ်အသက်လေးတိမ်မွေးလေးဖြစ်ပေါ်ပြီးချုပ်ဖြောင်းနေတဲ့ဒီဖြစ်စဉ်လေးမှာပေါ့လေဒီလိုတိမ်မွေးတဲ့စိတ်ပေါင်းများစွာတိမ်မွေးတဲ့သဘောပေါင်းများစွာအစားတစ်ပြည့်ချုပ်ပြောင်းသွားတဲ့ဒီစိတ်ဖြစ်စဉ်လေးမှာအတိမ်မွေးဆုံးစိတ်လေးတစ်စိတ်ရဲ့ဘေးကအမှန်ကပါလဲဆိုရင်ဖောက်ပြဖြစ်စီတဲ့အခြေအုံမှာပြီးပြီးဖြစ်ပေါ်လာတဲ့အစဉ်အာရုံကိုခံစားတတ်မှတ်တာတဲ့ပြုပြင်စီစောပြီးတည်တတ်တဲ့ပေါင်းပေါ်ပေါင်းဖြင့်သဘောခံနာလေးပါအပြင်ကစားမတပြင်းတည်တတ်တဲ့သဘာဝလက္ခဏာတွေရှိတယ်။ပေါပောင်ပောင်ဖြစ်သဘောခန္ဓာလေးအနေနဲ့သာရင်အစာတို့ပြီးချုပ်ပြောင်းနေတယ်လို့ကြည့်ပြလိုက်တဲ့အခါမှာပထမတည်နေတဲ့မြင်စိတ်ရဲ့အပြတ်ထက်ကိုပိုးပြီးတော့တိမ်မွေးတဲ့သဘောအမြင်နဲ့ကြည့်ထက်သွားလိမ့်မယ်ပေါ့နော်။အဲ့တော့ဒီသဘောခန္ဓာဆိုတာဘလောက်ထိတိမ်မွေးလဲဆိုတာလေးဥပမာပြသူ့ရဲ့တက်တန်ကဒီတစ်စက္ကန့်မှာတစ်ချိန်တော့ဖြစ်တာပေါ့ဘူးပေါ့တစ်စက္ကန့်အတွင်းမှာတစ်စက္ကန့်အပုံပေါင်းကလေးပေါင်းများစွာပုံတစ်ပုံလောက်ကလေးပဲတကယ်တော့သူ့ရဲ့တက်တန်ကကြာတာပေါ့လေကိုသိနိုင်တာထက်ကိုအခုလက်ရှိသိနိုင်တာထက်အစာပေါင်းများစွာသိမှုရဲ့စိတ်ပေါင်းများစွာအနေနဲ့ညာနဲ့ဖြိုခွဲပြီးကြည့်တရတယ်လို့ဒီစိတ်ပေါင်းများစွာတဲကစိတ်လေးတစ်ခုရဲ့ပင်ကိုအမှန်ကဖောက်ပြန်ကန်စားမတာပြပြတည်တက်တဲ့တဘာဝလက္ခဏာရှိတဲ့ပေါင်းပုံပေါင်းဖြစ်တဘောခန္ဓာလေးတက်တက်ပဲဆိုရင်အမြင်လေးနဲ့တိမ့်တိမ်မွေ့မွေ့လေးသတိထားနိုင်ရတယ်။အဲ့လိုတိမ့်မွေ့လေးစိတ်အပေါ်မှာတိမ့်မွေ့တဲ့သဘောဆိုင်တဲ့အမြင်နဲ့သတိထားနိုင်ထားနိုင်တယ်လို့။အပိုင်းကဆိုင်လုံမှုတွေကိုဆွတ်လွတ်တဲ့နေရာမှာလေအတိမ်မွေ့ဆုံးအထိညှိတွေတဲ့အစွဲကိုဆွတ်နိုင်လာမှာပါ။အတိမ်မွေ့ဆုံးအထိငါအနေနဲ့အပိုင်းကဆိုင်လုံမှုကိုအတိမ်မွေ့ဆုံးအထိဆွတ်နိုင်လာနိုင်မယ်ပေါ့နော်။ကတော့နောက်ဆက်ပြီးပြောပြမယ်ဆိုရင်ဆရာလေးအဲ့ဒီချိန်မှာဒီမျက်စိဒေါ်လာနဲ့ပတ်သက်တဲ့မြင်စိတ်ပေါ်မှာအရင်ဉာဏ်အမြင်ရှင်းအောင်ကြိုးစားတာပေါ့ဒီမျက်စိအခြေနဲ့အစဉ်အာရုံတွေ့ဆုံလို့ဖြစ်ပေါ်လာတဲ့မြင်စိတ်တွေအပေါ်မှာအတိတ်ဝိသဒနာရဲ့အကြောင်းတင်ပြပုံမှုရဲ့အာရုံနဲ့ဒေါ်လာတွေ့ဆုံနဲ့အကြောင်းတင်ပြပုံမှုရဲ့အကြောင်းဒါအခုမှမရှိရရှိလာတဲ့မဖြစ်ရဖြစ်လာတဲ့သဘောအတိတ်အနေနဲ့မရှိမပြတ်မှန်တည်ပေတဲ့နေရာမှာဘလောက်ထိတိမ်မွေးလဲဆိုရင်မြစ်တမင်အတွင်းမှာကလေးပေါင်းများစွာပုံတပုံလောက်ကြားတဲ့စိတ်လေးတစ်စိတ်ရဲ့ပြေကိုအမှန်ကဖောက်ပြန်ကန်စားမတာပြပြတည်တက်တဲ့တဘာဝလက္ခဏာရှိတဲ့ပေါင်းပုံပေါင်းဖြစ်သဘောခန္ဓာပဲဆိုတဲ့အမြင်လေးနဲ့ကြည့်ပေးတာပါအဲ့လိုကြည့်တဲ့အခါမှာဒီဖောက်ပြန်ကန်စားမတာပြပြတည်တက်တဲ့တဘာဝလက္ခဏာရှိတဲ့သဘောမှန်ရင်ငါမဟုတ်တာသိကြတယ်ငါမကန်ဆိုင်လုံးလို့မရတာတိကြတယ်ဆိုရင်ညံတယ်ပါတယ်ပေါ့ဒီကိုမဖောက်ပြန်ခံစားမတာပြပြတိထက်တာမဟုတ်ဘူးသူများတွေလေတတဝအနန္တလေးကိုစီကိုပါဖောက်ပြန်ခံစားမတာပြပြတိထက်တဲ့တဘာဝလက္ခဏာရှိတဲ့တသဘောရိကြီးပဲဆိုရင်အမြင်မျိုးနဲ့ကြည့်တရမှာပေါ့အဲ့ဒီပုံစံမျိုးနဲ့ကြည့်တဲ့အခါမှာဒါကိုတဘာဝအနေနဲ့သဘောပေါက်လာတာငါကတော့အကြတော့ငါရဲ့ခံစားချက်ငါရဲ့မှတ်သားမှုငါရဲ့ပြုလုပ်အထောက်မှုငါရဲ့တည်မှုလို့ယူခဲ့တာလေတကယ်တမ်းကျတော့ဖောက်ပြန်ခံစားမှတ်သားပြပြတည်တဲ့တဘာဝလက္ခဏာရှိတဲ့သဘောမှန်ရင်ငါမဟုတ်တာသိကြတယ်ဆိုတာကကိုမဒီလိုဖောက်ပြန်ခံစားမှတ်သားပြပြတည်တတ်တာမဟုတ်ပဲတတော်အနန္တလည်းဒီလိုပဲဖောက်ပြန်ခံစားမှတ်သားပြပြတည်တတ်ကြတာကြီးပဲဆိုတဲ့အမြင်မျိုးနဲ့ဒီတဘာဝသဘောအနေနဲ့တတိထားတတ်လာတာပေါ့နော်အဝင်ကဆိုင်လို့လို့မရတဲ့အများနဲ့တူညီတဲ့သဘာဝသဘောအနေနဲ့တတိထားထလာတာပေါ့အဲ့ဒီအမြင်လေးကနဲ့နေသလားအဝင်ကဆိုင်လို့လို့မရဘူးငါမဟုတ်ဘူးဆိုရဲအတိရလေပို့ပို့ပြီးတော့တေးချလာတယ်ပေါ့နော်ခဏပါနေရာမှာကျေပြန့်တာကတော့သင်္ခါရခန္ဓာကကျေပြန့်နေသင်္ခါရခန္ဓာကကျေပြန့်နေဆိုတာဥပမာဘာပြင်ဖြစ်စီတာလေးရှင်းတယ်ခံစားတာလေးရှင်းတယ်မှတ်တာတာလေးရှင်းတယ်သိတာလေးရှင်းတယ်တင်ထားတဲ့ခန္ဓာမှာကြတော့သူကနည်းနည်းကျင်းပြတ်နေဥပမာ
เสียเลี้ยงคุณนายเปลี่ยนแต่ละมีวันนักกุลงาอันนั้นถ้าสูเรียบออกมาสิ่งที่มาบอกยังไม่จ้าวป้าเจ้าเลยสูเรียงาจีเจนมีเนี่ยงาจ้าเจนน้าทางรู้ยาเลยงาด้วยเจนเนี่ยด้วยรู้ยาเลยงาทายเจนทายรู้ยาเลยงาท้าเจนเนี่ยท้ารู้ยาเลยบอกที่รู้พิ้วลงดีราดูอยู่งาลุ้นเทียนแก่ราบอเนาะที่กันจ้าเนาะดีจีไลลุ้มีเนี่ยน้าทางไลลุ้มจ้าเลยด้วยไลลุ้มตีเลยสุราเลยก็อาตามลุ้มมามาหดอ่ะที่กันจ้าเนาะจีเจนเนี่ยสิจังจีเจนเนี่ยสิจังมีเนี่ยสิพิจารณาจีเจนเนี่ยสิสุรากะงาสิมาหดอ่ะพิพิจารณาสิส่วนจัดเจติงการได้ขนาดกุศลนี่เด็ดแต่พอขนาดนี้ไปบ่จีเจนเนี่ยส่วนงาจีเจนนี่เราไม่บุพิพิจารณาสิส่วนจัดเจติงการได้ขนาดกุศลเด็ดแต่พอขนาดนี้บ่ละยินเนี่ยสุรากะเนี่ยงาเนี่ยนี่เราไม่บุอายุก็ติดจัดเจวิญญาณเนี่ยขนาดกุศลเด็ดแต่พอขนาดนี้พิจารณาเออจีเจนเนี่ยสิกามีเนี่ยสิพิจารณาไม่ใช่ไม่ชอบพี่อ๋อมเนี่ยเจสุพิวแต่เจป้าจังเนี่ยส่วนยิ่งพ่อเพียงการสามตามเพียงติดแต่เจป้าบอกป้าเพียงแต่บอกกันนาลีดีละดีไม่ใช่เราไปพี่บีเพียงดีบีไม่ไม่ใช่เราไม่ชอบพี่อ๋อมส่วนเรื่องอายุอันนี้เนี่ยนับแต่เพียงเดือนสิบเดือนนับแต่ปอเลยแต่บอกกันนาอันเดือนปอมาไม่ใช่เราไม่ชอบพี่อ๋อมอายุอันนี้เนี่ยเจสุพิวแต่เจแต่ดีสิเลยบ่เนาะอะไรจังวะลูกโอ้งาจีเจนไรลูกมีน้ำหอบูงาน้าทำเช่นไรลูกจาน้ำหอบูพี่เป็นสื่อสารจัดเจติงคาร์ได้ขนาดกูสาวเด็ดแต่พอขนาดเย่เจสุพี่มูจ้ามีเนี่ยขนาดโบราณไม่ใช่ไม่ชอบจังอันนี้เนี่ยเจสุพี่จัดเจตทบอเดียสีดาวนะจิโร่มีมิวลินเน่ตบหัวเบาถามมาบ่เราเสียตบหัวเดียงอ่ะภาพยังไงซ้ำไม่ตาพี่ติดเจ็ดตบหัวเล็กขนาดชุดตบหัวแม่เองอาจารย์พูดเด็กเนี่ยตาตบหัวขนาดไปสุดเลยเนี่ยมาเสียลิจารอเต็งขาเล็กขนาดอู้เป็นลูกมิวนั่งลงตัวเองไปเลยสุดหรอแขนซ้ายเจ็บไม่ตาเจ็บติดเจ็ดลูกสองเฉดถุยการเลยเองเจ้าเนี่ยเสียลูกสองเฉดถุยก่อนลงอ่ะเด็กการเรียนขนาดใหญ่ลูกสาวจะถุยไปอุบมาเราว่าเราทำอาชีพอาพิบิณสิสโอเลยอาเราว่าเราทำอาโมอาชีพอาพิบิณสิสโอเลยนั่งสมที่ไม่ใช่เรื่องเอาชีวิตจะมียืดเนื้อในเรื่องวิสัยในแต่ละคนในการเลยพิบิณสิสโอจะเด็ดเด็กการเรียนขนาดใหญ่มาจงเงี้ยเราว่าเราทำแม่มานารีกิริตาริยาเลยพิบิณสิสโอจะเด็ดเด็กการเรียนขนาดใหญ่มาจงเงี้ยแต่ลูกอเมริกาเอาชีวิตอันตีเอาแต่ที่ชาวีไม่ใช่แม่พี่แม่ตีเลยแต่ที่เนี่ยปัญญาเรื่องคนในกาเลยที่พิมพ์สิ่งสุดท้ายที่ขานขนาดเรามาจะมีเนี่ยแต่ถ้าที่บริยัติมารีปัญญาอารมณ์ฮะพิมพ์สิ่งสุดท้ายที่ขานขนาดเช่นลูกสาวจะด้วยชีวิตพิมพ์สิ่งสุดท้ายที่ขานขนาดเรามาจะมีเนี่ยบอกง่ายแต่ถ้าง่ายแต่ที่ง่ายบริยัติมารีปัญญาเรื่องมโหบุที่เราพิมพ์สิ่งสุดท้ายที่ขานขนาดเช่นลูกสาวจะลีตัดตัดไปบอกเราส่งไม่เนี่ยผู้เนี่ยนามาพี่วิศวะจะเด็ดติงหาเลยขนาดเลยมาจงเวียนเลยวะเนาะพี่ไม่ส่วนสิบกูจีไม่ส่วนพับยังแค่สามตาพี่ยังติดเจ็ดเจ็ดแต่บ้าวเล็กขนาดชีเรตบัวลอยงานนี้เนี่ยติดแต่งเจ็ดทีนี้เลยอาจารย์สุราพามาไม่ชิวบ่สิมาลูกสองเช้าก้าเลี้ยมอยู่เวชีอายุงแค่สามไม่ตามไม่พี่วิศวะไม่ตีไม่อะไรทุกข์มาหกทุกข์โอ้สามีที่ตบขนาดที่ลูกสองเช้าทุกข์มาหกทุกข์โอ้ลงเกวียบบ้าบ่บ้าเปลี่ยนนี่เลยบ่ลิไอ้ที่มีเนี่ยจีบเรียกมาเสียเบลล์สองเช้ากามาอามาหูดาวปูมีอ่ะยันเนี่ยมาตีจ่าอะไรนักร้องอ่ะส่วนดาลุนี่พี่ลุนี่ดาเลงาลุเทงเกดาวเลยแม่นี่ดาเลงาแม่นี่ดาแขนซ้ายนี่ดาเลงาแขนซ้ายนี่ดาตีนี่ดาเรียเลงาก็ตีนี่ดาลุเวเทงเกดาวที่กระนั้นจ่าเราเสียเบลล์สองเช้าด้วยกองโน้มสกัดไตจ่าไหลชาไหลไม่ส่วนตัวมาลุสองเด็ดดาลีกูเวชีเรบาลีส่วนไอ้กูแขนซ้ายไม่ตามไม่พี่พี่เสียส่วนไม่ตีไม่ตามไปไอ้ลิกุลงหาเลยพิวอายุงแค่สามแต่พิวเองเสียสมิติจะทำแม่ยังเนี่ยงามหูตาตีจ่าเลยถ้าอาจารย์มหูตาตีจ่าเลยอันนั้นถ้าตบขัดอันนี้เนี่ยตาลีพิบิบยันนี่ตาตีจ่าเลยบ่เนาะไอ้ลูกจีบีแล้วเด็กก็จะร้องงาลูกอยู่เสียสิสุราเบม่ามะไม่เชื่อหูบ่เบลูกสองจะกูมางาลูกอยู่ลูกไม่ใช่หรอหูบ่ไอ้สิเย่เบลุสองเจ็ดมามางาลูยูลูไม่ยากเราหูสุริยันยังเวลาเราไปงาสุริยูลาเรลูยูลาวะเนาะแล้วดีมา
ပဲစိတ်မစိုးတကယ်တိတ်မွေးတဲ့ဘာပြန်ကစားမတာပြန်တည်တတ်တဲ့သဘောစတဲ့အမြင်နဲ့တတိထားတတ်မယ်ဆိုရင်ပဲစိတ်အပေါ်မှာမစိုးဟိုဒီငါမှာဖြစ်တဲ့စိတ်ဆိုတဲ့အယူကိုသိချအောင်ဆွမ်းနိုင်လိမ့်မယ်ဒါပေမဲ့တတိထားတဲ့အခါမှာအရန်တိတ်မွေးဖို့တော့လိုအပ်တယ်မသိမွေးဘူးဆိုရင်တော့ကိုကဥမာတစ်စက္ကန့်လောက်မှတစ်ချိန်လောက်ဖြစ်တဲ့စိတ်အပေါ်မှာသဘောခန္ဓာအနေနဲ့တတိထားမယ်ဆိုရင်တော့ဒီတစ်စက္ကန့်အတွင်းမှာဖြစ်ဖြစ်သွားတဲ့စိတ်ပေါင်းများစွာအပေါ်မှာကိလေသာဖြစ်ချာခုနေလိမ့်မယ်ကိလေသာအားတွေချာခုနေလိမ့်မယ်ပေါ့နော်အဲဒါကြောင့်ဒီစိတ်ကိုစောင့်ကြည့်တဲ့အခါမှာတိမ်မွေးတဲ့စိတ်ပေါင်းများစွာအမြင်နဲ့ဉာဏ်နဲ့အရင်ဖြူခွဲကြည့်တတ်ရတယ်။အဲဒီတိမ်မွေးတဲ့စိတ်ပေါင်းများစွာတွေကမှအတိမ်မွေးဆုံးစိတ်လေးတစ်ခုရဲ့ပင်ကိုအမှန်ကဖောက်ပြန်ခံစားမတတ်ပြင်းတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့ပေါင်းပုံပေါင်းဖြင့်သဘောခန္ဓာလေးတက်တက်ပဲဆိုတဲ့အမြင်မျိုးလေးနဲ့အာဒီအတ္တမဟုတ်တဲ့အနတ္တသဘောအနေနဲ့သတိထားတတ်ရတယ်ပေါ့လေ။အဲ့တော့ငါဆွေးကိုဖြုတ်တဲ့နေရာမှာအနက်ရှိုင်းဆုံးအမြင်ကတော့အထီးကျောင်းဆုံးလို့ပြောလို့ရတဲ့အမြင်ကတော့အခုပြောတဲ့ဖောက်ပြန်ကန်စားမတာပြင်းတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့အတ္တမဟုတ်တဲ့အနတ္တသဘောအနေနဲ့တည်ထားတာပါ။ဘာကြောင့်လဲဆိုကိုမဖောက်ပြန်ကန်စားမတာပြင်းတည်တတ်တာမို့ပဲဒီလောကလုံးမှာရှိတဲ့တ ত্ত্ব အနတ္တအလုံးကလေကုလိုပဲထတ်တူဖောက်ပြန်ကန်စားမတာပြင်းတည်တတ်နေကြတာပဲ။ပြီးရင်ဒီသဘောလေးဟာဖန်ဆင်းရှာဖန်ဆင်းလိုက်တာလည်းမဟုတ်ဘူး။သူ့အလိုလိုဖြစ်လာတာလည်းမဟုတ်ဘူးပေါ့။အတိတ်ကဖြစ်လို့ခဲ့တဲ့သမှုရအကြောင်းကအတိတ်ပံ့ပိုးမှုရဲ့ပြည့်စုံပံ့အာယုံနဲ့တော်လာတွေ့ဆုံတဲ့အကြောင်းအတိတ်ပံ့ပိုးမှုရဲ့အကြောင်းသားလေးဖြစ်ပေါ်လာရတဲ့အကျိုးသဘောလေးတသက်ပဲပေါ့နော်။အဲ့တော့ဒီစိတ်ကိုကြည့်တဲ့အခါမှာအကြောင်းကြောင့်ဖြစ်ရတဲ့အကျိုးအနေနဲ့လေးကြည့်ပေးတယ်။အဲတိမ်မွေးတဲ့စိတ်ပေါင်းများစွာအမြင်နဲ့လေမျက်စိတွေမှာကလေးတသိန်းတော့အစားတပီးချိန်ပြောင်းနေတဲ့စိတ်ပေါင်းများစွာအနေနဲ့လေးဉာဏ်နဲ့ဖြိုခွဲပြီးကြည့်ပေးတယ်။အဲ့ဒီထဲမှာမှအတိတ်မွေးဆုံးစိတ်လေးတစ်စိတ်အတိတ်မွေးဆုံးသဘောလေးတစ်ခုရဲ့ပင်ကိုအမှန်ကဖောက်ပြန်ကန်စားမတာပြင်းတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့ပေါင်းပုံပေါင်းပြတ်သဘောအနည်းနဲ့လေးသိပေးတယ်။ပြီးရင်စိတ်ဆိုတာကတစ်ချိန်မှာတစ်စိတ်ထဲအစာတွေးချုပ်နေတာအတိတ်ကုစိတ်နှစ်ခုပြန်ဖြစ်ဦးထုံးစံမရှိတဲ့အတွက်ကြောင့်ရှေ့စိတ်ကိုစောင့်ကြည့်တဲ့နောက်စိတ်ပေါ်တဲ့အခါမှာစောင့်ကြည့်ခံရတဲ့ရှေ့စိတ်ချုပ်သွားပြီဆိုတဲ့သဘောမျိုးမြင်တာအနည်းနဲ့ပဲပြောမယ်ဆိုရင်တော့အာယုံအတိတ်နဲ့တော်တာအတိတ်တွေဆိုမျိုးစိတ်အတိတ်ဖြစ်တယ်ဆိုရင်ရှူတော်ဘက်ကကြည့်ရင်နောက်ထပ်အာယုံအတိတ်နဲ့နောက်ထပ်တော်တာအတိတ်တွေဆိုလို့နောက်ထပ်စိတ်အတိတ်ဖြစ်တဲ့အခါမှာခုနကရှေ့စိတ်လုံးဝမရှိတော့ဘူးပေါ့ဘာကြောင့်လဲဆိုတော့ရှေ့စိတ်ကသာမြင်နေရင်နောက်စိတ်အစားထိုးနိုင်မှာမဟုတ်ဘူးတစ်ချိန်မှာတစ်စိတ်ထဲဖြစ်ပြီးပြန်နေလို့ပေါ့လေတစ်ချိန်တစ်စိတ်အနေနဲ့လည်းကြည်ပေးတယ်နောက်တစ်ခုကကြတော့ဒီသဘောလေးတွေဟာငိုရီကကြိုးပြီးရှိနေတာလုံးဝမဟုတ်ဘဲအခုမှလုံးဝမရှိရကနေလုံးဝမရှိရကနေအခုမှအကြောင်းတည်းပတ်ပေါ်လာလို့အခုမှအစ်စ်ဖြစ်လာပြီးဘယ်တော့မှပြန်မဖြစ်တော့မပြတ်ချင်ဘူးနဲ့အပြီးပြတ်သွားတယ်ဆိုတဲ့အမြင်နဲ့လည်းသိပေးတယ်စုစုပေါင်း၅ချက်ပေါ့ဆရာလေးဒါစပြီးအားထုတ်တဲ့အချိန်မှာစိတ်တစိတ်ကိုကြည်ရတယ်အမြင်မှာစိတ်တစိတ်ကိုကြည်လိုက်တာနဲ့ဒီရှုထောင့်၅ခုလုံးဘက်ကနေဒီစိတ်ကိုရှုထောင့်၅ခုလုံးဘက်ကနေတွေ့အောင်ကြည်ပေးတာပေါ့နော်ဒီရှုထောင့်၅ခုနဲ့ပြည့်စုံတဲ့အမြင်နဲ့ကြည်ပေးတာပေါ့ရင်စပြီးဆရာလေးတရားစဟောတော့ငါလေဒီသဘောတရားမျိုးကိုဟောပြဘူးလေဒါပေမဲ့အဲ့တော့ကကြာတိတ်ပြီးတော့မရှင်းပြထက်သေးတဲ့အခါကျတော့ဆရာလေးကဒီလိုဟိုပြောတော့တချို့ယောဂီတွေကသူတို့ကသဘောခန္ဓာလို့သိရင်တစ်ချိန်တစ်စိတ်ကိုမသိဘူးတဲ့တစ်ချိန်တစ်စိတ်ဖြစ်ဖြစ်ပြတ်တယ်လို့သိရင်သဘောခန္ဓာကိုမသိဘူးအကြောင်းကျိုးလို့သိရင်သဘောခန္ဓာလို့မသိဘူးသဘောခန္ဓာလို့သိရင်အကြောင်းကျိုးလို့မသိဘူးပေါ့ဒီငါးခုကြီးကိုဘယ်လိုလုပ်ပြီးပြိုင်ပြီးတော့ကြည့်လို့ရမှာလဲဆိုပြီးမေးထက်တယ်ပေါ့လေအောင်ဆိုရင်ဆရာလေးကဘယ်လိုရှင်းပြလဲဆိုတော့တကယ်တော့ဥပမာဆရာလေးပြနေကြဥပမာတစ်ခုရှိတယ်ဥပမာပေါ့လေကလေးတယောက်ကိုပြောလိုက်မယ်ပေါ့အင်းကြီးဖြူဝတ်ထားတဲ့လက်ထက်မှာပုံကန်ထားတဲ့အရင်မြင်းမြင်းနဲ့အသားဖြူဖြူယောက်ျားတယောက်ကိုသွားခေါ်ခဲ့လို့ပြောမယ်ဆိုရင်သူကဒီအချက်၅ချက်နဲ့ပြည့်စုံတဲ့သူရှာတော့မှာဒီအချက်၅ချက်နဲ့ပြည့်စုံတဲ့သူကိုတွေ့အောင်ရှာတော့မှာပေါ့နော်ဒီအချက်၅ချက်နဲ့ပြည့်စုံတာမဟုတ်ဘူးဆိုရင်ဒီလူမဟုတ်ဘူးပေါ့ဒီအချက်၅ချက်နဲ့ပြည့်စုံလေဆိုရင်တော့ဒီလူသေးကြတယ်အဲ့ဒီသဘောမျိုးပေါ့အင်းကြီးအဖြူလည်းပို့ရမယ်လက်ထက်မှာလည်းဖုံးကခြင်ထားရမယ်အသားလည်းဖြူရမယ်အရက်ကလည်းမြည်ရမယ်ယောက်ျားလည်းဖြစ်ရမယ်ပေါ့ဒီအချက်၅ချက်နဲ့ပြည့်စုံတော့မှဒါဒီလူပေါ့ခေါင်းခိုင်းတဲ့လူဟုတ်တယ်ပေါ့လေအဲ့ဒီဥပမာနဲ့ရှင်းပြလေးရှိရဲ့အဲ့ကကြတော့ဒီအဲ့ဒါဆိုရင်ဒီအချက်၅ချက်နဲ့ပြည့်စုံတဲ့လူကတော့တကယ်တော့တယောက်တည်းပဲဒီတယောက်တည်းကိုရှုတော့၅ခုဘက်ကနေကြည့်တာပေါ့ဥမာအသားဖြူတာကြီးကတက်တက်ဒီ
ဟိုအရက်ရှိတာအရတက်တက်အဲ့လိုမဟုတ်ဘူးဒီလူတယောက်ထဲရပဲအသားဖြူနေတာဒီလူတယောက်ကထဲရပဲအင်ဂျီအဖြူမွတ်တာဒီလူတယောက်ထဲရပဲအရက်မြင့်နေတာဒီလူတယောက်ထဲရပဲအာဒီဖုန်းကိုခိုင်းတာတွေယောက်ျားဖြစ်နေတာပေါ့အဲအဲ့ဒီသဘောမျိုးနေကြည့်တတ်ရတယ်လို့ပဲစိတ်ကိုစောင့်ကြည့်တဲ့အခါမှာလဲဒီအချက်ငါးချက်နဲ့ပြည့်တဲ့စိတ်ကိုတွေ့အောင်ကြည့်တတ်ပြီဆိုရင်အဲ့ဒါတကယ်ဖြစ်ပြီးပြန်နေတဲ့ပရမတ်သဘောခန္ဓာအစစ်ပဲဒီအချက်ငါးချက်နဲ့ပြည့်စုံတဲ့စိတ်မဟုတ်သေးဘူးဆိုရင်အဲ့ဒါတကယ်ဖြစ်ပြီးပြန်နေတဲ့ပရမတ်သဘောခန္ဓာအစစ်မဟုတ်သေးဘူးကိုကြည့်နေတာကလိုအပ်မှုရှိနေသေးတယ်ပေါ့လေနောက်တစ်မျိုးอ่ะจ้ะเนาะနောက်တစ်မျိုးပြောပြချင်တာอ่ะจ้ะဒီစိတ်လေးတစ်စိတ်ကပဲခုနပြောတယ်လို့ပေါ့အသားဖြူတာတက်တက်အယံမြင်တာတက်တက်မဟုတ်ဘူးဒီလူတယောက်တည်းရပဲအသားဖြူပြီးအယံမြင်နေတာဆိုတဲ့သဘောလိုမျိုးပေါ့เนาะစိတ်ကိုကြည့်တဲ့အခါမှာလေဒီစိတ်လေးတစ်စိတ်ကပဲဒီမြင်စိတ်လေးတစ်ခုကပဲပေါ့နော်ဒီစိတ်လေးတစ်စိတ်ကပဲပေါ့မြင်စိတ်ကိုကြည့်ရင်ဒီမြင်စိတ်လေးတစ်ခုကပဲအချောင်းချောင်းဖြစ်ရတဲ့အကျိုးအနေနဲ့ဒီစိတ်တွေမှာခရီးတသိန်းတော့ဖောက်ပြန်ခံစားမတာပြင်တိတက်တဲ့ပေါ့ပေါ့ပေါ့ပြသဘောခန္ဓာအနေနဲ့တစ်ချိန်တစ်စိတ်အဖြစ်နဲ့မရှိရကနေအစ်စ်ရှိလာပြီဘယ်တော့မှပြန်မဖြစ်တော့မဖြစ်ချင်လို့ ਨੇ အပြီးပြတ်သွားတယ်ဒါဟာဒီလူတယောက်ကိုပုံဖော်တဲ့အခါမှာတကယ်ပြည်ပြင်းမှုအတွက်သူ့ကိုဟိုအသားရောင်မာရောအရက်အနေအထားရောအာဝတ်ထားတဲ့အင်ဂျီအရာရောအာဒီယောက်ျားလာမိမလားဆိုတာရောလက်ထက်မှာပါခိုင်းထားတယ်ဆိုတဲ့အချက်ရောဒီအချက်တွေနဲ့ပြည့်စုံအောင်ပြောလိုက်ခြင်းဟာဒီလူတယောက်ကိုတိတိကျကျတွေ့အောင်ညွန်ပြတဲ့သဘောတက်ရောက်တယ်ပေါ့နော်အဲ့လိုပဲစိတ်ကိုစောင့်ကြည့်တဲ့အခါမှာညာသွားပြေယောဂီတွေကတကယ်ဖြစ်ပြန်နေတဲ့သဘောခန္ဓာအစစ်ကိုကြည့်တာမဟုတ်ဘဲနဲ့အမြင်နဲ့ငါကြားနဲ့ငါတွေ့တယ်ငါသိတယ်ဆိုတဲ့အယူတွေနဲ့အခုမှဘာတန်ကြားနေလဲဘာကြောင့်တွေ့နေလဲဘာစိတ်ဖြစ်နေလဲဆိုတဲ့အမြင်မျိုးနဲ့ပဲကြည့်နေကြတာများတယ်အဲ့ဒါကြောင့်မလို့လေတကယ်ဖြစ်ဖြစ်ဖြစ်နေတဲ့အယံကိုသိမ့်မွေးတဲ့ဖောက်ပြန်ကစားမတာဖြစ်တည်တဲ့သဘောခန္ဓာအစစ်ကိုတကယ်မတွေ့ကြတာပေါ့တတိမထားမိကြတော့တာပေါ့နော်ပြည့်ညက်အယူတွေနဲ့ကြည်တဲ့စိတ်အမြင်တွေပဲဖြစ်နေကြတယ်ပေါ့ပြည့်ညက်အယူတွေစွန့်နိုင်တဲ့စိတ်အမြင်တကယ်ဖြစ်ပြီးပြန်နေတဲ့ပရမတ်သဘောခန္ဓာအစစ်အမြင်မဟုတ်ပဲဖြစ်နေကြတာများတယ်ပေါ့အားကြောင့်ဒီစိတ်ကိုကြည့်တဲ့အခါမှာတကယ်ဖြစ်ပြန်နေတဲ့ပရမတ်သဘောခန္ဓာအစစ်ကိုတကယ်တွေ့ဖို့အတွက်ဆိုရင်ဒီအချက်၅ချက်နဲ့ပြည့်စုံတဲ့သဘောကိုတွေ့အောင်ရှားရမယ်လို့ပြောရင်လည်းရတယ်တွေ့အောင်ကြည့်ရမယ်လို့ပြောရင်လည်းရတယ်အဲငါကောမရှိကြာကနေရှိလာတဲ့သဘောလေးဖြစ်ရမယ်အကြောင်းကြောင့်ဖြစ်ရတဲ့အကျိုးလေးဖြစ်ရမယ်ဖောက်ပြန်ခံစားမတတ်မြင်တိတိတိသဘောလက္ခဏာရှိတဲ့သဘောလေးဖြစ်ရမယ်မျက်စိတွင်းမှာကတိတသိန်းနှုံးနဲ့တစ်ချိန်တစ်စိတ်အနေနဲ့အစာတွေချုပ်ပြောင်းနေတဲ့မရှိရရှိလာပြီးဘယ်တော့မှပြန်မဖြစ်တော့မှပြတ်သွားတဲ့ဘယ်တော့မှပြန်မဖြစ်တော့မှပြတ်ချင်မျိုးနဲ့အပြီးပြတ်သွားတဲ့သဘောလေးဖြစ်ရမယ်ပေါ့ပြောချင်တာအဲ့တော့မှဒါလေးတကယ်ဖြစ်ပြီးပြန်နေတဲ့သဘောခန္ဓာအစစ်ကိုတကယ်သတိထားနေတာရောက်မယ်နောက်တစ်ခါကျတော့ဒီသဘောအနေနဲ့ဒီရှုထောင့်၅ခုလုံးကနေပြည့်စုံတဲ့ဒီသဘောအမြင်နဲ့ကြည့်ခြင်းအားဖြင့်ဒီစိတ်နဲ့ပတ်သက်ပြီးဒီသဘောနဲ့ပတ်သက်ပြီးအစွဲပေါင်းစုံပြုစေတယ်။ကိလေသာဆိုတဲ့နေရာမှာကိုယ်ကအကြောင်းအကျိုးရှုထောင့်ဘက်ကနေပဲကြည့်ပြီးတော့ဒီအကြောင်းအကျိုးနဲ့ပတ်သက်တဲ့မောဟကိုပဲစွန့်နေရမှာမဟုတ်ဘူး။ကိုယ်ကဖြစ်ပြီးပြန်မှန်းမဲသိပြီးတော့ရှိနေသေးတယ်ဆိုတဲ့အယူတစ်ခုလည်းပဲစွန့်နေလို့မရဘူး။ဘာကြောင့်လဲဆိုတော့အကိလေသာဆိုတာရှုထောင့်ပေါင်းစုံဘက်ကနေပြီးတော့ညှိတွေ့နေတာပေါ့နော်အကြောင်းအကျဖြစ်ရတဲ့အကျိုးအနေနဲ့တည်နိုင်မှုလဲလို့တယ်လို့ယစီတမိမှာသဘောများစွာအနေနဲ့ဖြစ်ဖြစ်ဖြစ်သွားမယ်လေတည်ရတယ်တစ်ချိန်တစ်စိတ်အနေနဲ့ဖောက်ပြန်ခံစားမတတ်ဖြစ်တည်တဲ့သဘောခန္ဓာလေးအနေနဲ့ငကိုရံကျူရှိနေတာမဟုတ်တယ်လို့ဖြစ်ပြီးတော့လည်းလုံးဝမရှိတော့ဘူးဆိုတဲ့အမြင်မျိုးနဲ့လည်းတည်နိုင်ရတယ်အဲကြောင့်မှသာတကယ်အစွဲပေါင်းစုံဒီစိတ်နဲ့ပတ်သက်တဲ့ညှိတွေ့မှုပေါင်းစုံရှုထောင့်ပေါင်းစုံဘက်ကစွန့်နိုင်နိုင်မယ်ပေါ့နော်အာဒါကပြောနေလို့ဒါကြာနေတာဒီလို၅ခုလို့ပြောမယ်ဥမာထားပါတော့ဆရာလေးကိုတွေ့ဖို့ပြီးသွားတဲ့သူကဆရာလေးကအသားရောင်ကဘယ်လိုအရက်ကဘယ်လိုပုံစံတန်းကဘယ်လိုမျက်နှာကဘယ်လိုဆိုပြီးတော့တစ်ခုချင်းစီကြီးမှတ်ထားစရာမလိုတော့တခါတွေ့ဖို့ပြီးသွားပြီဆိုရင်အာဆရာလေးကဘယ်လိုဆိုတာကိုရှုထောင့်ပေါင်းစုံကနေပြီးတော့တိသွားပြီပေါ့အ
အဲ့ဒီပုံစံလိုမျိုးပဲအာဒီစိတ်ကိုကြည့်တဲ့နေရာမှာလေဒီလိုရှုထောင့်၅ခုပေါ့ဆရာလေးကတော့စပြီးအထုတ်တဲ့ခါမှာအဲ့ဒီရှုထောင့်၅ခုဘက်ကကြည့်တာတခုကပါလဲဆိုရင်အကြောင်းအတိတ်ဝိသနာနဲ့အကြောင်းရင်ပြစ်စုံမဲ့အာယုဒေါတာတွေ့ဆုံနေအကြောင်းတဲ့ပတ်ပုံမှုရဲ့အကြောင်းဖြစ်လာရတဲ့အကျိုးသဘောလေးပေါ့အဲ့ဒီအကျိုးသဘောလေးဟာလည်းမျက်စိတွေမှာခရီးတသိန်းလုံးနဲ့အစာတို့ကြီးချုပ်ပြောင်းနေတယ်လို့တစ်ချိန်တစ်စိတ်အနေနဲ့ဒါလည်းဖြစ်ပြီးပြတ်နေတယ်အစတော့ခုရှိပါရမနော်ပြီးရင်အဲ့ဒီတစ်ချိန်တစ်စိတ်အနေနဲ့မျက်စိတွေမှာကလေးတသိန်းလုံးအစာတို့ချုပ်ပြောင်းနေတဲ့စိတ်လေးတစ်ခုရဲ့ပင်ကိုအမှန်ကပေါက်ပြန်ခံစားမတတ်ပြီးပြင်တိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောအနေနဲ့ဒါလည်းငိုရီကကြိုပြီးရှင်းနေနေတာမဟုတ်တယ်လို့ဖြစ်ပြီးတော့လေလုံးဝကိုမရှိတော့ဆိုတဲ့အနေနဲ့ဘယ်တော့မှပြတ်မဖြစ်တော့မပြတ်ချင်းမျိုးနဲ့အပြင်းပြတ်သွားရတယ်ဆိုတဲ့အမြင်နဲ့ပြည့်စုံအောင်ကြည့်လိုက်နိုင်ကြည့်လိုက်နိုင်တလောက်ကအဲ့ဒီအချက်၅ချက်နဲ့ပြည့်စုံတဲ့အမြင်ဖြစ်ရင်ဖြစ်တဲ့လောက်ကအဲ့ဒီသဘောဆွဲကိုလုံးဝစွန့်နိုင်သွားတယ်ပေါ့လေအဲ့ဒီနေရာမှာနေတန်ရုံးစဉ်ဖြတ်နိုင်သွားတယ်ရှုထောင့်ပေါင်းစုံဘက်ကနေညစ်တွေမှုတွေကိုစွန့်နိုင်သွားတယ်ပေါ့အဲ့လိုမျိုးကိုတွေ့ရတယ်ပေါ့နော်အဲ့ဒီပုံစံမျိုးနဲ့ဒီမြင်တဲ့စိတ်အပေါ်မှာတစ်ဆက်တစ်ဆက်ပြီးတစ်ဆက်အစားတို့ပြချုပ်ပြောင်းနေတဲ့အပေါ်မှာဒီရှုထောင့်၅ခုလုံးဘက်ကနေပြီးတစ်ဆက်တည်ပြီးခြင်းအဖြစ်အမြင်နေဆိုတဲ့အယူနဲ့ခံနေမြင်နေဆိုတဲ့အယူအထက်ကစွန့်နိုင်အောင်ကျူစားပေးတယ်ပေါ့လေဒီအချက်၅ချက်ဆိုတာကဆက်စချင်းမှာတချို့ယောဂီတွေကဘယ်လိုပြောလဲဆိုရင်ခုနပြောတယ်လို့အကြောင်းကျိုးလို့သိပြီးရင်သဘောခံတာလို့မသိဘူးဖြစ်ဖြစ်ပြတ်မဲ့လို့သိရင်သဘောခံတာလို့မသိဘူးဆိုတာကြတော့သူအာယုံအနေနဲ့သိနေလို့ဒီအချက်၅ချက်ကတသက်ဖြစ်နေတာစိတ်အနေနဲ့သိရင်ကြတော့ဒီစိတ်လေးရဲ့အမှန်တရားအဖြစ်နဲ့ကြည့်ပြီးရင်ကြတော့တသက်စီမဟုတ်တော့ဘူးပေါ့နော်ဒီစိတ်လေးရပဲအကြောင်းကြောင့်ဖြစ်ရတယ်အကျိုးဒီစိတ်လေးရပဲမျက်စိတွေမှာကလေးတသိန်းလုံးနဲ့တစ်ချင်တစ်စိတ်အနေနဲ့ဖောက်ပြန်ခံစားမတတ်ပြင်းတတဲ့သဘောခံတာအနေနဲ့မရှိရရှိလာပြီဘယ်တော့မှပြန်မဖြစ်တော့မယ့်ပြည့်ချင်းမျိုးနဲ့အပြီးပြတ်သွားရတယ်ဆိုတော့ပြည့်စုံတဲ့အမြင်တစ်ခုဝင်လာလိမ့်မယ်ပေါ့နော်အဲ့လိုမျိုးမျက်စိနဲ့ပတ်သက်ပြီးတောင်းလျှောက်ကြည့်ပေးတယ်ကြည့်ပြီးတဲ့အခါမှာ15မိနစ်လောက်ကြာတယ်ပေါ့လေတောင်းလျှောက်မြင်တာတခုတည်းကိုပဲကြည့်နေတာငါမြင်နေဆိုတဲ့အယူနဲ့ခံနေမြင်နေဆိုတဲ့အယူကိုအတိအကျစွန့်နိုင်ဖို့အတွက်ဒီအချက်၅ချက်နဲ့အဲရှုထောင့်၅ခုဘက်ကနေဒီမြင်သမျှစိတ်ဓာတ်အပေါ်မှာအဲ့ဒီလိုမျိုးထိုးထွင်းမိကြည့်ပေးတယ်ပေါ့သိပေးတယ်ပေါ့အဲ့ဒီမှာအတိုင်းတောင်တစ်ခုလောက်စိတ်ထဲမှာမြင်နေစိတ်အပေါ်မှာငါဆိုတဲ့အယူနဲ့ခံနေမြင်နေဆိုတဲ့အယူတွေကိုဒီရှုထောင့်၅ခုဘက်ကနေအတိုင်းတောင်တစ်ခုစွန့်နိုင်သွားတဲ့အခါမှာနောက်ထပ်ကြားစိတ်ကိုကြည့်တယ်ကြားစိတ်ကိုလည်းအဲ့ဒီအတိုင်းပဲအဲ့ဒီဥပမာအတိုင်းပဲပေါ့လေအကြောင်းတစ်ပတ်မှမူကြောင့်ဖြစ်ရတဲ့အတ္တဝိသနာကအကြောင်းရင်ပြစ်စုံမဲ့အာယုံအတင်းပြထားတာအတ္တဝိသုံနေအကြောင်းပတ်မှမူရဲ့အကြောင်းဖြစ်ပေါ်လာရတဲ့အကျိုးသဘောအတ္တအနေနဲ့ဒီစီမီမှာခရီးပေါင်းများစွာလုံးနဲ့အစာတူကြီးချုပ်ပြောင်းနေတဲ့စိတ်ပေါင်းများစွာတွေကသဘောလေးတစ်ခုရဲ့အမှန်ကစိတ်လေးတစ်ခုရဲ့ပင်ကိုအမှန်ကအပြင်ခံစားမတာပြင်တိတက်တဲ့သဘာဝလက္ခဏာရှိတဲ့ဘာပုံပါပြသဘောခန္ဓာလေးအနေနဲ့ဒါလေးတစ်ချင်းတစ်စိတ်တစ်ချင်းတစ်ခန္ဓာအနေနဲ့အစာတူကြီးချုပ်ပြောင်းနေရတယ်ဖြစ်ပြီးပြတ်နေရတယ်ဆိုရင်မရှိရရှိလာပြီးချုပ်နေရတယ်မဖြစ်ရဖြစ်လာပြီးပြတ်နေရတယ်ဆိုရင်အမြင်လေးနဲ့တတိထားပြီးသိပေးတယ်ပေါ့အဲ့လိုကြည့်ပြီးတဲ့အခါမှာဒီကြားစိတ်နဲ့ပတ်သက်ပြီးတော့ဟာကြားနေတယ်ဆိုရင်အယူနဲ့ခံနေမြင်တယ်ဆိုရင်အယူတွေကိုဟောဒီသူ့အတိုင်းဒါနဲ့သူโอ้สนไหลละบ่สนไหลเฉียงอาเพียงก็15นาทีละสัตไตสนไหลได้คามาท้ายเหลี่ยมสิทธิ์เต็มมาบ่งยินจ๋าเลยบ่ลิเอราอันนี้พี่ก็ตะจานันสิทธิ์ซาสิทธิ์ถี่สิทธิ์บ่ดาตะคู่จินสีโอไอ้อีอมีชูดอง5กุลงบักกานี่ผิดติสีอบมาชูดอง5กุลงบักกานี่อซวยบ้องสงโหสนไหลเอาตะเรซะจูซาเลยบ่เนาะထီစိနေပတ်သက်လာရင်လေဒီစပင်မွေးညချီတဲ့လက်တရလိုရင်ခန္ဓာကိုယ်အတွင်းပြင်အနှံ့မှာပေါ့ဒီထီလို့သိနိုင်နေမြန်မာများအားလုံးမှာကိုယ်အခြေထက်တွေပြန့်နှံ့နေတယ်ဒီကိုယ်အခြေထက်နဲ့ထီလို့စအယုံထက်ဒီနှစ်ခုတွဲဆုံလိုက်လို့ဖြစ်ပေါ်လာတဲ့ထီစိလေးတွေအပေါ်မှာလေအတိတ်ကအကြောင်းရင်ပြည့်စုံမဲ့အယုံထတာတွဲဆုံနေတဲ့အကြောင်းတွေပတ်ပုံမှုရဲ့အကြောင်းမျက်စိတွေမှာကလေးတစ်သိန်းလုံးတစ်ချင်တစ်စိတ်အနေနဲ့အစာထုတ်ချုပ်ပြောင်းနေတယ်ဖောက်ပြန်ခံစားမတတ်ပြင်းတိတက်တဲ့ပါမောပံပြသဘောခန္ဓာလေးအနေနဲ့မရှိရရှိလာပြီးချိုးရတယ်မဖြစ်ရဖြစ်လာပြီးပြရတယ်အမြင်မျိုးလေးနဲ့သတိထားပြီးသိပေးတယ်ပေါ့နော်နောက်ဆုံးကြတော့မနှောတာလားအပိုင်းအောင်ရောက်လာတာပေါ့ဒါမဲ့ကျန်တဲ့ဒီ
ရစီချင်းနာချင်းတကမြေရှာကြီးကိုအကြီးမာကစိတ်တခုစီကိုဆရာလေး15မိနစ်အကျန်25မိနစ်လောက်စီပဲကြီးဖြစ်တယ်အဲ့ဒီမှာဒီလိုကြီးလိုက်တာနဲ့တော်တော်လေးအဲ့လိုမျိုး25မိနစ်လောက်နေတော့တော်တော်လေးဟိုစွန့်တက်လာပြီလို့မြင်မိတဲ့ခါကျတော့နောက်တစ်စိတ်ကိုပြောင်းရှူလေးပေါ့နော်နောက်ဆိုမနောဒါရအပိုင်းကိုရောက်လာတယ်မနောဒါရအပိုင်းကိုရောက်လာတဲ့အခါမှာမနောဒါရကိုရှူမယ်လို့တွေးလိုက်တဲ့အခါမှာပထမဦးဆုံးရှူရတဲ့စိတ်ကအဲ့ဒီတွေးစိတ်ဖြစ်နေတယ်တကယ်တမ်းကျတော့အဲ့ဒီအချိန်မှာကိုကငါအနေနဲ့တွေးလိုက်တာခင်ငါမနောဒါရကိုရှူတော့မယ်ဆိုရင်ငါအနေနဲ့တွေးလိုက်တဲ့အချိန်မှာပထမဦးဆုံးရှူအောင်မယ်စိတ်ကြီးကအဲ့ဒီငါအနေနဲ့တွေးလိုက်တဲ့စိတ်ကြီးဖြစ်နေတာကိုသွားတွေးလိုက်တဲ့အခါမှာရုတ်တရက်ဒီတွေးလိုက်တဲ့စိတ်ကငါစိတ်မဟုတ်ဘူးဖောက်ပြန်ခံစားမတတ်ပြန်တိတက်တဲ့သဘောခံတာအနေနဲ့အတိတ်အကြောင်းရင်းပြဆိုတဲ့အရင်ဒေါ်လာတွေးဆုံတဲ့အကြောင်းတည်းရဲ့ဖက်မှုကြောင့်ဖြစ်လာတဲ့သဘောခံတာအနေနဲ့ဖြစ်ပြီးပြတ်နေတယ်ဆိုရင်ဒီရှုထောင့်၅ခုဘက်ကနေဒီတွေးစိတ်ကိုဒီရှုထောင့်၅ခုဘက်ကနေကြည့်လိုက်တဲ့အခါမှာရုပ်တရက်အံ့ဩသွားတယ်။ဘာနဲ့သွားတူလဲဆိုရင်တခိုးကိုဟိုခိုးရမှာဖြစ်စီနေလက်ပူးလက်ကျက်မိတယ်လို့မျိုးပေါ့နော်။အဲ့ဒီအချိန်မှတကယ်တော့ကိုကငါအနေနဲ့တွေးလိုက်တာငါအနည်းနဲ့တွေးလိုက်တဲ့စိတ်ကိုနိုင်ကငါမဟုတ်တဲ့ဖောက်ပြန်ခံစားမတာပြင်တိတက်တဲ့သဘောခန္ဓာအနည်းနဲ့သားလေးအကြောင်းကြောင့်ဖြစ်ရတဲ့အကျိုးအနည်းနဲ့သားလေးမရှိရရှိလာပြီးချုပ်သွားတာပါလားဆိုတဲ့ဒီရှုထောင့်ဘက်ကနေတည်ပေးလိုက်တဲ့ချိန်မှာရုပ်တရက်အံ့ဩသွားတယ်။ငါကဒီတွေးနေတာကြီးကိုငါအနည်းနဲ့တွေးတယ်လို့တွေးနေတာအောင်လေငါလို့ပဲအခိုင်အမာကိုအတွင်းစိတ်ထဲမှာဆွေးယူထားအခိုင်အမာကိုစုပ်ကင်ထားတာပေါ့။အဲ့ဒီအချိန်မှာဒီရှုထောင့်၅ခုဘက်ကနေဒီပထမအုံဆုံးကြည့်ရမယ့်စိတ်ကအဲ့ဒီငါအနေနဲ့အဲ့ဒီတွေးတဲ့စိတ်ကြီးဖြစ်နေတဲ့အချိန်မှာရုပ်တရက်ငါဆိုတာတကယ်မရှိပါလားဆိုတော့အံ့ဩသွားတာအံ့ဩသွားတဲ့အချိန်မှာဆက်ရှုရမယ့်စိတ်ကလည်းအဲ့ဒီအံ့ဩတဲ့စိတ်ဖြစ်နေတယ်အဲ့ဒီအံ့ဩတဲ့စိတ်ကလည်းတကယ်တော့ဆရာလေးကငါအနေနဲ့အံ့ဩသွားတာအဲ့ကကြတော့အဲ့ဒီဆက်ရှုရမယ့်စိတ်ကလည်းအဲ့ဒီငါအနေနဲ့အံ့ဩသွားတယ်အဲ့ဒီစိတ်ကိုလိုက်ကလည်းခုနရှုတော့ငါကိုဘက်ကနေကြည့်ပေးတာပေါ့ဖောက်ပြန်နေစမတာပြင်တည်တက်တယ်အတ္တမဟုတ်တဲ့အနတ္တသဘောခန္ဓာအနေနဲ့သာလေအကြောင်းအောင်ဖြစ်ရတဲ့အကျိုးအနေနဲ့သာလေမရှိရရှိလာပြီးချုပ်ပြောက်တယ်ဆိုရင်အမြင်နဲ့သိမိလိုက်တဲ့အခါမှာသိပြီးတယ်ဆိုတဲ့ညမှာအမှန်တရားကိုအရှိအတိုင်သိတဲ့အမြင်နဲ့ပဲကြည့်ပေးတာတမင်တကာကြီးဟိုကဟိုအပြတ်သားရုပ်ပြက်ပြီးလို့လုံယူတဲ့သဘောမျိုးနဲ့ကြည့်တာမဟုတ်ဘူးအမှန်တရားကိုအရှိအတိုင်သိပြီးတဲ့သဘောမျိုးလေးနဲ့ပဲသတိထားပြီးသိတာပေါ့နော်အဲ့လိုတည်တဲ့အခါမှာဒီငါအနေနဲ့အံ့ဩတဲ့စိတ်ကလည်းငါမဟုတ်တဲ့သဘောခံတာအနေနဲ့ပဲဖြစ်ပြီးပြတ်နေရတာပါလားဆိုပြီးတော့ငါဆိုတာတကယ်ကိုမရှိတာပါလားဆိုရင်ယင်ထဲမှာတကယ်ကိုဒီအတွင်းထဲမှာအမြင့်တွယ်နေတဲ့အပင်တွေအမြင့်တွေကိုဆွဲနှုတ်ခံလိုက်ရတယ်လို့မျိုးကိုတကယ်နက်နက်ရှန်ရှန်သဘောပေါက်မိတယ်ပေါ့အဲ့ဒီအချိန်မှာဝမ်းသာသွားတာဝမ်းသာသွားတယ်ဆိုတာဟာငါမရှိတာကိုငါသိပြီပေါ့အဲ့ဒီအချိန်မှာဝမ်းသာသွားတာလေတကယ်တော့ငါအနေနဲ့ဝမ်းသာလိုက်တာအဲ့ဒီအချိန်မှာထပ်ပြီးရှူရတဲ့စိတ်ကလေအဲ့ဒီငါအနေနဲ့အဲ့ဒီလိုဝမ်းသာတဲ့စိတ်ကြီးကိုရှူရတာဖြစ်နေတယ်ဗောလေအဲ့ဒီဝမ်းသာတဲ့စိတ်ကိုနိုင်ကလေဒီရှူတော့ငါကိုဘက်ကနေကြည့်လိုက်တဲ့အခါမှာကျတော့ဒီစိတ်ကိုနိုင်ကလေဒီလိုငါအနေနဲ့ဝမ်းသာတဲ့စိတ်ကိုနိုင်ကလေငါမဟုတ်တယ်ဘာပြန်ခံစားမှတာဖြစ်တည်တက်တည်ဘာပေါ်ပါပြတဲ့ဘောခန္ဓာအနေနဲ့သာလေအကြောင်းအသက်ပတ်မူကြောင့်ဖြစ်ရတဲ့အကျိုးအသက်အနေနဲ့မရှိရရှိလာပြီးဘယ်တော့မှပြန်မဖြစ်တော့ဖြစ်ရှင်မနေအပြီးပြတ်သွားတယ်ဆိုတဲ့အနေမျိုးနဲ့တိပေးလိုက်တဲ့အချိန်မှာအစိမ့်လာတော့အဲ့ချိန်မှာတော်တော်လေးငြိမ်လာတယ်ပေါ့နော်ငြိမ်လာတယ်အဲ့ဒီချိန်မှာထပ်ပြီးရှူရမယ့်စိတ်ကအဲ့ဒီတိတဲ့စိတ်ဖြစ်နေတယ်ဒီလိုဝမ်းသာတဲ့စိတ်လေးကိုငါဖုတ်တဲ့သဘောအနေနဲ့ဖြည့်ပြတ်မှန်းတိနေတာအောင်လေငါတိတယ်လို့တော့ယူထားတာကိုတွေ့ရတယ်ပေါ့လေအဲ့လိုငါတိတယ်လို့ယူထားတဲ့အသိကိုနိုင်ကလေအာမဟုတ်တယ်။ဖောက်ပြန်ခံစားမတတ်ဖြစ်တဲ့တဲ့။ဘာမှမဖောက်ပြန်သဘောခန္ဓာအနေနဲ့သာလေ။အကြောင်းကြောင့်ဖြစ်ရတဲ့အကျိုးအနေနဲ့သာလေ။မရှိရရှိလာပြီးချုပ်သွားတယ်မဖြစ်ရဖြစ်လာပြီးပြတ်သွားတယ်ဆိုတဲ့အမြင်နဲ့သိပေးရတဲ့အခါမှာထက်ရှုရမယ့်စိတ်ကနောက်ထပ်အစားထိုးတဲ့အတိထက်ဖြစ်နေပြန်တယ်။နောက်လျှောက်ကတော့ဟိုငါအနေနဲ့တည်လိုက်တည်နေတာကငါမဟုတ်လိုက်။ငါအနေနဲ့တည်လိုက်တည်နေတာကငါမဟုတ်လိုက်နဲ့တဏှာကြီးလောက်ကြာတယ်အဲ့အချိန်မှာငါအနေနဲ့တည်လိုက်တည်နေတာငါမဟုတ်လားငါအနေနဲ့တည်လိုက်တည်နေတာငါမဟုတ်လားနဲ့အဲ့ဒီအချိန်မှာကောင်းကောင်းကြီးသဘောပေါက်သွားတာတကယ့်ဒိဋ္ဌိဟာအနှက်ဆိုင်ဆုံးကဒီမနောဒါရမှာအနှက်ဆိုင်ဆုံးကတ်တွေ့နေတာပဲဆိုတော့သဘောပေါက်သွားတယ်ဒီမနောဒါရမှာမိဖြစ်တဲ့စိတ်တွေကိုကျင်ထားလို့ဖယ်ထားလို့မရပါလားဆိုတော့ကောင်းကောင်းသိသွားတယ်
နောက်တစ်ခုကကြတော့ဒီလိုငါအနေနဲ့ပြုလုပ်နေတယ်ငါအနေနဲ့သိနေတဲ့စိတ်တွေကိုနိုင်ငံငါအနေနဲ့ခံစားနေတယ် one day one time နေတယ်ငါအနေနဲ့ဖြစ်နေတဲ့ခံစားချက်တွေငါအနေနဲ့ပြုလုပ်နေတဲ့စိတ်တွေငါအနေနဲ့သိနေတဲ့အသည့်တွေကိုနိုင်ကငါမဟုတ်တဲ့ဖောက်ပြန်ခံစားမှတ်သားပြပြင်းတည်တက်တဲ့ဘာပေါ်ဘာပြတဘာဝသဘောအနေနဲ့သာလျှင်အချမ်းချမ်းဖျားတဲ့အကျိုးအနေနဲ့သာလျှင်မရှိအားရှိလာပြီးချုပ်သွားရတယ်မဖြစ်အားဖြစ်လာပြီးပြတ်သွားရတယ်ဆိုတော့အမြင်မျိုးလေးနဲ့တိပီလိုက်နိုင်တဲ့ဒီအမြင်မျိုးလေးနဲ့တိပီလိုက်နိုင်တဲ့အခါမှာတကယ့်ကိုဒီအတွင်းတွေကအနှက်ဆိုင်ဆုံးဒီအသိမွေဆုံးအာဆွေအထိစွန့်နိုင်တဲ့ဉာဏ်ဖြစ်ဖို့ကိုယ်တည်နိုင်သွားတယ်ပေါ့လေနော်တော်တော်လေးလေအဲ့ဒီအချိန်မှာဒီတဏှာလောက်စတိုင်းကအရင်နဲ့တိလိုက်တိနေတာငါမဟုတ်လိုက်နေပဲအာဒီအတိအပေါ်မှာငါမဟုတ်တဲ့သဘောအနေနဲ့တရစက်တတိထားထက်သွားတယ်ပေါ့နောက်တစ်ခုသဘောပေါက်လိုက်တာကဘာလဲဆိုရင်တကယ်ကိလေသာကြောင့်ဖြစ်တဲ့ဉာဏ်တရစက်တကယ်ဖြစ်ဖို့အတွက်ဆိုရင်အတိအတိချင်းညံ့ညံ့ချင်းတရစက်ထက်စင်ပြီးမရှိမပြတ်မတိမှသာလေကိလေသာချမခုရင်းညာတရဇတ်တကယ်ဖြစ်မယ်ဆိုတာကိုကောင်းကောင်းသဘောပေါက်သွားတယ်။ဘာကြောင့်လဲဆိုရင်တကယ်လက်တွေ့မှာရှိစေမရှိမှရှိစေပြတ်မယ်တည်ရင်တကယ်အစားထိုးတာကအဲ့ဒီတည်တဲ့စိတ်အစားထိုးနေတာပဲ။တိမံကိုထက်တည်ရင်ထက်တည်တဲ့အတိထအစားထိုးနေတယ်။ထက်တိမံကိုထက်တည်ရင်လည်းထက်တည်တဲ့အတိထပြီးအစားထိုးနေတယ်ဆိုတာကိုကောင်းကောင်းကြီးသဘောပေါက်သွားတာပေါ့။အဲ့လိုသဘောပေါက်သွားတဲ့အခါကျတော့ဒီရှိစေမရှိရှိစေပြတ်တာတည်ရင်တည်တဲ့စိတ်ကအကြောင်းအသက်ပတ်မှုကြောင့်ဖြစ်ရတယ်အကျိုးသဘောခန္ဓာအတိအနေနဲ့ငါမဟုတ်တဲ့အတ္တမဟုတ်တဲ့အနတ္တသဘောခန္ဓာအနေနဲ့မရှိရရှိလာပြီးဘယ်တော့မှပြတ်မဖြစ်တော့မပြတ်ချင်ဘူးအပြီးပြတ်သွားတယ်ဆိုတဲ့အမြင်မျိုးဒီရှုတော့ငါးခုလုံးဘက်ကနေပေါင်းပြီးတော့ပြိုင်ပြီးတော့အဲ့လိုမျိုးဒီသဘောဖြစ်ပေါ်လာတဲ့စိတ်တွေအတိတွေအပေါ်မှာဒီလိုအမြင်နဲ့ကြည့်ကြည့်ပေးတာတဲ့ခါမှာတော်တော်လေးနက်နက်ရှန်ရှန်ထိတည်လာတဲ့ခါကျတော့ဟောတကယ်တော့ဒီငါအနေနဲ့ပြုလို့တည်းများခံစားတည်းများငါအနေနဲ့တည်တည်းများစိတ်တရားဘယ်မှာမှငါမပါပဲဖောက်ပြန်ခံစားမှတာဖြစ်တည်တက်တဲ့အတ္တမဟုတ်တဲ့အနတ္တသဘောခန္ဓာအနေနဲ့သာလျှင်မရှိရကနေအတိတ်ရှိလာပြီဘယ်တော့မှပြန်မဖြစ်တော့မယ့်ပြည့်ချင်းမျိုးနဲ့အပြီးပြတ်သွားကြတာပဲဆိုတော့ကောင်းကောင်းကြီးသိသွားတယ်ပေါ့အဲဒီမှာလဲဒီလိုအတိတ်အတိတ်ချင်းညံချင်းတရစက်ထက်စင်ပြီးတော့မရှိမှပြတ်မယ်တရစက်သိနိုင်မှခိတ္တာချမှုရင်းညံတရစက်ဖြစ်နိုင်မယ်ဆိုတော့လေဒီကြောင့်ပေါ့သိသွားပါတယ်အဲ့တော့ဒီမှာမိတဲ့မိကောမှာကသွားရချောင်းမှာမိဖြစ်နေတဲ့စိတ်တွေကိုတည်တဲ့စိတ်မှာငါဆွဲဘယ်လိုဖြုတ်မလဲဆိုတော့အဒီသွားရချောင်းမှာမိဖြစ်နေတဲ့စိတ်တွေကိုတည်တဲ့စိတ်ကိုလိုက်ကမနောဒရာမှာသွားရချောင်းတရားတစ်ခုဖြစ်တဲ့မနောဒရာမှာမိမိဖြစ်နေတဲ့စိတ်ပဲဆိုတဲ့အမြင်မျိုးနဲ့အခုဆရာလေးပြောတယ်လို့ဒီအတိကိုလိုက်ကအဒီဖောက်ပြန်ခံစားမှတာဖြစ်တဲ့တတိယသဘောခန္ဓာအနေနဲ့ဒါမရှိရရှိလာတဲ့သဘောအနေနဲ့ဘယ်တော့မှပြန်မဖြစ်တော့မပြတ်ချင်ဘူးနဲ့အပြီးပြတ်သွားတယ်ဆိုရင်ဒီပုံစံမျိုးနဲ့ဖြစ်နိုင်တယ်ဒီရှုထောင့်ငါးခုဘက်ကနေသဘောဆိုင်တဲ့အမြင်နဲ့ကြည့်နိုင်ရင်ဒီသဘောပုံမှန်ငါဘိုင်နာဆိုင်လုံးမှုကိုဆွနိုင်တယ်လို့ဒီသဘောရဲ့မရှိမှုဒီသဘောရဲ့ချုပ်ပြောင်းမှုတည်ချင်အဖြစ်ဒီသဘောဆွေးကိုပါတည်ချမှဆွနိုင်မှာပါဆရာလေးကနောက်ဆက်ပြီးပြောပြမယ်ဆိုရင်တော့အဲ့လိုမနောဒရာအပိုင်းမှာကြတော့တကယ်ကိုဒီတခိုးကိုကိုခိုးရမှာဖြစ်စီနေလက်ပူလက်ချက်မိနေမိသွားတယ်လို့မျိုးပဲငါအနေနဲ့ပြုတ်လုံးနေတာငါအနေနဲ့ခံစားမိတယ်ငါအနေနဲ့တည်တဲ့စိတ်ကိုယ်တွေနိုင်တွေကိုကငါမဟုတ်တဲ့သဘောခန္ဓာအနေနဲ့ဒါလည်းဖြစ်ပြီးပြတ်နေတယ်ဆိုတာကိုတည်ခွင်ရလိုက်တဲ့အချိန်မှာတကယ်ကိုငါအနေနဲ့ဖြစ်တည်နေတဲ့စိတ်ဆိုတာဘာမှမရှိမှန်တော်တော်ကြီးတည်ကြလာတယ်ပေါ့နော်အဲ့လိုမျိုးဒီမနောဒရာပိုင်းမှာတဏှာကြီးလောက်စတိုက်ရှုပြီးတဲ့အခါမှာတော့အာဒါက6ပေါက်လုံးကိုတန်းတူသဘောထားလိုက်တယ်။ဒါတစ်ခုခုမရွေးချယ်တော့ဘူးပေါ့နော်အကုန်လုံးကိုဖြန့်ချလိုက်တယ်။ဒါက6ပေါက်မှာမိဖြစ်တဲ့စိတ်6မျိုးလုံးပေါ်မှာတန်းတူသဘောထားပြီးတော့အာဒီနောက်ဆက်ဖြစ်ရှိစေမရှိမယ်နောက်တော့ပုံရှိဖို့ပြန်မယ်တည်ပေးတယ်ပေါ့။ဒီနေရာမှာနောက်တစ်ခုပြောပြချင်တာကမြေချာနဲ့စာထီစိတ်တွေတုံးကအာတည်တဲ့အပြတ်နဲ့မနောဒရာမှာမိဖြစ်တဲ့စိတ်ပေါ်မှာတည်တဲ့အပြတ်နဲ့မတူတာအောင်လဲသွားပြီးတွေ့ရတယ်ပေါ့ဒီမြေချနန်စာထိစိတ်တွေကိုတတိထားတော့ကတည်တဲ့အပြတ်ကကြတော့သူကတရဇက်ဖြစ်ပြက်နေတာဆိုရင်အမြင်မျိုးမြင်တာအာအစားထိုးလဲချုပ်လိုက်အစားထိုးလဲချုပ်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ပေါ့အဲ့ဒီလိုမျိုးမြင်တာဒါမြင်မနောဒရာမှာမိမိဖြစ်တဲ့စိတ်ကိုတတိထားတဲ့အခါမှာじゃအဲ့လိုမဟုတ်တော့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်လို့မြင်တာမဟုတ်တော့ဘယ်လိုမြင်လဲဆိုရင်ဥပမာတွေးစိတ်ဖြစ်မှန်ကိုတတိထားတဲ့စိတ်ဖြစ်ကြတဲ့ကတတိထားတဲ့စိတ်ကငကိုရီကပြတ်ပြီးသွားတာတတိထားနေရတဲ့တွေးစိတ်ကငကိုရီကပြတ်ပြီးသွားတာတ
တိထားမဲ့ကိုတိတဲ့စိတ်ဖြစ်ကတဲ့ကတိနေရတဲ့တိထားတဲ့စိတ်ကငိုရရချုပ်ပြီးသွားတာဘလို့အမြင်မျိုးလဲဆိုရင်ဖြစ်လိုက်ပြတ်လိုက်လို့မြင်တာတိတဲ့စိတ်ဖြစ်ပြတ်နေတယ်လို့မြင်တာမဟုတ်ပင်နဲ့ရှိစိတ်နဲ့နောက်စိတ်အမြင်မျိုးနဲ့မလျှော့တာပြတ်တာအောင်ပဲသိနိုင်တယ်လို့အတိကိုနိုင်ကလည်းထပ်မရှိပဲထပ်ပြတ်နေတယ်ဆိုတဲ့သဘောမျိုးရှိနေနောက်ထက်ဆင့်ပုံစံမျိုးမြင်တာမျိုးပေါ့နော်ကျန်တဲ့မြင်ကြတဲ့စာထိစိတ်တွေတုန်းကရှူလုံးကကြတော့တတစက်ဖြစ်ပြနေလေဆိုတဲ့သဘောမျိုးတပြေးတဲ့တဒန်းလေးပုံစံမျိုးမြင်တာမနောဓာရမမီးဖြစ်တဲ့စိတ်ကိုအပြည့်ရှူလာကြတော့ရှေးစိတ်နဲ့နောက်စိတ်ပုံစံမျိုးနောက်စိတ်ဖြစ်ကြရရှေးစိတ်ကပြတ်ပြီးသားနောက်တော့ပုံကြရရှေးစိတ်ကချုပ်ပြီးသားတွေးမှန်းကိုတည်တယ်ဆိုကြရတွေးစိတ်ကပြတ်ပြီးသားပြောင်းပြီးသားတည်မှန်းကိုတည်ကြရတည်နေရတဲ့တည်စိတ်ကချုပ်ပြီးသားပြတ်ပြီးသားဆိုတဲ့အမြင်မျိုးနဲ့အပြောင်းမြင်တာပေါ့နော်အဲပုံစံမျိုးကွာတာကိုလည်းတွေ့ရတယ်အဲ့တော့ဒီຢာတွေအကုန်လုံးကိုဟိုပေါင်းပြီးကြည်လိုက်တဲ့အခါမှာဒါရ6ပေါက်လုံးကိုဓာတ်နုသဘောထားပြီးဖြန့်ပြီးကြည်လိုက်တဲ့အခါမှာじゃဘယ်လိုသွားတည်ပြရလဲဆိုရင်မြေမှန်းအောင်တိကတဲ့ကငကွားကြမြေစိတ်တက်တက်ကြည့်တော့ကတော့မြေစိတ်လေးတွေတက်ဆက်ဖြစ်ပြနေတယ်လို့သိတာပေါ့ဒါပေမဲ့ဒီဒါရ6ပေါက်ကိုဓာတ်နုသဘောထားပြီးကြည်လိုက်တဲ့အခါမှာじゃတော့မြင်တယ်လို့တိကတဲ့ကမြေမှန်းကိုတည်တဲ့စိတ်ဖြစ်နေပြီတိမြရတဲ့မြေစိတ်ရှိမနေတော့ကြားရလို့တိကတဲ့ကကြားမှန်ကိုတိတိစိတ်ပေါ်နေပြီတိနေရတဲ့ကြားစိတ်ရှိမနေတော့ဘူးတွေးမှန်ကိုတိကတဲ့ကအတိနေရတဲ့တွေးစိတ်ကမရှိတော့ဘူးတွေးမှန်ကိုတိတိစိတ်ဖြစ်နေပြီပေါ့ဒီပုံစံမျိုးနဲ့အမြင်တော့အမြင်ပြောင်းသွားတယ်ပေါ့နော်အဲ့ဒီမျိုးနဲ့ဒီဒေါ်လာ6ရောက်လုံးမှာမြင်ဖြစ်တဲ့စိတ်ချမှုလုံးကိုဓာတ်နုသဘောထားပြီးတော့ပေါ်တဲ့အတိုင်းလိုက်တဲ့လေကိုရရွေးချယ်မှုမပါဝင်မင်းနဲ့ပေါ့လေအတက်နိုင်ဆုံးပါဆိုရင်ကင်းနေအမမပဲစောင့်ကြည့်ဦးတက်တက်လေးစောင့်ကြည့်ခြင်းအဖြစ်မရှိရရှိလာပြီးချုပ်နေတယ်မဖြစ်ရဖြစ်လာပြီးပြက်နေတဲ့စိတ်တွေအပေါ်မှာဖောက်ပြန်ကဲစားမဲ့တာပြင်တည်တည်တဘာဝလက္ခဏာရှိတဲ့အတ္တမဟုတ်တဲ့အနတ္တသဘောအနေနဲ့ငိုရချုပ်ပြီးရှိနေနေတာမဟုတ်တယ်လို့ဖြစ်ပြီးတော့လည်းမရှိတော့တဲ့စီရင်ပါစီတမိတ်မှာခရီးတသိန်းလုံးနဲ့တချင်တစိအနေနဲ့အစာတူကြီးချုပ်ချောင်းနေတယ်သဘောခန္ဓာအနေနဲ့တတိထားပြီးတည်ပေးတယ်ပေါ့အဲ့ဒီပုံစံမျိုးနဲ့အဲ့ဒီလိုမျိုးလေးဆရာလေးဒီလိုကြည့်ဖူတာလေးဟာတရားအတုတ္တိလမ်းကြောင်းထောက်လျှောက်မှာတကယ့်ကိုဟိုအခြေခံအကြဆုံးအခြေခံအကြဆုံးဆိုတာခုနပြောလို့နေနေလို့ပြောရမှာမဟုတ်ဘူးတကယ့်ကြောရိုးကြီးတစ်ဖွဲပင်မထောက်တာကြီးတစ်ဖွဲပေါ့လေတကယ့်ကိုညာကိုလုံးဝအဒီစိတ်ချရတဲ့အပိုင်နိုင်ဆုံးဖြစ်အောင်အတိဥတည်နိုင်စေမယ်လမ်းကြောင်းတစ်ခုလုံးရဲ့ကြောရိုးလို့ပြောလို့ရပါတယ်အားကြောင့်ဒီပေါ့ပြန်ကြစားမှတပြင်းတိတက်တဲ့သဘောခန္ဓာအမြင်နဲ့အကြောင်းကြောင့်ဖြစ်ရတဲ့အကျိုးရှုထောင့်ဘက်ကနေမရှိမှပြင်မယ်တိဖို့အတွက်ဖြစ်သည်များစိတ်တိုင်းကိုဒါရ6ပေါက်လုံးမှာမိမိဖြစ်တဲ့စိတ်မနှမြတိုင်းကိုတတိထားပြီးတိပိနိုင်ရမယ်ပေါ့နော်နောက်မိကတို့လာကြတော့ဆရာလေးပြတပြီးတော့ဝိပဿနာတရားကိုစာတွေ့တာတော့ကြားပါပြီဒါပေမဲ့လုံလမလုံလိုက်နေပဲအချိန်တွေကုန်ခဲ့ပါတယ်ဗျာဒီလိုပဲသွားလာလှုပ်ရှားရင်အလုံလုံရင်တရားကိုများသောအဖြစ်ဖွင့်ထားတတ်ပါတယ်တလုံးနားထဲဝင်လေတလုံးအကျိုးရှိတယ်ဆိုပြီးတော့ဗျာတခါတလေဒီဇိုင်းမဲ့မဲ့လုပ်ဖြစ်ပါတယ်ဗျာအဲ့ချိန်ရွှေရဲ့အပြက်ကိုလည်းတော်တော်စစ်စစ်မြင်လာပါတယ်ဗျာဒါပေမဲ့ဒီလောက်ဆုံးကမလို့ဘာလုံးလုံးစစ်ရဲ့အပြက်ကိုမြင်နိုင်ပါပြီလေဆိုပြီးတော့ပေါ်ရော်ပြီးခိတာအလိုလိုက်မိပါတော့တယ်ဒါနဲ့တဖြည်းဖြည်းပေါ်ရော်လာပြန်တယ်ဒီလိုဒီဇိုင်းမဲ့မဲ့လုပ်တဲ့အခါတိုင်းမှာတစ်ခေါက်ထက်တစ်ခေါက်တရားရှုမှတ်ရတာပို့ပို့ခတ်ထားတာတွေ့ရပါတယ်ဗျာဒီဘာအတွင်းမှာတဲ့ဒီဇိုင်းမဲ့မဲ့လုပ်မယ်လို့စိတ်ဆုံးဖြတ်ပြီးမှစိတ်ကိုမြင်ရဖို့တော့မနေကြိုးစားလိုက်ရပါတယ်ဗျာခုဆိုမနောဒွါရမှာရောင်းတဲ့လေဖြစ်နေပါတယ်ဗျာကြံဒွါရမှာတဖြည်းဖြည်းနားထည့်လာပါပြီဗျာအရင်ကတော်တော်လေးနားထည့်ထားတဲ့အသည့်တွေဘာလို့အမှန်မရတော့တာပါလဲဗျာတခါလှုပ်တိုင်းဘာလို့အစားကနေလှုပ်ရတယ်လို့ပြန်ပြန်ဖြစ်သွားတာပါလဲဗျာအရင်ကဒီဇိုင်းမဲ့မဲ့လုပ်တော့က
ဆက်လုပ်လိုက်ရမှာဆိုပြီးနောက်ထပ်ရောက်မိပါတယ်ဗျာလမ်းပြပေးတော်မူပါဗျာဒါကြတော့ဒီစိတ်ကတစ်ချိန်မှာတစ်စိတ်တည်းဖြစ်တဲ့အတွက်ကြောင့်ကိလေသာဖြစ်ဉာဏ်မဖြစ်ဘူးဉာဏ်ဖြစ်ကိလေသာမဖြစ်ဘူးဆိုတဲ့သဘောမျိုးပေါ့နော်ဒီဥမာကြီးခွက်တစ်ခုကိုပြစ်ထားတာကြာရင်အလိုကြီးတွေတက်လာတာပေါ့ကြီးတွေတက်လာတာကိုကတိုက်ချွတ်လိုက်တယ်ဆိုရင်ပြောင်းသွားတယ်ပြန်ပြစ်ထားရင်လည်းကြီးတွေပြန်တက်လာတာပဲပေါ့ဒါလုံးဝပိုင်နိုင်တဲ့မညံဘူးညံအတိမဟုတ်သေးဘူးဆိုရင်တော့ညံကအလိုကိလေသာတွေဖုံးလိုက်ရင်ပြန်ပြန်ပြီးတော့ဟိုတမာတိလေးပြတ်သွားတယ်အဲ့လိုမျိုးပိစုမှုတွေလည်းကိလေသာတွေလည်းဖုံးလန်းတာညသွားတယ်ဆိုရင်ညံဖြစ်ဖို့ပြန်ပြန်အာနေလာတာမျိုးကဒါတဘာဝပဲပေါ့နော်အာကျော်တရားထုတ်တဲ့ခါမှာဒီဇိုင်းမဲ့အာထုတ်တာပုံပြီးထိရောက်တယ်မြို့၆တုံးနှစ်ခုပုတ်တယ်လို့မျိုးပေါ့၆တုံးနှစ်ခုကိုပုတ်တယ်လို့မျိုးပဲအာဇက်တိုက်ပုံမှာဒါမိရတကယ်ပွင့်နေပေါ့ဇာလေးကလည်းစပြီးတရားထုတ်တဲ့ခါမှာအဲ့ဒီသဘောလေးကိုချိန်မိတယ်ဇက်တိုက်လို့ရင်ညံပူဖြစ်တယ်အဲ့လိုမဟုတ်ဘဲနဲ့ကိုကခဏလောက်တတိလွတ်လိုက်မိရင်ကိုပဲပြန်ပြီးတော့ငုံနေရရောက်ဖို့မနေရုံကန်ရတယ်။ဘာနဲ့စိတ်ထဲမှာဥပမာမြင်မိလဲဆိုရင်ဟိုတရားအထုတာကမြေကြီးပေါ်မှာလမ်းလျှောက်နေတာနဲ့မတူကိုကရက်လိုက်လို့ဒီနေရာမှာရက်သွားတာမဟုတ်ဘဲတောင်တက်နေရတာနဲ့တူတယ်။ဟိုလက်ခြေလက်တွေနဲ့ကုတ်ဖဲ့ပြီးတောင်တက်နေရတာနဲ့တူတယ်။ဒီခြေလက်တွေကုတ်ဖဲ့ထားတာကိုလွတ်ချနိုင်ရင်အောက်ကိုပြန်ကျသွားတာပြီးရင်အဲ့ဒီနေရာပြန်ရောက်ဖို့ပြန်တက်နေရတဲ့လိုမျိုးပေါ့နော်။အဲ့ဒီပုံစံမျိုးကိုစိတ်ထဲမှာတွားပြီးတော့ဟိုတွေးမိတယ်ပေါ့နော်အခါကျတော့ဒီပြန်ပြုတ်ကျသွားပြီဆိုရင်ပြန်ပြန်ပြီးငကိုတိတလောက်တိဖို့အတွက်ပြန်ပြန်ပြီးတော်တော်လေးကြံစူးစားရတာမျိုးရှိတယ်အဲ့ဒါကကျတော့ကိလေသာကြောင့်ပေါ့နော်ကိလေသာကြောင့်တမာတိလေးပြတ်သွားတယ်လို့ညံလေးပိတ်ဆို့သွားတာပေါ့အဲ့ဒါကြောင့်ဒီလိုဇက်တိုက်လုံတာကထိရမှုဥပမာဒါပါတော့တနေ့တနာရီတရားမတားထဆိုင်ဥပမာတနေ့တနာရီနဲ့နှစ်ရက်မတားထဆိုင်နှစ်နာရီဇက်တိုက်မတားကအစပေါင်းများစွာညံကိုပုံပြီးဖြစ်စေတယ်ပေါ့နော်တနေ့တနာရီနဲ့၅ရက်ဇက်တိုက်တရားရှုတာထက်တနေ့တည်းမှာပဲတရက်ထဲမှာပဲ၅နာရီဇက်တိုက်တရားရှုတာကညံကိုပုံဖြစ်စေတယ်အစပေါင်းများစွာအစာပေါင်းများစွာညံအောင်ပူဖြစ်စီတယ်ပေါ့အဲဒါကြောင့်တရားကလုံလိုက်မလုံလိုက်လုံတာတဲ့ဇက်တိုက်လုံတာကပူကောင်းတယ်၆တုံးနှစ်တုံးပုတ်တယ်လို့မျိုးပေါ့ပူလိုက်ရလိုက်ပူလိုက်ရလိုက်ဆိုရင်မိမပွင့်ဘူးအာအလိုမဟုတ်ပဲဇက်တိုက်ပေါ်မှာဒါတကယ်မိပွင့်တာပေါ့နော်အဲဒီသဘောတရားမျိုးရှိရင်ဓမ္မရီလေးဖြစ်သွားတယ်လို့ကိလေသာဖုံးသွားတဲ့အတွက်ကြောင့်ညံဖြစ်ဖို့ပြန်ပြီးတော့ခက်ခဲသွားတာမျိုးပါဒီမိကုန်းကိုကြည့်ကြည့်ရဖြင့်နောက်တစ်ခုရှိသေးတယ်ပေါ့နော်နောက်တစ်ခုကကြတော့အဲ့လိုတရားထုတ်တဲ့ကမှစိတ်ကိုပုတ်ပုတ်ပပအားထုတ်ရတယ်ပြုလုပ်တဲ့ဘက်မှာငါမရမကလုပ်မယ်ဆိုတဲ့သဘောမျိုးပေါ့လေအဲ့လိုမျိုးစုတ်ကံမှုပါသွားတယ်ဆိုရင်လေပူပြီးတော့ခက်ခဲသွားတတ်တယ်ငါမဖြစ်မနေမရမကတိအောင်ကြိုးစားမယ်ဆိုရင်ပူပြီးတော့တိဖို့ခဲရင်သွားတတ်တယ်ပေါ့နော်အဲ့ဒီသဘောမျိုးလေးရှိတယ်ဒါလေးကတော့တတိထားမယ်ချက်ပေါ့တရားထုတ်တဲ့မေဆိုရင်တရားစားထိုင်ပြီဆိုရင်ကငါတရားထိုင်ပြီဆိုရင်အယူအရင်ဥဆုံးဆုံးလာတာပေါ့ပေါ့ပါဘူးလို့လေစိတ်ကပေါ့ပါပြီလွတ်လပ်ဖို့လို့လေအာဒီဝါဖြစ်တော့လေအကိုတော့မဖြစ်မနေအေးတရားရမှဖြစ်မယ်လို့ပါအဲ့ဒီသဘောမျိုးနဲ့ငါအရင်နဲ့စုကိုင်းလိုက်တာမျိုးမဖြစ်အောင်တော့အဋ္ဌိဌာန်နဲ့စုကိုင်းတာကမတူဘူးပေါ့လေအဋ္ဌိဌာန်ကကျတော့ဆုံးဖြစ်ချက်ပဲကျပေါ့ပါတယ်လွတ်လပ်တယ်ဒါမှတည်ကြရပေါ့နော်စုကံမွားကြတော့လူချင်းရချင်းမှုနဲ့တမင်တကာလှုပ်ယူတဲ့လူမျိုးဖြစ်တာပေါ့နော်အဲ့ဒီနှစ်ခုကမတူဘူးအားကြောင့်တိရထားရမယ့်အချက်ကဒီဇိုင်းမဲ့မဲ့လှုပ်တာတော့မှန်ပါတယ်ဒီဇိုင်းမဲ့မဲ့လေးလှုပ်ရမယ်ဒါပေမဲ့ပုတ်ပုတ်ပါပါလှုပ်ဖို့လိုတယ်အာမပါပဲလွတ်လွတ်လပ်လပ်အာမပါပဲအာလွတ်လွတ်လပ်လပ်ဒီဇိုင်းမဲ့မဲ့တော့လှုပ်တာပဲဒါပေမဲ့ငါမပါပဲလွတ်လွတ်လပ်လပ်လှုပ်တတ်ဖို့ကြိုးစားရမယ်ပေါ့နော်အလိုစိတ်ကစုတ်ကံမှုတွေပါသွားတယ်ငါအနေနဲ့လွတ်လွတ်လပ်လပ်ပေါ့ပါပါလုတာမဟုတ်ဘူးဆိုရင်ပို့ပြီးတော့ဒီခက်ခဲလာလိမ့်မယ်ပေါ့နော်ပို့ပြီးတော့အာတုတ္တရာကညံဖြစ်ဖို့ခက်ခဲတတ်ပါတယ်
အစားအနေပြပြလုပ်တယ်လို့ဖြစ်နေတယ်ဆိုတာကကျတော့တမာတိပြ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 သွားလို့ပေါ့နော်ကိလေသာပေါ်ပေါ်သွားတဲ့အတွက်ကြောင့်တမာတိပြပြသွားတော့အစားအနေပြပြလုပ်ရတယ်လို့ဖြစ်နေတာအဲ့ဒါလေးအဟုတ်ပါပဲဒါပေမဲ့နောက်တစ်ခုပြောပြချင်တာကကျတော့တရားအားထုတ်တဲ့အခါမှာပူပူကြီးခက်ခဲလာတယ်ဆိုရင်အားလေးပေါ့လေဒီမိကမပါတာတစ်ခေါက်တစ်ခေါက်တရားရှုမှတ်တာပူပူကြီးခက်ခဲလာတယ်ဆိုတဲ့နေရာမှာခုနကအတင်းကြီးကအနည်းနဲ့တကယ်ကလှုပ်ယူနေရင်လည်းခက်ခဲတာမျိုးဖြစ်တတ်တယ်ပေါ့နော်ဒါပေမဲ့နောက်သဘောတရားတစ်ခုရှိသေးတယ်အဲ့ဒါအကြောင်းပါလဲဆိုရင်တကယ်ဝိပဿနာအားစစ်စစ်မှန်မှန်ပေါ့နော်ဝိပဿနာစစ်စစ်ကိုတကယ်အားထုတ်ရင်အမြဲတမ်းကြီးအစဉ်ပြေနေတယ်ဆိုတာမျိုးမရှိဘူးအစဉ်ပြေလိုက်မပြေလိုက်နေပဲသွားနေတာအခုအစဉ်ပြေပြီမဲ့အခုညံအမြင်ရှင်းသွားပြီမဲ့ခဏနေကြရင်မရှင်းတော့ပြန်မှုရှုပ်ထွေးသွားတယ်အဲ့ဒီလိုမျိုးတွေဖြစ်တတ်တယ်အဲ့ဒါအားကြတော့ကိလေသာအလုံးလိုက်ပြီးလို့ရှုပ်ထွေးသွားတာမျိုးမဟုတ်ဘူးဆိုရင်ဘယ်လိုသဘောတရားမျိုးရှိတယ်လဲဆိုတော့ဥပမာရေတွင်းတူးတယ်လို့မျိုးပေါ့ပထမဦးဆုံးတော့ဒီအပေါ်ရန်အလွားဖြစ်တဲ့ဒီမြေကြီးတွေကိုဖယ်ထုတ်ရတာပေါ့နော်မြေကြီးတွေကိုဖယ်ထုတ်လိုက်ရင်အတွင်းထဲမှာအမိုက်တရားတွေရှင်းအမိုက်တရားတွေထွက်လာမယ်မြေကြီးတွေဖယ်ထုတ်လိုက်တဲ့အခါမှာမြေကြီးတွေမရှိတော့လို့ရှင်းသွားပြီမဲ့အတွင်းထဲမှာရှိတဲ့အမိုက်တရားတွေကထွက်လာတယ်ထွက်လာတဲ့အခါမှာအမိုက်တရားတွေကိုထပ်ပြီးရှင်းရတယ်ရှင်းတဲ့အခါမှာဒီအမိုက်တရားတွေတော့မရှိတော့ပြီမဲ့ရှင်းသွားပြီမဲ့အတွင်းထဲမှာသဲတွေထွက်လာမယ်ကြည်ရတော့မထွက်သေးဘူးပေါ့အဲ့အဲ့ဒီသဘောမျိုးပေါ့တဲတွေထွက်လာလို့ရှိရဲ့တဲတွေကိုရှင်းလိုက်ရင်အောက်ကကြောက်တွေထွက်လာမယ်ဒီသဘောမျိုးပေါ့နောက်ဆုံးဒီကြောက်လာကိုဖောက်ပြီးတော့ရှင်းထုတ်လိုက်တော့မှသာအောက်ကနေရေထွက်လာတယ်ထားပါတော့နော်ဒါကဥပမာပြောအဲ့လိုမျိုးဆိုရင်ဒါကိုကဒီအမြဲတမ်းမြေကြီးကိုရှင်းလိုက်လို့အကုန်ရှင်းသွားတာမဟုတ်ဘူးအောက်မှာရေမထွက်မချင်းအောက်မှာပိတ်ဆို့နေတာရှိနေသေးတယ်အလွားလွားရှိနေသေးတယ်ဒီသဘောတရားမျိုးနားလည်ထားမှာတရားထုတ်တဲ့ခါမှာလည်းဖြစ်တဲ့စိတ်ရဲ့အပြက်ကိုရှုတဲ့ခါမှာမညံ့ဖူညံ့မပေါ်သေးမချင်းကအောက်မှာအတွင်းထဲမှာပေါ့ဒီနောက်ကွယ်မှာအတွင်းထဲမှာတိမ်မွေးတဲ့အပိုင်းတွေမှာပိတ်ဆို့နေတဲ့ကိလေသာတွေရှိနေသေးတယ်အဲ့ခါကျတော့ကိုယ်အပေါ်ယံအကျဉ်းစားစိတ်လောက်ကိုအပြက်ရှုပြီးတော့စွန့်နိုင်ယုံလောင်းနေရှင်းသွားတယ်ဆိုတာခဏပဲဖြစ်မှာဒီထက်ပိုပြီးနဲ့နေတယ်ဒီထက်ပိုနေပိုပြီးတိမ်မွေးတဲ့စိတ်တွေမှာကြတော့သဘောအနည်းနဲ့ဖြည်းဖြည်းမဲ့မတိနိုင်သေးတဲ့ပိုပြီးတိမ်မွေးတဲ့စိတ်တွေမှာကြတော့သဘောအနည်းနဲ့ဖြည်းဖြည်းမဲ့တိအောင်ဆက်ပြီးထိုးပေါက်ရတယ်အဲ့လိုမျိုးရှိတယ်အဲ့တော့အခုရှင်းသွားပြီမဲ့ခဏနေပြန်ပိတ်ဆို့သွားပြန်ပြီဆိုတာကဒီအပေါ်ယံစိတ်တွေကိုဆွန့်နိုင်သွားပြီမဲ့အတွင်းထဲမှာပိတ်ဆို့နေတဲ့ဒီမညံ့ဖူးညံ့မပေါ်မချင်းပိတ်ဆို့နေတဲ့စိတ်တွေရှိနေသေးတယ်ပိတ်ဆို့နေတဲ့ကိလေသာတွေကြံနေသေးတယ်အဲ့ဒီအတွက်ကြောင့်ဆက်ပြီးထိုးထွင်းနေရတယ်ထိုးပေါက်နေရတာမျိုးပေါ့ဒီတကယ့်ကိုအတွင်းနဲ့ဒီအနက်ဆိုင်ဆုံးထိရောက်လာပြီဆိုတော့တကယ့်ကိုဟိုအနက်ဆိုင်ဆုံးထိကန့်ကြီးနေတဲ့သမုဒိယတွေကိုပေတက်ရတယ်အပိုင်းတွေရောက်လာတယ်ပေါ့နော်အရန်ကိုပို့ပြီးရောနဲ့နေတယ်ပို့ပြီးရောပညာတွေပါလာတယ်ပေါ့စွန်ရတဲ့နေရာမှာအဲ့ဒီလိုမျိုးတော့ရှိတယ်အဲ့ကကြတော့အရင်နားလည်ခဲ့တဲ့အရင်အစဉ်ပြေခဲ့တဲ့အဲသဘောတရားကိုပဲကိုကပြန်ဆွဲပြီးအဲ့လိုပဲဖြစ်ချင်နေတယ်ဆိုရင်တော့ဟိုအမှန်ဘူးပေါ့လေအခုလက်ရှိမှာလည်းကိုကအမြင်ရှင်းသွားတယ်ဆိုရင်ဒီအမြင်ဟာအမြင်နဲ့ဒီအတိုင်းကြီးပဲရှင်းနေမှာမဟုတ်ဘူးတကယ်ဝိပဿနာဆစ်ဆစ်ဆိုရင်ဒီအမြင်မှာရှင်းသွားပြီဆိုရင်ဒီတစ်ပုံသိမှုတွေဖြစ်ဖြစ်ပြန်မယ်မတိနိုင်သေးတဲ့သိမှုတွေစိတ်တွေကိုဆက်ပြီးတွေ့အောင်ကြည့်ရတဲ့အပိုင်းတွေမှာပိတ်ဆို့မှုတွေနဲ့ပြန်ပြီးရင်ဆိုင်ရအောင်ပါပဲပိတ်ဆို့မှုတွေနဲ့ပြန်ပြီးရင်ဆိုင်ရတဲ့အခါမှာထိုးထွင်းမှုတွေနဲ့အာမုံတဲ့သဘောအနေနဲ့ဖြစ်ဖြစ်ပြန်မယ်တည်တဲ့ဉာဏ်ဖြစ်အောင်ထိုးဖောက်ကြရအောင်ပါပဲဘယ်အထိလဲဆိုရင်မညံ့ဖူးညံ့မပေါ်မချင်းဟာဒီသဘောအနေနဲ့ဖြစ်ပြန်မယ်မသိနိုင်သေးတဲ့သိမှုတဲ့စိတ်တွေမှာပိတ်ဆို့မှုတွေရှိနေအောင်ပါပဲဆိုတဲ့အမြင်မျိုးနဲ့အနက်ဆိုင်ဆုံးအထိဉာဏ်ကိုဟိုထိုးဖောက်ပြီးတော့မရှိမပြန်မယ်အသိမှုဆုံးအထိကျူစာမေဘော်ဒီဒီသဘောတရားလေးရလည်းရှိပါတယ်နာမည်ကိုတပွားကြတဲ့ဆရာလေးပြယုတ်သေးစွာရှောက်ထားအပ်ပါသည်ဗျာဝိမု ക്തി နဲ့ဒိဋ္ဌံဘလို့ကွာချလဲသိလို့ပါသည်ဗျာဆရာလေးပြန်ကြံပါပါစေတကယ်လည်းကြတော့ဘုရားရှင်မြတ်စွာဘုရားရှင်ဟောတော်မူတဲ့တရားလမ်းကြောင်းကတစ်ချောင်းနေပဲရှိတာပါနှစ်ချောင်းမရှိဘူးတစ်ချောင်းတည်းတော့မက္ကင်လန်ဆိုတဲ့အတိုင်းတစ်ချောင်းနေရှိတာပါနော်နှစ်ချောင်းမဟုတ်ပါဘူး
จ้าลูกเทียนเนี่ยมาวาเลยลงว่าผมมาวาเลยไอ้ข้าจ้าเราที่บลูเบย์อยู่อยู่ที่แกเราที่แม่เขียนแหล่งเจ้าแม่เขียนแหล่งเจ้าตะลันเนี่ยเวชีได้บ่นี่ถ้าไม่ใช่อาชีลาได้ไม่ใช่อาผิดลาได้สิสิตะเตยอยู่ที่ปอมาအားရဝိဒနာစိတ်ဓာတ်မှာဆိုရင်ရှုထောင့်တစ်ခုဘက်ကနေတတိထားပြီးတော့မရှိမပြမယ်သိတဲ့အသည့်တွေဖြစ်ဖို့ကြိုးစားမယ်ပေါ့လေဒီနေရာမှာတော့ဒီတတိမပါဘဲနဲ့ဒီလိုမရဘူးအသည့်ကိုကြော်ဟိုတတိမပါဘဲဒီလိုမရအောင်ဆိုတာအတိကိုကြော်ပြီးကုလို့မရအောင်လို့ပြောချင်တာပါတော့အဲတချို့ကြတော့စကားကိုကပ်ပြီးပြောရရှိတယ်တိတယ်ဆိုရတတိပါလို့ပေါ့ဆိုတတိချင်းမတူဘယ်လိုတတိဖြစ်ရမလဲဆိုရင်တကယ်အဒီမက်ကင်လန်ချာမှာတကယ်အခြေခံရတဲ့တတိကအခုမရှိရရှိလာတဲ့အခုဖြစ်စေသဘောကိုပေါ်စေအခိုက်မှာစောင့်ကြည့်တဲ့တတိဖြစ်ရမှာဥပမာပြောမယ်ဆိုရင်ဒီလိုခုတ်တတ်တဲ့တတိထားဆိုပြီးဒီလိုအပေါ်မှာထားတာကိုလေတတိပဲလို့ပြောလို့မရအောင်တကယ်တမာတတိအစစ်ကကြတော့အခုမကြားရကြလာရင်မမြင်ရမြင်လာတဲ့ပြမယ်စိတ်အနေနဲ့ပဲဖြစ်ဖြစ်ရုပ်အနေနဲ့ပဲဖြစ်ခံစားမှုသဘောအနေနဲ့ပဲဖြစ်ဓမ္မသဘောအနေနဲ့ပဲဖြစ်အခုမဖြစ်ရဖြစ်လာတဲ့သဘောလေးကိုအခုစောင့်ကြည့်တဲ့တတိကမှသာတမာတတိအစစ်ဖြစ်တယ်တိတယ်ဆိုလို့ရတတိပါလို့ဆိုပြီးတော့အဲလုံးချလို့မရအောင်ပေါ့နော်ဘယ်လိုတတိဖြစ်ရမလဲဆိုပေါ်စင်းအခိုက်ဖြစ်စေသဘောကိုစောင့်ကြည့်တဲ့တတိဖြစ်ရမယ်အဲ့ဒီလိုတတိနဲ့ရှင်တဲ့မရှိမပြမယ်တိတဲ့အတိကမှသာလျှင်စိတ်မှန်နဲ့ဝိပဿနာဉာဏ်ဖြစ်တယ်ပေါ့နော်ကျန်တဲ့မိဂုံနေဦးဆရာလေးနောက်တစ်ခါအမိဖြစ်ကြမှာဆက်ပြီးဖြေပေးပါမယ်မနေ့ဖန်ကမနေ့ပိုင်းပဲတရားဟောမှာမလို့ပါတရားမျှဝေတဲ့အစီအစဉ်စားပါမယ်ဆရာလေးနှစ်ပါးမျှဝေလို့ရပါတယ်တစ်ပါး15မိနစ်အချိန်ရပါတယ်အလုံးမဲမင်္ဂလာပါတတိယဘွေကမတူဒမစာရီဖြစ်ပါတယ်တပီတော့ဒီနေ့မျှဝေမယ်ကာနာလီရတော့နှလုံးသွင်းမှာမို့တပီတော့တော့အမြဲတမ်းကြီးမာတဲ့ဒုက္ခယူပါငယ်ငယ်လေးကလူပေါင်းမှာဖြစ်ခဲ့တာပါအဲ့ဒီဒုက္ခရနေပြီတော့ဆရာလေးပြရဲ့ဝိပဿနာတရားတွေကိုနာကြားပြီးတော့ကိုယ်စွမ်းရှိလောက်ဉာဏ်စွမ်းရှိလောက်ကျင့်ကြံလိုင်းနာအားထုတ်ရင်းနဲ့လွန်မြောက်ခရရာလေးကိုတပီတော့မျှဝေခြင်းပါလေရည်ရွယ်ချက်လေးနည်းနည်းရှိပါလေလူပေါင်းမှာတပီတော့လိုရဲ့လူပေါင်းနေပေမှာမိသားစုတာဝန်တွေကိုလုံးဝစိတ်ဖြစ်စေမှုတွေရောအကြောင်းကြောင့်ဒီကြောင့်နှလုံးသွင်းမှာပြီးတော့စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်နေတဲ့သူတွေရှိနေပါလေအဲ့ဒီလူတွေအားလုံးဟာဒီတရားလေးကိုဆရာလေးဖျားရဲ့တရားတွေကိုနားကြားပြီးတော့အားလုံးတပီတော်လိုပဲအေးချမ်းပြီးတော့လွန်မြောက်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပြီးစိတ်ဆန္ဒလေးတကယ်ပြင်ပြပါတယ်လောဆီယာမိထိုင်စွာဘုရားစီယာမိနဲ့ဖာဆူလိုပဲတပီတော့မိပါရတာကံကောင်းပါတယ်အထူးသဖြင့်မိခင်ပါတပီတော့ဟိန္ဒူလူမျိုးဗုဒ္ဓဘာသာအဖို့နဲ့မွန်တလိုင်းဗုဒ္ဓဘာသာအဖွားနဲ့မွေဖွားကြည်ပြန်လာပြီမဲ့အမေကဗုဒ္ဓဘာသာကိုအများကြီးလေးလာလိုက်စားပြီးတော့တပီတော့တို့ကိုလည်းရှင်းလာသုံးပါတန်ဖိုးတည်အောင်တုံတဲဆုံးသွားပြီတော့ငွေမြူခဲ့ပါလေဒီလိုနဲ့တပီတော်လို့
ငါဇနိပတ်တော်လေးကိုပုံမြင်တဲ့ဖွယ်ပြောပြပြီးတော့ကုသိုလ်လုပ်တဲ့အခါမှာဆဆာရဲရတတိနဲ့လှုပ်ဖို့မလှုပ်တဲ့ရင်ငရေကြီးမဲဆိုတာလေးတွေကတွဲပြီးပြောတော့ငငယ်တဲ့တပီတော့ကကုသိုလ်နဲ့မလှုပ်တဲ့ရင်ငရေကြီးမဲဆိုတဲ့စိတ်ဆွဲလေးရလည်းဖြစ်နေပါလေ အဲ့လိုနဲ့အမေကတပီတော်ကိုအချိန်နဲ့ခါနဲ့အစစာရဲ့ဗုဒ္ဓဘာသာယဉ်ကျေးမှုတရားတွေသင်ပေးရင်းနဲ့အသက်20တနှစ်အရွယ်မှာတပီတော်ကိုတရားစခန်းတစ်ခုကိုအမေကကိုယ်တိုင်သွားပြီးပြန်လာတော့အေးချမ်းနဲ့တမိရဲ့ဆိုပြီးတပီတော်ကိုလွှတ်ပါတယ်တပီတော်ကလည်းအမေရဲ့ဓမ္မမိတ်ဆွေတွေနဲ့သွားပြီးဝင်ခဲ့ပါတယ်အေးချမ်းနိုင်ဆိုတာလေးကိုတပီတော်ချိန်နဲ့တအားလွယ်ပါမှမသိပါဘူး ဟိုရောက်တော့တာမန်အေးချမ်းမှုမဟုတ်ဘဲနဲ့တိတ်ဆိတ်နေတက်ပြီးတော့အရန်ကိုလူငယ်တယောက်အနေနဲ့ပြင်းစရာကောင်းတယ်ရှိတာကြီးလို့မျိုးတပီတော့ခံစားရပါတယ်တကယ်ကိုနာမည်ကြီးရိတ်တာပါဆရာကြီးကိုလည်းအိုက်တယ်တပီတော့ယနေ့ထိကတော့ပါတယ်တပီတော့တရားတွေကိုလည်းသိနားမလဲဘူးစိတ်လည်းမဝင်စားဘူးအိမ်မဲ့ပြန်ခြင်းနဲ့ ဆယ်ရလုံးလုံးပြန်မဲ့အပေါက်လည်းမတွေ့ဘူးထွက်လို့လည်းမရတော့ဆယ်ရလုံးပြီးတော့တပီတော့အဲ့အတော်အတွင်းမှာပဲတပီတော့ရဲ့စိတ်ထဲမှာနှလုံးသွင်းမှားတဲ့ကိစ္စလေးပုံစံမျိုးဖြစ်သွားတယ်ဖြစ်ဖြစ်ချင်းပဲတပီတော့ကအမေပြောခဲ့သလိုပဲကုသိုလ်ကမလုပ်တတ်ရင်ငရဲကြီးတယ်ဆိုတော့သွားတရိယာပြီးတပီတော့ငရဲကြီးသွားပြီဆိုပြီးအရင်ကစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ရပါတယ်ဖြစ်ပြီးတော့အိ
ေမဲ့တပည့်တော်ကမေးတော့ဒီစိတ်မရှိတော့ဘူးဆိုပြီးတော့တပည့်တော်အဲ့လိုပြောပေါ့အရင်အတွင်းနဲ့ဆိုချင်ပြီးတော့အသက်30ကျော်လောက်ကြာတော့တပည့်တော်အလုဌာနာရှင်ပါတရားမှာတပည့်တော်သီလရှင်ဝတ်ခဲ့ပါတယ်ဝတ်ပြီးအဲ့လိုပဲရိတ်သားတခုမိမိပြပြောင်းနေရောက်သွားပြီရိတ်သားရောက်တော့အေးချမ်းလာလေရောအရွယ်ရလာတော့တရားလဲလုံနိုင်ခဲ့ပါတယ်ဒါပေမဲ့အရင်ကဝတ်အရင်ကဝင်ခဲ့တဲ့တရားစခန်းကိုသွားသတိရပြီးတော့အရင်ကနှလုံးသွင်းမှမူယူပြန်ပြီးသတိရပါပါတယ်အဲ့ချိန်မှာတပည့်တော်ဟာဒီစိတ်ကြီးကခုဒီရှိတော့မှာပဲလားလို့တပည့်တော်အဲ့လိုထင်ခဲ့ပါတယ်ထင်ပြီးတော့15ရက်လောက်နေပြီးတပည့်တော်ပြန်လာခဲ့လိုက်ပါတယ်ဆုံးဖြတ်ချက်လည်းချလိုက်တယ်ဒီဘဝမှာငါဒီဝိပဿနာတရားဆိုတာကိုအားထုတ်လို့မရဘူးဒါနနဲ့တိလာကိုပဲကျူးကျင်ပြီးတော့ဒီငရေကြီးကြည်ပြောင်းလောက်ရမယ်လို့ဒီလိုစိတ်ထဲမှာတွေးပြီးတိလာရှောင်းဝတ်စုံလေးလေးသူများကိုအပီးလူလိုက်ပါတယ်ဒါပေမဲ့တတိတော်ကတခါမေမေပြောင်းပြောင်းနဲ့အသက်30ကျော်အရွယ်မှာတစ်ခေါက်ထပ်ပြီးတော့ဝင်ဖြစ်ပါတယ်ဝင်ဖြစ်ပြီးတော့ဆယ်လေးဖြားကိုလည်းအိမ်မှာဖူလိုက်ရပါတယ်တပီတော့နောက်တော့ဆယ်လေးဖြားရဲ့ရေးသားကြီးကိုတပီတော့ရောက်ခဲ့ပါတယ်ရောက်ခဲ့ပြီးတော့တပီတော့တရားတွေကိုလည်းအရင်သဘောကျဆယ်လေးဖြားကိုလည်းကြည့်လို့လည်းစိတ်နဲ့တပီတော့ရုံတက်ရင်းနဲ့သွားလာစင်းမှာပဲဒီနှလုံးသွင်းမှမူရပြန်ဖြစ်လာပါတယ်ဖြစ်လာတော့တပီတော့အရင်စိတ်ထဲမှာမကောင်းဖြစ်ရတဲ့အတိုင်းပဲဒီတခါတော့အသက်လည်းကြီးပြီးရှုံးမပြေတော့ဘူးဒီစိတ်ကြီးရှိနေရင်လေဆက်လေးဖြားရဲ့အစင်းကိုတပီတော့မြင်ရဖူပါတဲ့အချိန်မှာတပီတော့လွမြောက်လိမ့်မယ်လို့စိတ်ထဲမှာယုံကြည်ခဲ့ပါတယ်ဆက်လေးဖြားဟောတဲ့တရားတွေကလည်းသမန်တရားတွေမဟုတ်တော့ဒီတရားတွေကိုနားရင်းနဲ့တပီတော့နှစ်တေကြာဝိုင်းတော့လွမြောက်မှာပဲတကယ်လို့မလွမြောက်ခဲ့ရင်တော့ဒီလောက်ကြည်မာတဲ့ဒီဝိပဿနာတရားစခန်းကြီးမှာဘယ်လိုကုသိုလ်မျိုးဖြစ်ဖြစ်ယူရနေတပီတော့ဒီဘဝကိုအဆုံးသတ်မယ်လို့တွေးလိုက်ပါတယ်ဒီတစ်ခေါက်တော့ရှုံးမပြီးတော့ဘူးဆိုဘယင်းတော်ဖောင်ပြပုံစံမျိုးတပီတော့နောက်မလဲခြင်းလို့အကုန်အဆုံးသတ်ပြီးတော့တပီတော့ဒီကြောက်စိတ်ကြီးနေပဲတပီတော့လာခဲ့ပါတယ်တကယ်တမ်းကျတော့တပီတော့နှစ်တည်းမကြာခဲ့ပါဘူးတရားထိုင်လို့မရတဲ့တပီတော့ဟာထိုင်လိုက်တိုင်းနှလုံးသွင်းမှမဖြစ်လို့တရားဟုတ်ဝဲနာခဲ့ပါတယ်။ယခင်ယုံတဲ့ယုံစင်းနဲ့နာခဲ့တာရော
အခုလက်ရှိ15ရက်လောက်နာခဲ့တာဟောတရားတွေတော်တော်လေးဟူတပြီတော့နားရည်လဲဝါပြီးတော့လိုက်လို့လို့တက်နေပြီမလုတ်ရဲပါဘူးလောက်တာနဲ့နှလုံးသွင်းမှမရဖြစ်လာပါတယ်တနေ့မှာတော့တပြီတော့15ရက်မြောက်လောက်နေမှာလေးလာနဲ့15ရက်မြောက်ပေါ့နေမှာတပြီတော့ဆက်လေးပြရဲ့တရားဩဝါဒတွေကိုနာယူရင်းနဲ့ပဲဇလီဖျားက18ပါးနဲ့နှလုံးသွင်းမမှုကိုပူတွဲပြီးတော့ဩဝါဒပေးပါတယ်။အဲဒီချိန်မှာဇလီဖျားဟောလိုက်တဲ့တရားတွေကတော့အများကြီးပါပဲ။တပည့်တော်ကိုအိမ်မက်ကတိုးသလိုဖြစ်သွားစေခဲ့တဲ့တရားဩဝါဒစကလုံးလေးကတော့အခန့်တက်မှာရောအတိုင်းတက်မှာရောအပွင့်တက်မှာရောနှလုံးသွင်းမမှုကြီးကပါမလာဘူး။ဒါကြောင့်လို့ဒီနှလုံးသွင်းမှားတဲ့စိတ်ဒုက္ခတွေကိုတစ်ချိန်တစ်စိတ်စိတ်ရဲ့အပြတ်တွေကိုရှုမှတ်ရင်းနဲ့လုံးဝပျောက်ကင်းသွားအောင်ရှုမှတ်သွားလို့ရှိရင်လုံးဝပျောက်ကင်းသွားလိမ့်မယ်လို့အဲ့လိုမျိုးဆက်လေးပြောဟောတာပေးတာကိုတက်ပြီးတော့ကြားလိုက်တော့တက်ပြီးတော့မျက်လုံးရောင်ရမ်းပြီးပွင့်လာပါတယ်ဒါဆိုရင်တက်ပြီးတော့နှစ်ပေါင်းများစွာနှလုံးသွင်းမှားနေတယ်တက်ပြီးတော့ကိုယ်လုံးခန္ဓာကိုယ်ကြီးမှာကွန်တိန်နာကြီးပြီးတယ်လို့မျိုးငရဲတွေရှိနေတယ်လို့တပည့်တော်ယူဆထားတာတွေကလုံးဝတပည့်တော်ဘဝနေအဲ့ဒီကွန်တိန်နာကြီးကရှော့ကျသွားတယ်လို့မျိုးတပည့်တော်လွန်မြောက်ခဲ့တယ်လို့မျိုးပေါ်ပါသွားပါတယ်ဒီချိန်မှာတပည့်တော်ကဒါဆိုရင်တပည့်တော်တရားမှတ်လို့ရပြီပေါ့ဆိုပြီးတော့တပည့်တော်စိတ်ကိုပြန်စူးစီးပြီးတပည့်တော်တရားမှတ်ပါတယ်တရားအကြောင်းတို့တပည့်တော်အခြေတဝန်ပြောလို့မဖြစ်ပါဘူးချိန်မလောက်လို့ပါတပည့်တော်ဆယ်လေးပြားဩဝါဒပေးသလိုတပည့်တော်ရဲ့ဆယ်ရနေအားကြီးလိုလဲပတ်ခဲ့တဲ့တပည့်တော်စိတ်ကြီးကိုတပည့်တော်ရက်ချလိုက်ပါတယ်ရက်ချပြီးတော့အသက်ကိုရှူထုတ်လိုက်ပါတယ်လုံးဝပြန်ရှူမသွင်းမဲနဲ့ခန္ဓာကိုယ်ယူရလိုက်တဲ့အချိန်မှာခန္ဓာကိုယ်ကြီးကတသိမ့်သိမ့်နဲ့အလိုလိုရှင်းထိုးနေတော့တပည့်တော်ပထမဆုံးခံစားရပါတယ်အဲဒီအချိန်မှာရင်ညောကစူးစူးနဲ့ဖြစ်ပြီးရှူခြင်းစိတ်အသက်ရှူခြင်းစိတ်ဖြစ်လာပါတယ်ရှူခြင်းစိတ်နဲ့တဘာဝအတိုင်းယူယူလေးရှူလိုက်တဲ့စိတ်ကိုအယူသားဆုံးတရားတပည့်တော်စပြီးတော့တွေ့တာပါပဲရှူခြင်းနဲ့စိတ်နဲ့ရှူတဲ့စိတ်ကိုကြည့်ရမယ်လို့တပည့်တော်လေးလာကြကြောနာထားတဲ့တရားတွေဆက်လေးဖြားရဲ့ဩဝါဒတွေအတိုင်းတပည့်တော်လိုက်လုပ်ပါတယ်ရှူခြင်းနဲ့စိတ်နဲ့ရှူတဲ့စိတ်အဲ့လိုမျိုးတပည့်တော်ရှူမှတ်ရင်းနဲ့သုံးရက်ကြာမှာတော့တပည့်တော်ဒီနှလုံးသွင်းမမှုကြီးကတော့တော်ကြီးကိုယော့ပါသွားပါလေပထမငရေကြီးမရှိဘူးဆိုပေမဲ့တပည့်တော်မှာနောက်ထပ်ဖြစ်မလာအောင်ဘယ်လိုနေရမလဲဆိုတာကိုတပည့်တော်စူးစမ်းဖို့လိုတယ်ဆိုပြီးတော့တပည့်တော်ရှုမှတ်ပါလေ၃ရက်လောက်နေပြီးတော့ဆက်လေးဖျားရဲ့ဩဝါဒအတိုင်းပင်ကူလေးလိုမျိုးရှုစိတ်ထုတ်စိတ်အလယ်မှာနေပြီးတော့ခန္ဓာတပည့်တော်ရဲ့သဘောခန္ဓာလေးလို့တပည့်တော်ဆယ်လေးပြားဩဝါဒအတိုင်းတည်ထားတယ်မြင်ကြနံစာတိတိစိတ်တွေကိုသဘောခန္ဓာလေးအတိုင်းပဲလိုက်ပြီးတော့ရှုမှတ်ပါတယ်ခန္ဓာကိုယ်ပေါ်ကပေါ်လာတယ်ထင်ရှားတယ်ထင်ရှားတဲ့ဝေဒနာတွေကိုတပည့်တော်လိုက်မှတ်ပါတယ်တပည့်တော်အခုနောက်ဆုံးမှတည်လိုက်ရတာကတပည့်တော်ပြဿနာတက်နေတာကနှလုံးဟာရရမှာပါတကယ်တည်းပြီးတော့ရှုမှတ်နေတာကအပြင်စိတ်တွေအတွက်စိတ်တွေဒါတွေကလည်းဆက်ဆက်မှုရှိမှာတည်းပြီးတော့တတိချာချာတော့မချင်းချင်းဂျုံကိုအထုတ်ပါသေးပါဘူးဒါကြောင့်မို့လို့တည်းပြီးတော့အဲ့ဒီစိတ်လေးတွေကိုတည်းပြီးတော့မှတ်ပါလေပင်ကူလေးလို့မှတ်ပါလေတော်တော်လေးကိုစိတ်နှလုံးသွင်းမှမှုတွေကင်းစင်ပြီးတော့အေးချမ်းလာတာကိုတည်းပြီးတော့တွေ့ရပါတယ်ခန္ဓာခံစားရပါလေအရန်ဝမ်းတာလေဒါပေမဲ့တပည့်တော်ဝမ်းမတာရဲပါဘူးအပီးပြောက်မပြောက်သေးတဲ့အတွက်တပည့်တော်ရှေ့ဆက်သွားဖို့ကြိုးစားပါလေရှေ့ဆက်သွားဖို့ကြိုးစားရင်းနဲ့တပည့်တော်ဇလီပြားရဲ့တရားဩဝါဒအတိုင်းဒီစိတ်ကလေးတွေကိုဖြစ်ပြီးတော့ပြတ်သွားတာကိုတီးတဲ့ဘက်ကိုလှည့်ရမယ်ဆိုတဲ့အတိုင်းတီးတဲ့ဘက်ကိုအတိစိတ်လေးတွေတီးတယ်ဒီစိတ်ကလေးဖြစ်ပြီးပြတ်သွားတာကိုသိတယ်ဆိုပြီးတပည့်တော်အခုပြောတာမြန်ပြီမဲ့တပည့်တော်က
ညံနေတဲ့သူပါဒါကြောင့်တနေရရတစင်တစင်ကိုတက်ပြီးတော့နှစ်လကျော်လောက်ကြိုးစားအားထုတ်ခဲ့ရပါတယ်ဒီနေရာလေးရောက်ဖို့လည်းတက်ပြီးတော့အများကြီးကြောက်ရခဲ့ရပါတယ်အဲ့လိုတိစိတ်ကလေးတက်ပြီးတော့ရှုမှတ်ခဲ့ပါတယ်တိစိတ်ကနေပြီးနောက်တော့စိတ်ကပေါ့ပြန်ခံစားမှတ်သားပြုပြင်တိတက်တဲ့သဘောလေးနဲ့သူ့သဘောနဲ့သူဖြစ်ပြီးသူ့သဘောနဲ့သူချုပ်ပြောက်သွားတယ်ဆိုတာလေးတွေကိုလည်းအိုက်ထဲကတပီတော်ကတကယ်ဆိုရင်ဆဆရအစဉ်ပြေပြီးနှလုံးသွင်းမှုပျောက်အောင်မှာပါတပီတော်ညံနေတဲ့အတွက်တပီတော်ရှူဆက်ပြီးတော့တပီတော်ကတရားမှတ်ခြင်းနဲ့ဆိုတာထဲဒီနှလုံးသွင်းမှားမှုကြီးကိုဘယ်လိုမျိုးဒီဒီဘယ်လိုရှုကွက်ပုံတော့တပီတော်အဲ့လိုလည်းမတုံးရဲပါဘူးဘယ်လိုရှုခွင့်မျိုးဘယ်လိုရှုတော့မျိုးနဲ့ဒီနှလုံးသွင်းမှားမှုမျိုးတပီတော့တိုက်ထုတ်ရမလဲဆိုပြီးတော့တပီတော့ရှင်ကိုတဖြည်းဖြည်းလမ်းခဲ့ပါတယ်အဲ့လိုနဲ့တီစိတ်ကနေသဘောလေးသဘောလေးကနေတပီတော့ပင်မသွားတိတာလဲဆိုရင်အခုဖြစ်တဲ့စိတ်ကလေးတွေဟာမမြဲဘဲနဲ့အခုပဲချုပ်ပြောက်သွားတယ်ဆိုတဲ့နေရာလေးမှာတပီတော့ရဲ့ဒီနှလုံးသွင်းမှားမှုဝေဒနာတွေတိတိတတ်တာယော့ပါသွားပါတယ်ဒါပေမဲ့တပီတော်ကနှလုံးဟားထဲမှာဖြစ်နေတာဆိုတော့တပီတော်အပြင်စိတ်နဲ့အချင်းကြီးအကြီးကုန်ပေးပါတယ်အတွင်းစိတ်ကိုတော်တော်ချာမှရောက်ပါတယ်မြင်ကြောင်းနှံစားတိတိစိတ်တွေနဲ့အတွင်းကလောဘဒေါသမောဟကြီးစိတ်တွေကိုတပီတော်နောက်မှရောက်ခဲ့ပါတယ်ရောက်ခဲ့တဲ့အချိန်မှာလည်းတပီတော်သဘောပေါက်နည်းတဲ့အတွက်မနည်းဘူးကြိုးစားအထုတ်ခဲ့ရပါတယ်အဲ့လိုနဲ့တပီတော်အချိန်များတဲ့အတွက်ခက်ခက်သွက်လီပဲညှပလိုက်ပါမယ်တပီတော်အဲ့ဒီလိုများအဲ့ဒီလိုကြိုးစားအားထုတ်လာခဲ့ရင်လည်းဒီနှလုံးသွင်းမှမှုရာလျှော့ပါလာတာကိုလည်းတပီတော့လက်တွေ့ခံစားရပါတယ်တပီတော့စိတ်ထဲမှာယုံကြည်နေခဲ့တယ်တတိချာချာဒီနှလုံးသွင်းမှမှုရာဖပြောက်သွားလိမ့်မယ်လုံးဝချုပ်ပြောက်သွားလိမ့်မယ်ဆိုပြီးတော့တပီတော့ယုံကြည်ပေမယ်အကြာလေးလေးပို့ပြီးတော့ဒီဒုတဲ့အရာပါသွားပေမယ်ဒီပါပါလေးကမပြောက်ဘဲနဲ့အခက်တွေ့နေတော့တပီတော့ဆရာကိုဆန်းရှိတာတရားမှတ်တဲ့အခါမှာတရားထိုင်တုံးပဲမမှတ်ဖင်းနဲ့ဒီနောင်ဆိုတီးသွားကြတယ်ကနောင်ဆိုတရဆက်ချုပ်ပြောက်သွားတာကနေပြီးလက်အုပ်ချီရဲ့ထီစိတ်လက်အုပ်ချတဲ့ချီစိတ်အားလုံးလှမ်းတဲ့ထီစိတ်ဓမ္မအဝါဆင်းတဲ့ဒီအခန်းထဲရောက်တဲ့ဒီတောက်လျှောက်မှတ်တင်ကြောင်းပြီးဆုံးတိုက်လက်သွားတဲ့ချင်းကြီးချင်းငယ်စွန့်ကျင်စိတ်တွေဟာစမှတ်ကမေလို့เสียတရားဖွင့်မှာဟောပါလာပြီးတာတပီတော့ကြာတော့တပီတော့အရန်ဒီပျောက်ချင်တဲ့နှလုံးသွင်းမှမှုကြီးတွေတပီတော့ light အားထုတ်ခဲ့ပါတယ်နောက်တစ်ခါဆရာလေးပေါက်ကစကားမပြောရင်တရားပို့တတ်တယ်ဆိုလို့တပီတော့စကားဘူးမှမပြောတော့တာပါအဲ့ဒါလေးလည်းတပီတော့တောင်းပန်ခြင်းပါလေတပီတော့ကိုယ့်ရဲ့နှလုံးသွင်းမှမှုနဲ့ကိုဒီနှလုံးသွင်းမှမှုကြီးပျောက်ချင်လို့တိုက်ထုတ်နေတယ်လို့မျိုးဖြစ်ပြီးတော့တပည့်တော်ဟာတခြားလူတွေကိုစကားပြောလိုက်ရင်ကြည်လင်နေတဲ့စိတ်တွေကတမျိုးတမျိုးဖြစ်ပြီးပြန်ပြီးတပည့်တော်အသက်ကရှုမှတ်တယ်လို့ဖြစ်ရလို့ဘသူကမှစကားမပြောတော့ဘဲခေါင်းငုံပြီးတော့တွားလာနေတာပါတကယ်တော့ရိတ်သားလူဆရာကြီးဆရာလေးအားလုံးနဲ့ဓမ္မမိတ်ဆွေအားလုံးတပည့်တော်တကယ်ကိုတန်ဖိုးထားပြီးခင်ပါတယ်ဒါလေးကိုလည်းတပည့်တော်ပြောပါရစေအဲ့တော့တပည့်တော်အဲ့လိုရှုမှတ်ပါတယ်ရှုမှတ်တဲ့အခါကျတော့နောက်တော့တပည့်တော်ပြန်မသွားပြီးတခါထပ်ပြီးပါဝါလေဆိုဆက်လေးပြားကတရားအားထုတ်တဲ့နေရာမှာဒီဇိုင်းမမတ်စွမ်းအားကအရန်ကိုအကျိုးကြီးထိရောက်တယ်တပည့်တော်အရန်ကိုအားကိုးမိပါတယ်ဒီဇိုင်းမမတ်စွမ်းအားလေးကိုတပည့်တော်လိုက်လှုပ်ပါတယ်နောက်တခါတပည့်တော်အရန်လှုပ်ချင်စိမ့်နေနှစ်နာရီကျော်လောက်ဆိုအိယာနှိုးပါတယ်ပြန်အိပ်ဖို့မကြိုးစားပဲအဲ့ဒီညမိုးချုပ်ကြီးကိုထားပြီးတော့တပည့်တော်တရားမှတ်တာအမတန်အေးချမ်းပါလေဒါပေမဲ့တပည့်တော်ကအပြင်းစိတ်တွေမှာအာသာနေပါလေနှလုံးဟာရရကတကယ်လောင်တဲ့နေရာကိုတပည့်တော်ဘလို့မှချုပ်ငိမ့်မှုမရောက်ဖို့ဖြစ်နေပါလေအဲ့လိုနဲ့စွန်းတန်းမှာလေစွန်းတန်းကြွားရင်လူတဲ့လူတွေကဆက်လေးပြအောင်မမီရင်တပည့်တော်တို့လူတာမျိုးရှိပါလေအိုက်ခါမှာတပည့်တော်ဟာသူတို့ဒီကုသိုလ်ရအောင်လို့စိတ်ရဲ့အပြက်လေးတွေကိုမှတ်ပြီးတပည့်တော်ရှောက်ပါလေ။အိစွန်တန်းမှာပဲတပည့်တော်ရဲ့နှလုံးအားတွေကတပည့်တော်မမှတ်နိုင်ပဲနဲ့အမှတ်ကျနေတဲ့မှတ်ကမဲ့
စိတ်ကလေးတွေတပီတော့တွေးလိုက်ပါလေအဲ့ဒါပါလဲဆိုတပီတော့ဒီနှလုံးဟာရောမမဒီနှလုံးသွင်းမာတာကြီးကိုတုံရင်နေအောင်ကြောက်တဲ့စိတ်ရဲ့ဘာကြောင့်ကြောက်တာလဲလို့ရှာလိုက်တဲ့အချိန်မှာဒီနှလုံးသွင်းမာရင်တပီတော့ငရဲကြီးမယ်ငရဲကြီးရင်ငရဲပြည့်ကိုရောက်မယ်တစ်နေ့လုံးပင်ပန်းခံ၅ချိန်လုံးထိုင်ထားတဲ့တရားတွေဟာညနေဒီနေ့နှလုံးသွင်းမမာပါလားလို့တွေးလိုက်တာနဲ့ချက်ချင်းဝင်ပြီးတပီတော့မုံတိုင်းလို့မှွေွားတဲ့နှလုံးသွင်းမှောင်တပီတော့အရန်စိတ်ကုန်နေတဲ့သုံးစိတ်ကိုတွေ့တဲ့အချိန်မှာတပီတော့အားမလျှော်ပါဘူးတပီတော့ဆရာလေးပြရဲ့ပုံကတော့အတိုင်းအဲ့ဒီစိတ်ကြီးကြောက်တယ်လို့ဖြစ်လာတဲ့အချိန်မှာဒီကြောက်တဲ့စိတ်ကြီးကမရှိတော့ဘူးဆိုတပီတော့ဆက်ပြီးတော့မှတ်ပါတယ်ပြီးတော့ဘာကုသို့မှလည်းမရရင်နေပလေးစီနှလုံးသွင်းမမှားရင်ပြီးရောဘယ်ငရေပြီပဲရောက်ရောက်ရောက်ရမယ့်အကန့်ရှိရောက်ပလိစီတော့ဒါကြီးကြောက်စိတ်တွေအကုန်လုံးတပီတော့ပယ်ပြောက်ပြီးတော့အမှတ်ကလေးတပီတော့တီးရပြတ်တယ်ဆိုတော့အမှတ်လေးနဲ့တပီတော့သွားလိုက်ပါလေအလိုနဲ့စွန်းတန်းပြန်လာတော့စိတ်ထဲမှာနည်းနည်းလေးပေါ်ပါလာတယ်လို့ညော့ပါလာတယ်လို့ခံစားရပါတယ်အဲ့ရနေပြီးတော့တပီတော့ဒီဒီဇိုင်းမမတ်စွမ်းအားဆိုတာကိုတပီတော့တော်တော်အကြာကြီးရှူမှတ်ဖြစ်ပါအဲ့ချိန်မှာတော်တော်ကြီးတည်တာလေတပီတော့မကြခင်လွတ်တော့မလို့လို့နဲ့တကယ်တမ်းကြတော့လေမလွတ်တလို့လို့အဲ့လိုဖြစ်နေပါတယ်တပီတော့တကယ်တမ်းတိတိကျကျကြီးလွတ်မြောက်သွားတာကတော့မနေ့ကည6နာရီ8နာရီ14ပြားဟောတဲ့တရားပါအမေးဖြေတွေကိုဖြေရင်လည်း14ပြားကတပီတော့အခန်းထဲရောက်ရင်ဒီစိတ်ကြီးကဘယ်တော့ပြောက်မှာလဲဒီစိတ်ကြီးနဲ့ပဲတင်းကျင်းတင်းမရေရောက်တော့မှာဆိုပြီးတော့တပီတော့တွေးနေတဲ့အချိန်နေမှာတွေးအဲ့ဒီတွေးတဲ့စိတ်ကလေးကမရှိတော့ဘူးဖြစ်ပါမှာပါဒီကြောက်နေတဲ့အချိန်မှာကြောက်တဲ့စိတ်လေးကမရှိတော့ဘူးဘယ်စိတ်ပဲဖြစ်လာလားဖြစ်လာတဲ့စိတ်ဒီအကုန်လုံးမရှိဘူးပြတ်သွားပြီမရှိဘူးချုပ်ပြောက်သွားပြီဘယ်တော့မှပြန်မပေါ်လာခြင်းမျိုးနဲ့ပြတ်သွားပြီလို့တရဆက်မှတ်ကမယ်လို့မနေ့ဆက်လေးပြအော်ဝါလာပေးလိုက်ပါတယ်တကယ်တော့အမတန်ကြောက်စရာကောင်းတပီတော့မှုန်နေတယ်နှလုံးသွင်းမှားမှုကြီးကတပီတော့တတော်ကြီးပါနေပါပြီဒါပေမဲ့တပီတော့ကတရားထိုင်တဲ့အချိန်မှာမှတ်ပြီးကျန်တဲ့အချိန်မှာတော့တပီတော့စိတ်ထိခိုင်နေတယ်အဲ့လိုဟာဝါလာလေးကြီးရှိပါတယ်အဲ့အချိန်မှာတပီတော့ဆက်လေးပြအော်ဝါလာတိုင်းမနေ့တနေ့ကုန်တပီတော့ရှုမှတ်ပါတယ်အခုလက်ရှိလည်းတပီတော့ဘာလုပ်လို့အပြင်စိတ်ကိုအတွင်းစိတ်တွေနဲ့ရောအကုန်လုံးကိုတပီတော့မှတ်ပါတယ်လူမှတ်တဲ့အချိန်မှာတော့တပီတော့စိတ်မှာဘလို့ဖြစ်လာလဲဆိုရင်ဒီစိတ်ကြီးကလုံးဝတပီတော့တကယ်ဆိုရင်ဝင်းဝွေလေးကျန်နေတာပါအဲဝင်းဝွေလေးပါလွန်မြောက်တော့မယ်ဆိုတော့တပီတော့တည်လိုက်ရပါတယ်တပီတော့တကယ်တော့ဒီစိတ်ကြီးကိုတသက်လုံးဘ ᱹ ရူမှာပြောလို့လည်းမရတော့ဘူးတပီတော့မိခင်ရငယ်ငယ်ဟာဖျားတရားအလုတ်ကမလုတ်တဲ့နေရကြတယ်ဆိုတော့ကြောက်စိတ်ကြီးဝင်သွားကြတယ်တပီတော့နှလုံးသွင်းမှမှုကြီးရမယ်ကြောက်စိတ်ကြီးဖြစ်ပြီးတော့တပီတော့ဒီဒုက္ခဆင်းရဲတော်တော်ကြီးကိုကြီးမားခဲ့ပါတယ်ဘသူ့ဘုံမှလည်းမပြောပြရဲပါဘူးဒါပေမဲ့ဆရာလေးဖျားကနှလုံးသွင်းမှားတယ်လို့ဒီခေါင်းစဉ်လေးတပီတော့တော်တော်ခေါင်းစဉ်မှာဒီခေါင်းစဉ်လေးပြောလိုက်လို့တပီတော့ဒီလိုမျိုးညာဝေပြီးတော့ဒုက္ခဆင်းရဲတွေကလည်းလွတ်မြောက်နိုင်တာပါပထမတပီတော့ကတပီတော့မနှောကန်နဲ့ကျူးလွန်မိပြီဒါကိုတယောက်ယောက်ထုတ်ဖို့ပြီးမေးလိုက်လို့ရှိဝစီကံနေဖြစ်ကုန်တော့မယ်ဆိုပြီးတော့တပီတော့တစ်လုံးမြုပ်သိမ်းလာခဲ့တာပါအခုတပီတော့ទីလိုက်တာကတော့တပီတော့ကတစ်ချိန်က၆ချောင်းယွန်းယွန်းနဲ့နှလုံးသွင်းမှားခဲ့တဲ့အရာကိုပြီးခဲ့ပါပြီတစ်ချိန်လေးပါပဲဒါ우တပီတော်ကအတိဝိဇာတနာခံကြောင့်အချောင်းကြောင့်အချိုးအနေနဲ့တပီတော်ကြုံခဲ့ရတာကိုပြန်ပြန်တတိယနေတဲ့စိတ်ဒီစိတ်ရှိသေးလားလို့တပီတော်ကပြန်ပြန်ရှာဖွေနေတဲ့စိတ်ဒီစိတ်တွေကတပီတော်ကိုဒုက္ခပေးတာကိုတပီတော်တွေ့လိုက်ရပါတယ်ထားကြောင့်တပီတော်ရှင်ကျေးဇူးကြီးလာတဲ့ဆရာလေးဖြာဦးတပီတော်လို့ပဲဖူးတွေ့ပြီးတော့တရားတွေနာပြီးတော့အားလုံးနှလုံးသွင်းမှုဒုက္ခတွေကနေလွတ်မြောက်နိုင်ကြပါစေလို့တပည့်တော်မျှဝေလိုက်ပါတယ်။အာမင်
ဘဲတော်မှာဆရာလေးဖျားကြီးတီလာကုံတမာရီကုံပညာတော်ကိုပညာကုံတို့ကိုရှိခိုးခေါ်တော့ပါ၏ဖျားခင်မင်းကြီးဆယ်ပါးတွင်ပါဝင်ပါတော့ပူဇော်အထူးကိုခံယူတော်မူထိုက်တော်ဆရာလေးဖျားယုဒိဆာရှိခိုးခေါ်တော့ပါ၏ဖျားတပည့်တော်နေတကွာလူသားများအားတန်တရားမှလွတ်ကင်းအောင်ကဲတင်ပေးနေပါတော့ဂျေဆုရှင်ဆရာလေးဖျားအားသရာထက်တန်စွာဖြင့်တပည့်တော်မှရှိခိုးကြတော့ပါ၏ဖေ။တပည့်တော်မှဒီညတရားမျှဝေမှာအချက်ကလေး၃ချက်ကိုမျှဝေပါမှာဖေ။ပထမအချက်ကတော့တပည့်တော်ဒီလားရှင်ဝေရခြင်းအကြောင်းရင်းနဲ့ဝိပဿနာအားထုတ်ရခြင်းအကြောင်းရင်းပါပဲ။ဒီတော့အသက်50ကျော်လောက်တော့တရားရည်နာဆရာတော်ဘုရားတရားတွေနာတာပေါ့နော်ဒီလားတွေလည်းစောင့်ရင်းနဲ့အဲ့ဒီမှာဆရာတော်ဥတ္တမင်္ဂလာရဲ့တစ္ဆာတရား၄ပါးတရားကိုနားလိုက်ရတဲ့အခါမှာဘာတည်သွားသလဲဆိုတော့တမှုရိယတစ္ဆာအကြောင်းတရားချောင်းဒုက္ခတစ္ဆာတရားအကျိုးဖြစ်တာဟုတ်သူကပြောတယ်အဲ့မှာပြောတော့တပည့်တော်ဟိုတော့မင်းကတပည့်တော်ရဲ့စိတ်မှာအသက်30ကျော်40လောက်တရားဘာကြောင့်မှတော့မသိကိန်းဝင်နေတာရဲတော်မှာခန္ဓာမရခြင်းဘာခန္ဓာမှမရခြင်းလဲဆိုရဲစိတ်ကအဲ့တုန်းကကိန်းဝင်တယ်ဒါပေမဲ့ဘာမှတော့မသိဒီတော့အဲ့ဒီအသည့်လေးကအမြဲတမ်းရှိနေတဲ့အခါမှာဆရာတော်ဖျားအဲ့လိုလဲပြောလိုက်ဟဲအဲ့ဒါဆိုရင်သမှုရိယချုပ်အောင်လုပ်ရမှာပေါ့သမှုရိယချုပ်ရင်တော့ဒီဒုက္ခတွေငြိမ်းနေအဲ့ဒါဆိုရင်ဒုက္ခတွေမရှိတော့ဆိုခန္ဓာလည်းမရတော့ဘူးအဲ့ဒီမှာဒီလိုကအရန်ပဲဒါဆိုရင်ဘယ်လိုလုပ်ရမလဲဆိုတဲ့အခါမှာဒီမဂ္ဂသစ္စာကိုရဖို့ကကျွန်တော်ဝိပဿနာအားထုတ်မှရမှာဆိုတာလေးကိုသိလာတယ်သိလိုက်တဲ့အခါကျတော့ဒီလိုမှာအိုက်တုံးတရားနေပြီးတော့ငါဝိပဿနာအားထုတ်နေဒါဆိုတော့ခန္ဓာမရခြင်းတော့လို့အဲ့လိုလေးကိုမှရွေးချယ်လို့ရှိခဲ့တယ်အဲ့လိုဝိပဿနာအားထုတ်နေလေတခါလေသီလရှင်ဝင်ပြီးတော့ငါအားထုတ်နေအဲ့လိုလေကိုရှင်ရခဲ့တယ်ဒါပေမဲ့လည်းအဲ့ထက်ကရှင်ရတာလူတော့ကရက်သေးတဲ့အတိုင်းပါပဲအကျိုးအကြောင်းအမြူမြူလေးနေနဲ့ဒီထက်မှာဝဲလဲဝဲနေနဲ့အခုဒီပြီးတော့အခု63နှစ်ကြာမှာပဲဝင်ဖြစ်ပါတော့တယ်အဲ့တော့ရောက်လာတဲ့အခါကျတော့ဝိပဿနာအားထုတ်ဒီပြီးတော့ကတရားစခန်းကြီးဘာတစ်ခုမှမဝင်ခဲ့ဘူးတခါမှလည်းတရားစခန်းမဝင်ခဲ့ဘူးအဲ့ဒါဒီရောက်တော့ဆရာလေးဖျားတရားတွေကိုနာပါတယ်အဲ့ဒီခါမှဆရာလေးဖျားတရားစထိုင်တာနဲ့ယုံနဲ့နာမည်ရှိတယ်ငါဆိုတာမရှိဘူးငါဆိုတာမရှိဘူးတရားပဲရှိတယ်ယုံနဲ့နာမည်ရှိတယ်အဲ့ဒါတွေကနေစပြောတယ်အဲ့တော့ဒီပြီးတော့ကလည်းဒီပေါ်မှာဒီတရားထိုင်ပေါ်မှာဒီရုပ်နဲ့နာမည်ရှိတယ်ဆိုတဲ့ဟာကိုဒီပြီးတော့မှာဘလို့မှမရဘူးငါတွေကများနာခိလိတာကြီးထူတယ်63ကြီးနဲတာမှမဟုတ်တာအဲ့တော့ဘလို့မှမရတော့အဲ့ဒါဘလို့မှလည်းထိုင်လို့မရအဲ့တော့အချင်းကြီးတော့မဖြစ်ခံနိုင်ဘူးငါဆရာလေးဖရာရဲ့တရားတွေကိုနာမယ်ဆိုပြီးတော့တရားတွေပဲများနာတယ်ဒီပြီးတော့တရားထိုင်နေနဲ့ဘာလုပ်တာလဲဆိုတော့တရားမထိုင်တော့တရားပဲနာနေတာအမအတိတွေတွင်ထားတယ်အများကြီးကိုဒီမှာကိုထိုင်လို့မရတော့ကိုအခုအခြေခံတွေကိုဒီပြီးတော့အကုန်လုံးယူထားတယ်ရုံငန်းမှာလည်းသွားပြီးတော့စာအုပ်လေးကိုယူစာအုပ်လေးတွေယူတယ်ဖတ်ထားတယ်ကိုကကိုယ်တရားတွေနာပြီးတော့အတိတွေယူထားတယ်ဘာလို့လဲဆိုတော့ပြောရမယ်ဆိုရင်ဥပမာလေးပြရမယ်ဆိုရင်တော့ပစ္စည်းလေးအကုန်လုံးရှောက်ဝယ်ထားတာဟိုတစ်တာကြီးမဝယ်ရသေးဘူးအဲ့လိုပဲကိုကအခုအကုန်လုံးပစ္စည်းလေးစုဆောင်းထားတာအဲ့လိုပုံစံလေးပေါ့အားတပြီးတော့အကုန်လုံးအဲ့ဒါလေးမှတ်ထားတယ်အဲ့ဒီမှာဆိုရင်ဘာလေးခြေခံကျသွားတာလဲပကျလဲဆိုတော့တွေးလိုက်ရတယ်ဆိုတော့အဲဓာတ်ဆက်ရှစ်ပါတိထားဖို့လိုတယ်ဆိုတော့ဒီပြီးတော့တွေးလဲနောက်ဆက်၃စိတ်စိတ်ဆက်၃စိတ်နဲ့ကြည့်ရမယ်ဆိုတဲ့အခါမှာဆက်၃စိတ်ကိုတိထားဖို့လိုတယ်နောက်တစ်ခုကကြတော့အားဒီကိုတိဖို့ဆိုရင်praise သမုတ်ပတ်ဆောက်ဝိုင်းကြီးပဲဖြစ်ဖြစ်တစ္ဆာလေးပါပဲဖြစ်အဲ့ဒါလေးလည်းတိဖို့လိုတယ်ဆိုတာလည်းတွေ့ရတယ်။
ဒါလေးမှမသိဘဲနဲ့ရတော့ဘလို့မှမရဘူးဆိုတော့လေဒီတော့တွေ့လာရတယ်အဲ့တော့ဒီပြီးတော့အစရရတော့ဟိုနန္ဒေဒုက္ခသစ္စာအကြောင်းကြောင့်သမုဒိယအော် အဲ့ဒါနဲ့တပီတော့အဲ့ဒါလေးတွေအကုန်လုံးဆူဆောင်းမျိုးထိုင်နေစငါးရက်ကလည်းကြော်လာပြီဒီမှာတရားမထိုင်ရသေးမှမှတ်သေးဘူးအဲ့ဒါနဲ့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာစငါးရက်ကြော်ဖြစ်ပြီအဲ့တရားထိုင်နေတယ်ဒီဂျမယုံထဲမှာတရားထိုင်နေတော့မယ်အသိလေးတစ်ခုကလေဘယ်လိုဝင်လာမှန်းအောင်သိအဲ့ဒီအကြောင်းလေးကလေ29နှစ်တောင်ကြာခဲ့ပြီအဲ့ဒါဝင်လာဘာလေးလဲဆိုတော့ ဒီပြီးတော့အာမသားကြီးကိုမွေတော့ဒီပြီးတော့ဖိုက်ခွဲမွေရတာဖိုက်ခွဲမွေရတာဆိုတော့ဖုံစည်းပေးတာပေါ့လीအဲ့ဒီမှာမထုံခင်ကိုခွဲတာခွဲတော့မထုံသေးဘူးဆိုတော့တိတာပေါ့ပထမဒါကလည်းတအားထက်တော့အပေါ်ရန်လေးကိုခွဲလိုက်တာလေဒီပြီးတော့တိတယ်ဒါပေမဲ့သူကသိမနာတော့ဒီပြီးတော့အိုးဘယ်လိုပါလိမ့်ပေါ့နေလိုက်တယ်အဲ့ဒီမှာဒါကအောက်ကိုစိုက်ချပြီးခွဲလိုက်ခွဲအာရှမ်းနာတာ နားလဲနာတော့တပြီတော့လဲရောင်ရမ်းပြီးတော့နာလုံးလို့လေအသက်ကိုအောင်းလိုက်တာအသက်ကိုအောင်းလိုက်တော့အောင်းနာတာအောင်းနာတာအသက်ကိုအောင်းလိုက်တော့အဲ့ရမ်းနာတဲ့ဟာလေးကလေတက်တာပါလေခံစားခံနိုင်ရရှိသွားတာပေါ့လေခံနိုင်တော့တဲ့အချိန်လေးဖြစ်သွားတယ်အောင်းနာတော့ဘယ်လောက်ကြာကြာအောင်းနိုင်မှာလဲအောင်းလဲအောက်ကအသက်ကမအောင်းနိုင်ကိုပြန်လဲရှူတော့ နာရမလေးအရန်အောင်နာတော့တူလည်းဟိုအတနုတွေကိုရောက်ပြီးလေးထားဘူးကအရန်နာတာအရန်လဲနာတော့အဲ့မှာတပြီတော့ခေါင်းကိုရမ်းတော့တာပဲစကားကပဲစကားမပြောနိုင်တော့ရမ်းခေါင်းလည်းရမ်းလိုက်တော့အိုကြီးကမေးတာပေါ့ဘာဖြစ်လို့လဲဆိုတော့အရန်နာတယ်ဆိုအဲ့စကလုံးတစ်လုံးတစ်လုံးချင်းပြောနိုင်တော့တယ်အဲ့မှာသူတို့လည်းဟိုလက်ကိုစီထိုးပြီးတော့မေ့သွားတာပေါ့တပြီတော့လည်းမေ့သွားသူဆက်ခွဲအဲ့ဒါလေးကထားလိုက်ပါအဲ့အက
嘿，好大呗，中年男的是大呗。地上嘛，那么个路跨来站呢，阿那叫大的。他从中年男的是的，好大呗，慢大呗。ทำไมอติยาอติเลียไออติเลียไปบอกตะเกียร์นะเราเขาเป็นจ้าทำไมแม่จะไปรอไออติเลียเนี่ยโอ้จะไปรอโอ้เขาเดียวเนี่ยนะแม่สิทำไมงาสุรามสิวิสุดเลยเส้นเนี่ยตีบีว่าทำไมเดียร์มาบอกเขาพี่เขาไปทางงาตัวตีตัวบีงาเล็กขันตัวบีถ้าสงงาเดียร์มาลุยยาบีสุราตีบีรอเดียร์มาเลยไอ้ที่ชินเนี่ยสอริยาโอ้วันซาลีพี่ท่าเรื่อยสุริยาคนนั้นตีบีรอเปลี่ยวราเรลี่พี่สิริเวรสุราอันนี้มาดีว่าบาลเลยส่วนอ๋อเดี๋ยวกูมันจริงเงี้ยเนี่ยจริงลมยาวสักเท่าดีว่ามันตีดีแต่จะไปรู้มาดีว่าสับอีชิวจะจริงลมยาวละอันนั้นเนี่ยดีว่าอันนี้มาอ๋อเดี๋ยวดีว่าไปยุ่งลีดคุยท่าเลยสิพี่อาเสียลีพี่อาเปลี่ยวเลยค่ะมาจ้าสิจ้ามันตีเด็กสิเงี้ยสิเงี้ยมันตีเด็กสิท่าเรือเลยดีว่าอ๋อเดี๋ยวจูบยอไปยุ่งคุยท่าเลยกูจริงไหมส่วนจริงลมยาวบ่เนาะอะไรก็ว่าโอ้ลงว่าคุณมาเดียสกันเว้นเนาะมุจูเส้นอะไรสิลาบ่เนาะไอ้ดอกที่พี่รอว่ากูตุยลีเดียโอ้อาจารย์สาตุยลีเนี่ยแบบว่ากูตุยลาบ่กูว่ากูเตียนลาบ่ลีกูว่ากูอะไรก็ตุยไล่เตยินดาเทียนลาสีเดตุยมีโอที่พี่รอตุยลาบ่ที่เขาพี่เลี้ยสิลัดเตยเลี้ยสิลัดเตยเลี้ยสิลัดเตยสุดาสักคนเนี่ยลัดตาเนี่ยโอ้ก็มีน่าลีแล้วแต่เนี่ยเนี่ยเนี่ยเสียเจ็ดตัวตีเรามาตีอะที่เนี่ยมั่งตีเราเลยที่พี่เราว่าเฮ้ยเลี้ยสิเลี้ยตาเลยโดนรูปย่อหลับที่พี่ว่าที่รู้ลีบก็ว่ากูเตียนนะก็ว่ากูตีละเราเนี่ยเสียเนี่ยมั่งตีเด็กเสียก็เอาบาปที่พี่เราไอ้โมจูท้าโอ้โมเชิงลูโมจูกินอะไรที่ใจเนี่ยก็โมเชิงเลยโมเชิงว่าเลยส่วนเลยเชิงนั่นเลยจ้าละเลยจ้าเลยขามาจ้าเลยสิช้าบีจ้าบีดอมาเลยเอ็มูเชนว่าเลยโดสุบีดูอติสิกริยาตกว่ากูดูเว็บพิจารณาลีไอ้รอจ้าเลยสิจ้ามันตีเลยสิซาซาบอลีดูรู้ดีกว่าแต่ยกเวรหาเลยโอ้เราสิกริยาจ้ารอโอ้ค
kuna siali piala piala. Adali jaro, wuma, wuna song tangin, nama, adajaro, thronem, durobian, tangin, nama, tangin, and say, pipido, matane, say, a pietasra, dali diasa, bidua, the yokueta, soria, qua, chute, milota, bidasro, the arginomesro, bido, chinabo. Chinlejin, yo, adima, madabo, biduma pa, pepepe, bidua, who. ตนายเซมเนี่ยไทจาลาไปสุดพี่รอเบลูมาเอาเมียรอไอ้เปียตนาตะบลูมาเมียรอเมียละเนี่ยเพียนน่ะเวนอกแล้วจาพี่รอนาเมผิดผู้ดิโลราตวานนี่เนาะงาเมผิดผู้สุกกูตุยตุยแล้วตุยพี่รอพี่รอบาลุเลยสรอกไอ้นี่จารองาดีนี่รอไม่ผิดผิดอ่ะงาไทเมเนาะอายุจิจิยีคันๆเมงาไทอูไทน้อเมดีนี่รออ้ายมาตะพี่รอเพียงไทน่ะ อันนี้ตรงว่าตนายันนี่ตรงไหนขวยไทยเนี่ยเฉยนั้นมีเรื่องชีวิตมาเช่าเย็นนี่อะมาเช่าเย็นนี่เชลลาไว้ไอ้นี่อะมาพี่ก็ยาไอ้มาไทยแล้วไทยก็พี่ก็เชลลาพี่ตัวเวลานัดอาจจะลาพี่พอเราที่เลี้ยงส่วนตัวประตูเราอะเราว่าสิ่งอะไรเนี่ยตัวตัวเล็กๆนี่อะลุงยกเช่าพี่อะก็ลุงเปลี่ยนตัวจริงๆเราที่ผิดตัวเราพี่ก็เราเลยเทนะพี่ก็ ยาวมาไอ้ชิงอ่ะมาลงมาเมียเราตานาอีสุรไอ้มาที่พี่เราพาเลสรอกกูว่ารอกกูว่ากูไปบอกช่วงนั้นหนาวไม่ได้พี่เราชัวร์ไอ้ชุกจี้อะไรตัวเผาเปลี่ยนจะสีจะเด็ดตบไม่เล่นนะตีจะเด็ดตบไอ้บอกช่วงนั้นหนาไม่ใช่ งาสวาเลยไม่ใช่ที่ยุ่งนั่นนั่นอยู่เลยงาเลยไม่ไปชาวบ้านเลยตู้ตัวตู้ลูกตู้ตัวตู้สามตู้ลูกตู้ลูกนะเนี่ยงาเลยตู้ตัวตู้สามตู้ลูกตู้ลูกนะเว้ยไอ้ยุ่งนั่นน่ะอ๋อเมียลูกน่าสวาเลยเมียพี่บีพี่ตัวอะไรเว้ยแต่ละสักกูพี่บีรอพี่บีเปลี่ยนนี่ละแต่ละสักกูชอบเปลี่ยนนี่จ้าละไอ้ลูกเลี้ยวที่พี่รอ ต้องเลี้ยงกับลูกจุดอะไรบ่ที่น่ารักเลยนะข้างซ้ายเนี่ยจุดอะไรจุดเลี้ยงจุดแล้วก็เลี้ยงกับเนี่ยเลี้ยงเจ้าไอ้หัวเดน่าเจ้าตัวอะไรแล้วมันไม่ใช่หรอไปเยาว์มาอุ่นดีไอ้มาที่พี่รู้ว่าตัวโตเลี้ยงอ่อนวายไอ้มาที่พี่รู้ติดไรเดชัยมาเฮ้ยเด็กเขาตายไปงาสวาสิมันไม่ใช่เลย ช่วงนั้นน่ะไม่ใช่ด่าเว้ยไอ้ที่ใช่มาช่วงนั้นน่ะไม่ใช่ด่าเว้ยลูกย้อนเลยใช่มาช่วงที่พ่อนั่นน่ะพ่อว่าตัดด้วยอ่ะที่พี่รอสวาร์ว่าอ่ะงาช่วงนั้นน่ะเนี่ยตีบีสูบีรอที่พี่รอเจ้าเก๋เชิงนัวส่วนถ้าที่พี่รอกันไอ้ช่วงที่พ่อนั่นที่พ่อเนี่ยที่พี่รอตุยท่าเก๋อ่ะมันหอบผู้ที่พี่รอไอ้ตัวตุยเก๋เด็ดตุยค่ะปมตระหนักชีวิตเดียวช่วงจิ้วปมตระหนักไอ้ตัวอ๋อ ที่เจ้าจีมันนั่งควาลายลูตาเจ้าเนี่ยน่ะไม่ใช่ด่าเว้ยสุดไอ้ตีลีเนี่ยที่พี่ว่าชิลันลันนะทำไมตะเคียนอ่ะไอ้ชิมันมันดิไอ้นี่จะมาตะเคียวมันเนี่ยตีมันตีพี่ก็ครับใส่กาเลยเชียงป่อว่าพี่เลยเนี่ยเนี่ยมาเลยตัดโต้เชียงว่าเสียลีพี่อะไรลูกเจ้าลูกเจ้าเด็กครับอ๋อตะเคียวเข้าป่าละตะเคียวเนี่ยเนี่ยชิไอ้ชิมันงาสระมาเลยงาสระงาชิมีที่ลูกงาบ้า นาราเราไม่ง่ายเยอะสุดีงาโซยนี่รู้นาเรนาเรสุดีงาไล่ไล่ลงนี่ได้เว้ยสวาเลตีตัวอะไรเจ้าตัวนั้นว่าเลยตีตัวอะไรงาสุราเลยไม่ใช่อุสราเลยแต่แกเอาชิ้นชิ้นนี้ตีตัวอะไรที่พี่รู้ต้าวันตาไอเนี่ยมีอะไรสุดที่พี่รู้เลยเอเชเชเนี่ยพี่เอาไปเว้นข้ามาสุยนาราบ้าเลยว่าเนี่ยแบบมันยี่สี่จ้าพี่รู้มันเป็นแบบมันยี่ข้าสี่จ้า อะไรเลยอันจริงนี่แต่เราคิดดีตาทุบิเช่าเสร็จตรงนี้ลงอายุสวยมาสวยดีเนี่ยคิดดีตาทุบิบีโร่ที่ขนาดลูไล่ตาลีไอ้มาที่บีโร่ตีตัวละก้องก้องตีตัวละอะไรนะที่บีโร่ยุ่งนานหูยุ่งนานตู้ที่มีตัวเจนเนี่ยยุ่งนานเสียที่สีตัวเจนสุดยอดบีโร่ตีตัวละปะ ถ้าพี่แม่ที่พี่รอมาลูกอะไรเสียที่พี่รอตีบาร์เลยที่มาเส้นเลี้ยจอดฮาราเลยที่พี่รอมาน้องมาแต่ยามยาวเวบุจงใจเข็มยาวเวบามีเสียดดา
有送啦，有撇撇地嘛送了呀的，所以特别多耶。过把古堆多个过年哩啵，阿达里哇那都靠嘛，特别多进进嘞，我这样念回来，看嘛了特别多表白没？阿古啊，这样来没要了，特别多明年哩表嘛撇嘛吧？哎，那得的呀，切个了，特别多过不过堆呀啵？哎，堆来的钱嘛，特别多得拉过来片，给俺来得拉过来片哩比，哪怕哩老比比嘞。那不老提，啊，老比老他比比嘞，啥比咯？对对嘞，卡着了，伢别报，哎呀，我呢，对嘞，卡嘛，给卤一家呢，底下先我到撇比，我底下哩嘞，底下太阳晒的，伢卤卤完后，我太阳呢，太阳比啵，太阳呢比毛太阳比呗，太阳比啵，所以大里要多得拉嘞。มันเนี่ยลีนายท่าเลยยังกูนายไอเดบิสูบาร์รอสักคนนายสิเดจ้าเจนสินายกว่าเดียทันจริงสิจันเนี่ยสินายกว่ารอคุณนายอายุสุนซามเอาวิชอมเอยิชูเมนิสุนซามเอทุลิกาลีบอลีอะไรสิเดจันเนี่ยเฉยได้ลูกบีวาร์รอจันเนี่ยเฉยอ๋องาบลูนี่นี่เลยงาลูลูเอ็นนี่นี่บ่าวลาลูไทม์เอ็นนี่บ่าวบ่าวบ่าวเปลี่ยวไลสูไลคันซาไลรู้ดีละบ่เนี่ยที่ล่าสิ่งเอกงสันเนี่ยทีนี้เราดีใจต่อไปพี่ลูกทีนี้เรายาวลาเลยสวยค่ะมาทีนี้เราไล่มาความดูไล่เด็กเสียเลยพี่อ่ะเอ๊ะไปสวยช้าละมาดูมามาหูกูอยากกินเลยตาไปสวยช้านี่ละวะสวยไอ้สารานี่ทีนี้เราก็เสียเลยพี่อ่ะยังมีหน้าดูไล่ตาดูไล่เด็กค่ะมาไปลูกข้างซ้ายเลยสวยไอ้ตัวเฮ้เสียเลยพี่อ่ะมีหน้าเลยอีจังไล่ตาข้างซ้ายมือดีกินเนี่ยลูรีกินเนี่ยมามาหน้ารีกินเนี่ยแต่ยายเนี่ยเลยที่ว่านี่เนี่ยนะงาดีอยู่ไปตัวเราไม่งาดีตาไปตัวเราไม่ที่พี่รู้อารมณ์ชีวิตเชื่อพี่รู้ยาวละที่จ้ารออันยายลูดีเดี๋ยวนี้ที่พี่รู้มาไอ้เราไม่พี่ป่าวเนี่ยเสียมาเลยเสียเลยพี่อาจีมาลูเปลี่ยวเลยไอ้เราเนี่ยเสียมาเลยไม่จีงาแต่ยันยันมิวส์阿公侬，你是嘛？我今嘛听是吧？阿公侬话我不熟，我阿公侬绵绵老嘛，吃下来得死也好不？阿龙牛呢？就比如对耶，对耶，就比如对咯。我是在东耶白问阿弟啦，不哩那白问嘛。阿龙咯，哎，我是在问来的，亲家咯，是的呀，不比讲的低级。啊，嘛没录阿的是来嘞，要是啊没录咯不？มาเลยทุกแก่ร้านเลยทีลูกลูกกูลูกกูลูกนะทุกแก่ร้านสกัดเดียบป้ามาลองเจอเสียทุกแก่ร้านมันรู้ว่ากูกูเลยไอ้มาตีหลาอีลิมันรู้อะไรไอ้รอเนี่ยเนี่ยคำว่าปูวิโรบพี่เลยสู้อายุนี่มันยาวว่ะทำไมแม่ตาเราถึงรู้ว่ามันแม่นายที่บริจิตรุนิสิงคำว่ามันแม่ตาที่ว่าติดที่บ่ชี้เงี้ยว่าติดมันก็ติดท่านเสียมาเราติดที่เดียวลุลุตัวละสู้รอติดที่ลุนิดีจะต้องลุนิดีเลยอะไรไอ้รอไอ้นี่สิมาสุดปูหรอมันยาดีกว่าอายุมีอะไรทำไมอะไรเสียลิพยาเลยพี่เลยนี่เนาะจีจีเนาะมันจีเนี่ยสาจีเนาะมันสาเนี่ยทำยุบย่อได้ใครมั้งไอ้ลูกจ้าเนี่ยเชิงมาหนอนที่พี่เราพามาอมดีอุเชิงยามาตีลาละกันเนี่ยไล่ตาเนี่ยเลยถึงว่ากิเลตาลิพิมพิมอากูตุลิพิมพิมทำเป็นจีอากางซงไหมสกาลิพี่เลยคำว่ามาลิปายปามีเอ็มแต่มาหนุนยันตีมวยได้กิเลตาลิสิพี่เราดูเสียเลี้ยพี่อามูนี่ตรงอ่ะเช้าแม่ปานี่สาหรอหรอสาไรตาปานี่สาไรตาสุขังสาอะไรเลยกิริตาอากูตุลีพี่นี่ลาเวสักว่ากูเลยตีไรเดียวพี่มาเวตีได้เลยลุบบ่าวายะโอ้หนูการนี่ลุลุ่ยเดียวเลยขังสาอะไรลุลุ่ยขังสาเลยเดี๋ยวเราว่าจ้าเราพี่เราดูตัวอยู่ชีกันจ้าเลยลุลีตัวลุเป็นลุมีพี่นี่ลาอีจ้าเอร่าเดียชิชิมยอดชิมเอลูเวซีไปบีรอเวนีมาวูยามาสวัสดีบีรอตีรออันนี้เวซีไปลบด่าทำไมลูดีเด็กบ่เนี่ยเนาะอ๋อเดบีรออ๋อเดบีรอเย่โอ้เนี่ยเดียวเนี่ยเดียวกันด้วยตัวจริงเลยมาจูเดบีรออ๋อเดบีรอเนี่ยนี่เดบีรอแบบด้วยด่าเดบีรอจริงจังนาลีโอวิ่งเนี่ยราบะไอ้สวัสดีบีรอว่าชามเอลูมากูจะมาเดียสาทายนับเช็ดเด็ดด้วยเจ้าตัวเดบีรอมาเนาะเนี่ยลูอัดเดอันนี้อยู่ล้วนอันนี้จะอยู่ตีบาร์เลยทำไมเบี้ยห้าวชีกันจ้าเลยเบี้ยห้าวส่วนเบี้ยห้าชีกันพี่เดียวสวัสดีพี่รับความกังวลตีบีมาเลยพี่รับลูกเชนเนี่ยน้าเลยร้านเนี่ยเดี๋ยวเสียลิฟยาตีจ้าเลยมาไม่หักเดี๋ยวมาดูน้าเลยเดี๋ยวสุราคุณพี่รับพลายเดี๋ยวพลายท้อโคโรน่าพี่รับอ่ะ
tiada cian ni terdor kuat. Tiada tiada orang jual dah dah ni. Ay, jual ni nama siapa? Ngasal siapa siapa? Sao để phá bị biểu hỏi. Lời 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 tu nama niya jauh ni cah sekali disu tu ram jauh dah lari ya. Ayuh lumiu lupa, mah pun malik kaya. Ayuh ada biru rumah niay lupa dia, ada biru cuaca mah niay cuaca mah meh, biru mah cilem si dia kerja. Nanti cing jam ada biru ada, jauh kuih niay, niay kuih niay, niay mah meh, balai suro, so nai mua, sepiat cing ti mah sure, ay. Di air pih dia cing, pih cing dia cing. Nama si lau si lai, pih lau pih lai. Air mana si lai, nampak pih dia pih dia. Air lau di mana sana ni sudah jauh ni orang nampak mana di rumah. Kau ye di lili bawa no, we nyabi ramai. Lau bawa si lai pih di rumah ah, mana lai si, nyom pih semua di rumah pih. Maybe, Bobby.